ဘုရားချံအခမ်းကြီးတအငယ်တက်မှကိုသာဝရဘုရားဒီပြိတ္တစီဝေယတဲတော့တဲကအတန်ကိုလွှေ့လျက်မောရှိကိုခေါ်ရမှု၍တင်ဒီဣတရေလအမျိုးသားတို့ကိုစิ้นဆူရမည်မှတင်တို့တွင်တစုံတယောက်သောသူဒီသာဝရဘုရားအားပူဇောတကာကိုပြုလိုလင်ယင်တော်တရိဆန်ကြီးဟုသောနွားတိုးဆိတ်ကိုဆောင်ခဲ့၍ဆက်ရမည် နွားကိုမိရှွေရာရစ်ပြုတ်လို့ရင်အပြစ်မပါသောအချီးကိုဆောင်ခဲ့၍ဒါဝရဖျားစိတ်တော်နှင့်တွေ့ခြင်းကပြိတ္တစည်းဝေးရာတဲတော်တကအနမ်းမှာဆက်ရမည်ပူဇော်သောနွားဤခေါင်းပေါ်မှာမိမိလက်ကိုတင်ရသဖြင့်သူဤအပြစ်ကိုဖြေမိအကြောင်းလက်ခံတော်မူမည်ဒါဝရဖျားရှိတော်၌ထိုနွားကိုတတ်ပြီးလျှင်အာယုံဤသားရစ်ပြောဟိတ်တော်သည် အတွေးကိုယူ၍ပြိတ္တစည်းဝေးရာတဲတော်တက္ကအနံရစ်ပလင်အပေါ်၌ပတ်လေဖျံ့ရမည်။ပူစောသောသူသည်ထိုးအကောင်ဤအရေးကိုချွတ်၍အပိုင်းပိုင်းဖျက်ရမည်။အာယုံဤသားရစ်ပရောဟိတ်တို့သည်ရစ်ပလင်ပေါ်မှမီးကိုထဲ့၍မီးပေါ်မှထင်းကိုခင်းပြီးမှထင်းပေါ်မှကောင်းရှိဥသားသည့်မြားကိုတင်ရမည်။ ခြေတော်နှင့်အူအဆရှီတီတို့ကိုရေနှင့်အရင်ဆေးရမည်ရေပရောဟိတ်တီထိုရစ်တကောင်လုံးကိုရေပလင်ပေါ်မှာမီးရှို့ရမည်မီးရှို့ရရစ်ဖြစ်သည်သာဝရဘရားအားမိဖြင့်ဆက်ကပ်၍မှုဲချိုင်သောပူဇောတကာဖြစ်သည်အငေးတစဲမဆတောတိုးစိတ်ကိုမီးရှို့ရရစ်ပြုတ်လို့ရင် အပြိမ်းမပေါ်သောအသီးကိုဆောင်းခဲ့၍ဒါဝုရာဖျာရှိသော၌ရစ်ပလင်မြောက်ဖက်နမ်းမှတပ်ပြီးလျှင်အာယုံဤသားရစ်ပရောဟိတ်တို့သည်အသွေးကိုရစ်ပလင်အပေါ်၌ပတ်လေဖြန့်ရမည်။ပူဇော်သောသူသည်အပိုင်းပိုင်းဖြဲ့၍ခေါင်းနှင့်စီးဥကိုဆုထားပြီးလျှင်ရစ်ပရောဟိတ်သည်ရစ်ပလင်ပေါ်၌ရှိသောသင်းမီအပေါ်မှခင်းရမည်။ခြေတော့နှင့်အဥအစရှိသည်တို့ကို ယေနအရင်ဆေးရမြစ်ဘရောဟိတိတကောင်လုံးကိုဆောင်ခဲ့၍ယစ်ပလင်ပေါ်မှာမိရှုရမြစ်ရှုသောယစ်ဖြစ်သည်သာဝရဗြဟ္မာမိဖြင့်ဆက်ကပ်၍မှုဲကြိုင်သောပူဇောတကာဖြစ်သည်အင္ငယ်ဆလီမာဆကုနိသာဝရဗြဟ္မာငှက်ကိုမိရှုရယစ်ပြုလိုလင်ခိုဖြစ်စေဂျိုးကလေးဖြစ်စေဆောင်ခဲ့၍ဆက်ရမြစ်ဘရောဟိတိ ယစ်ပလင်တို့ဆောင်ကြွေးခေါင်းကိုလိမ်ဖြတ်ပြီးလျှင်ယစ်ပလင်ပေါ်မှာမီးရှို့ရမည်အတွေးကိုယစ်ပလင်နှားမှာညှိရမည်ဇလုတ်မှဆွ၍ဇလုတ်၌ရှိသောအရာကိုချွတ်ပြီးလျှင်ပြန်စုထားရအရာယစ်ပလင်အရှိဘက်နှမ်း၌ပစ်ထားရမည်အတုံးပါလျက်ငှက်ကောင်ကိုခွဲဖွင်း၍ယစ်ပရောဟိတ်ဒီယစ်ပလင်ပေါ်၌ရှိသောသီးမီအပေါ်မှာမီးရှို့ရမည် မိရှိ आ, ု့တော့ရစ်ဖြစ်သည်သာဝရပြာအားမိဖြင့်ဆက်ကပ်၍မွေးကြိမ်တို့ပူဇောတကာဖြစ်သည်ခကြီးနှင့်အင်္ဂလစ်မှာပုံသာဝရပြာအားဗောဇင်ပူဇောတကံပြုလိုရင်းမုံညက်ကိုဆက်ရမည်မုံညက်အပေါ်မှာစီကိုလောင်း၍လောပန်းကိုလဲထဲ့ပြီးမှ အရုံဤတာရပ္ပရိထံတို့ဆောင်ကြွေရပ္ပရိထီမုံညက်တလက်စွန်းစီအချို့လောဘန်ရှိသမျှကိုယူ၍ထိုအတွက်အတာကိုရစ်ပလင်ပေါ်မှာမြှိရှုရမည်သာဝရဗျာအာမိဖြစ်ဆက်ကပ်၍မှုရေးကြင်တို့ပူဇောတကဖြစ်သည်တည်ကြင်ကျွင်းတို့ဘောဇင်ပူဇောတကမူကအရုံနှင့်သူဤသားတို့အဖို့ဖြစ်ရမည်သာဝရဗျာအာမိဖြစ် ပြူတော့ပူဇော်တက္ကလည်းကအနုံတန်ရှင်းသောအရာဖြစ်၏အငဲလေးမှခੁနစ်မိဖို့၌ဖုတ်သောမုံကိုဘောဇင်ပူဇော်တက္ကပြုလို့လျင်စီနှင့်မုံညက်ဖြစ်လို့သောတဆေးမဲ့မုတ်ပြသော၎င်းစီလူသောတဆေးမဲ့မုတ်ကျသော၎င်းဖြစ်ရမည်တန်ပြားပူနှင့်လို့သောမုံကိုဘောဇင်ပူဇော်တက္ကပြုလို့လျင် စီယောယိတစီမပါသောမုံညက်နှင့်လောက်ရမြီထိုမုံကိုချိုးဖဲ့၍စီကိုလောက်ရမြီဘောစင်ပူဇော်တကံဖြစ်သည်အိုကင်းသည်ကြော်တော်မုံကိုဘောစင်ပူဇော်တကံပြုလို့လျင်စီယောသောမုံညက်နှင့်လောက်ရမြီအငယ်၈မှ26ထိုဘောစင်ပူဇော်တကံအမျိုးမျိုးတို့ကိုထာဝရပြားအထံတော်တို့ဆောင်ခဲ့၍ ရစ်ဘိုဟိအားဆက်ပြီးမှသူဒီရစ်ပလင်တို့ဆောင်ကြရမည်သူဘောဇင်ပူဇောတက္ခအတွေ့အတာကိုနှံ့ယူ၍ရစ်ပလင်ပေါ်မှာမီးရှို့ရမည်သာဝရဘုရားအားမိဖြင့်ဆက်ကပ်၍မှုေ့ချိန်တို့ပူဇောတက္ခဖြစ်သည်ကြံကျွန်းတို့ဘောဇင်ပူဇောတက္ခမူကအာယုန်နှင့်သူ၏သားတို့အဖို့ဖြစ်ရမည်သာဝရဘုရားအားမိဖြင့်ပြုသော ပူဇောတကံ၎င်းအလုံးစင်သောအရာဖြစ်၏။ဒါဝရပြာအားဆက်သောဘောဇဉ်ပူဇောတကံ၌တသိမပာယ။ဒါဝရပြာအားမိဖြစ်ပူဇောတကံပြုသောအခါတသိကိုမီမွှို့ရ။ပြားရည်ကိုလည်းမွှို့ရ။အူတီသောအတိနှံကိုပူဇော်သောအမှုမှတသိနှင့်ပြားရည်ကိုဒါဝရပြာအားပူဇော်ရသောလေ။ မူချိုင်ယာဘူးရစ်ပလင်ပေါ स स ်မှာမိမွှွှရာဘောဇင်ပူဇောတကံပြုလေရာ၌စားခတ်ရမည်တင်ပြုသောဘောဇင်ပူဇောတကံ၌ဒီဖျားသခင်ပြိညာန်စားကိုမခတ်ဖဲမနေရအူတီးသောအတိနှံကိုထာဝရဖျားအားဘောဇင်ပူဇောတကံပြုလိုခြင်းစပနှံကိုအည်စစ်အောင်မိနာမှာထား၍စပစစ်ကိုပုတ်ယူပြီးမှစီကိုလောင်း၍ လေ格格ာဘံကိုတင်လျက်ပူဇောတကာကိုပြုရမိဘောဇင်ပူဇောတကံဖြစ်တည်းပုယူသောစပါစိအချို့စီအချို့လောဘံရှိသည်မြာဤဟုသောထိုဘောဇင်ပူဇောတကံအထက်တားကိုရစ်ဘရဟိတ္တိမီးရှို့ရမိသာဝရပြာအာမီးဖြင့်ပြုသောပူဇောတကံဖြစ်တည်းအခန်းကြီး3အငေတက်မှ5လောကကိုမေတ္တာဟာရရစ် ကိလုလင်အပြစ်မပါသောအထီးအမတကောင်ကောင်ကိုထာဝရဖျားရှိတော်၌ဆေ့ရမြီပူဇော်သောနှွားဤကောင်းပေါ်မှာမိမိလက်ကိုတည်၍ပြိတ္တစီဝေးရာတေရောတက္ကနာမှာတတ်ပြီလင်အာယုံဤသားရေဘ roh ိတ်တို့သည်အတွေးကိုရစ်ပလင်ပေါ်၌ပတ်လေပြန်ရမြီအအူကိုဖုံးသောစီဥ်အအူနှင့်ဆိုင်သမျာသောစီဥ် ကံအတွင်နာ၌ရှိသောကြောက်ကဲ့နှစ်ခုနှင့်ကြောက်ကစီဥ်ကြောက်ကနှင့်တကွအသေးပေါ်၌ရှိသောအမီးတို့ကိုမိတ္တဟာရရစ်ကောင်ထဲကယူ၍သာရဗြဟ္မာအမီးဖြင့်ပြုသောပူသောတကာဖို့ဆက်ပြီးမှအာယုန်ဤသားတို့သည်ရစ်ပလင်ပေါ်၌ရှိသောချင်းမီပေါ်မှတင်သောရစ်ကောင်နှင့်တူမိရှုရမည်သာရဗြဟ္မာအမီးဖြင့်ဆက်ကပ်၍မှုဲချိုင်သော ပူဇောတကဖြစ်တည်းအငရဲ့၆မှ၁၁ခေါရဗျာအာတိုးစိတ်ကိုမိတ္တဟာယရစ်ပြုလိုလင်အပြစ်မပါသောအတိမတကံကံကိုဆက်ရမည်တိုးတငယ်ကိုပူဇော်လိုလင်ခေါရဗျာရှေ့တော်၌ဆက်ပြီးမှပူဇော်သောတိုးဤခေါုံပေါ်မှမိမိလက်ကိုတင်၍ပြိတ္တစည်းဝေးရာတဲတော်ရှိမှတတ်ပြီးရင် အယုံဤသားတို့သည်အသွေးကိုရစ်ပလင်ပေါ်၌ပတ်လျက်ပြင်းရမြီအကောင်စီဥကြောယိုးကတိတိဖြတ်သောအမီးရှိသည်မြအူကိုပုံသောစီဥအူနှင့်ဆိုင်သည်မြသောစီဥခါအတွင်နား၌ရှိသောကြောက်ကဲ့နှခုနှင့်ကြောက်ကစီဥကြောက်ကနှင့်တကွာအသေးပေါ်၌ရှိသောအမင်းတို့ကိုငိတ်တဟာယရစ်ကောင်သေးကယူ၍ သာဝရဗျာအ <ret> ouais <ista> pues, no ာမိဖြစ်ပြုသောပူဇောတက္ကပဆက်ပြီးမှရစ်ဘြဟိတိရစ်ပလင်ပေါ်မှမိရှုရမည်သာဝရဗျာအာမိဖြစ်ပြုသောပူဇောတက္ကအစာဟာရဖြစ်သည်အင်စနေမှာ26စိတ်ကိုပူဇော်လိုရင်သာဝရဗျာရှေ့တော်၌ဆက်ပြီးမှစိတ်ကောင်းပေါ်မှမိမိလက်ကိုတင်၍ပရိသစည်းဝေးရာတဲတော်ရှိမှတတ်ပြီးရင် အရုံဤတာတို့သည့်အသွေးကိုရစ်ပလင်အပေါ်၌ပတ်လေပြန်ရမည်အူကိုဖုံးသောစီဥ်အူနှင့်ဆိုင်သည်မြသောစီဥ်ခါအတွင်နှား၌ရှိသောကြောက်ကဲ့နခုနှင့်ကြောက်ကစီဥ်ကြောက်ကနှင့်တကွအသေးပေါ်မှာရှိသောအမီးတို့ကိုမိမိပူဇော်တက္ကအထက်ကယူ၍သာဝရဘုရားအားမိဖြင့်ပြုသောပူဇော်တက္ကဘုဆက်ပြီးမှရစ်ဘောဟိတ်သည် ဤပလင်ပေါ်မှာမီးရှို့ရမည်ငွေကြင်ရဖို့မီးဖြင့်ပြုတ်သောပူသောတကအစာအဟာရဖြစ်သည်စီဥ်ရှိသည်များကိုသာဝရဖျားဆိုင်တော်မူ၏ဒေနုအမျိုးအစဉ်အဆက်တို့သည်နေလီရာရာ၌စီဥ်ကိုမစားရအတွေးကိုမစားရဟုသာဝရပညာတော်ဖြစ်သည်ဟုမိန့်တော်မူ၏ခံကြီးလေး ငြိးတက်မှဆနှစ်တပံမောရှိအားသာရဖျားကတင်းဒီဣဒိလအမျိုးသားတို့အားဆင့်ဆူရမည်မှတရားကိုမတိဒါရဖျားဤပညာတော်ကိုလွန်ကျူးပြမှ၍မပြုတ်အပ်သောအမှုကိုပြုမိသည့်အရာတွင်ဘိသိက်ခံသောရေဘရဟိတ္တိလူများကိုအပြစ်သေးတို့တွေးဆောင်၍ကိုယ်တိုင်ပြမှလင်ထိုအပြစ်အတွက်အပြစ်ဖြေရာရစ်ဖို့အပြစ်မပါအသက်ပြိုးသော နွားထီးကိုပြိတ္တစိဝေယတဲတော်တက္ကနာသာဝရဘုရားရှေ့တော်သို့ဆောင်ခဲ့၍သာဝရဘုရားအားဆက်ရမိထိုအခါနွားဤကောင်းပေါ်မှာမိမိလက်ကိုတေဝိသာဝရဘုရားရှေ့တော်၌နွားကိုတိုက်ရမိဘိသိက်ခံတော်ရဟောဟိတ္တိနွားဤအသွေးကိုယူ၍ပြိတ္တစိဝေယတဲတော်သို့ဆောင်ခဲ့ပြီးလျှင်မိမိလက်ညိုးကိုအသွေး၌နှိမ့်၍ ရှင်ရှားဌာနတော်ကလကာရှိဃရုပ္ပယရှိတော်၌ခုနှစ်ကျိန်ပြျံ့ရမည်တပံရိပ္ပဟိတိပရိသစီဝေယတဲတော်အတွင်ဃရုပ္ပယရှိတော်မှရှိတော်နန္တာပေါင်းမှွေးကိုမိရှုယပလင်ဥဂျိုတို့၌နောအသွေးကိုထဲ့၍ကျွင်းတော်အသွေးကိုပရိသစီဝေယတဲတော်တကားရှိ၌ရှိတော်မိရှုယရစ်ပလင်ချင်းနှားမှတုံရမည် မိတ်တဟာယရစ်ပြူသောနွားဤစီဥကိုရှုတဲ့ကဲ့သို့အပြစ်ဖြရာရစ်ပြူသောနွားအဥကိုဖုံးသောစီဥအဥနှင့်ဆိုင်သမျာသောစီဥခါအတွင်နား၌ရှိသောကြောက်ကဲ့နှခုနှင့်ကြောက်ကဲ့စီဥကြောက်ကဲ့နှင့်တကွာအသေးပေါ်၌ရှိသောအမီးဒီဟုသောနွားစီဥရှိသမျာကိုယူ၍မိရှုရာရစ်ပလင်ပေါ်မှရှုရမည်နွားဤကောင်းခြေတော့အဥ ရှင်ညှင်းတကွာအေးအသာရှိသမျှဒီဟူသောနွားတကောင်လုံးကိုတပြင်မှပြာသွန်ထားရရှင်လင်းသောအရတ်တို့ယူသွား၍ထင်းအပေါ်၌မီးရှို့ရမြပြာသွန်၍ထားရအရတ်၌မီးရှို့ရမြငယ်73.21ဤတွေလမြူတာပြေတ္တာအပေါင်းတို့သည်တရားကိုမတိအကျိုးအပြစ်ကိုမ Yield မိဘဲဒါရုဘရားဤပိညာတောကိုလွန်ကျူးပြင်းမှ၍ မပြုတ်အပ်သောအမှုကိုပြုမိသည်ဖြင့်အပြစ်ရောက်လျင်ထိုတို့ပြမှန်းမိသောအပြစ်ကိုတည်သောအခါထိုအပြစ်အတွက်ပြိတ္တတို့သည်အသက်ပြိုသောနွားထိကိုပြိတ္တစည်းဝေးရာတဲတော်ရှိသောဆောင်ခဲ့၍ဆက်ရမည်ပြိတ္တတွင်အသက်ကြီးသောသူတို့သည်သာဝရဘုရားရှိတော်၌မိမိတို့လက်ကိုနွားခေါင်းပေါ်မှတည်၍ထိုနွားကိုရှိတော်၌တတ်ရကြမည် ပေတိတ်ကံတော်ရစ်ဘြဟ္မထိနွားအတွေးကိုပရိသက်စည်းဝေးရာတဲတော်သို့ဆောင်ခဲ့ပြီးလျှင်မိမိလက်ညိုးကိုအတွေး၌နှိမ့်၍ကလကာရှိသာဝရဘုရားရှိတော်၌ခုနှစ်ကြိမ်ပြျမ်းယံပြီ။တပံရစ်ဘြဟ္မထိပရိသက်စည်းဝေးရာတဲတော်အတွင်သာဝရဘုရားရှိတော်မှရှိတော်ပလင်ဥจุတို့၌အတွေးကိုထည့်၍ကျွင်းသောအတွေးကိုပရိသက်စည်းဝေးရာတဲတော်တကားရှိ၌ရှိတော် မီရှုရရစ်ပလင်ခြေရင်နားမှတုံရမြီနွားစီဥ်ရှိသမြကိုယူ၍ရစ်ပလင်ပေါ်မှမီးရှုရမြီအပြစ်ပြေရာရစ်ပြုသောနွားကိုပြုသည်ကဲ့သို့ထိုနည်းတူဤနွားကိုပြုသည်ဖြင့်ရစ်ဘရဟိတ်ဒီလူများတို့အဖို့အပြစ်ဖြေခြင်းကိုပြုလင်သူတို့အပြစ်လွတ်လင့်မြီထိုနောက်မှနွားကိုတပ်ပြင်သောဆောင်သွား၍ အရင်ငွားကိုမိရှို့တကယ်သူရှို့ရမြပြိတ္တဖို့အပြစ်ဖြေရန်ရစ်ဖြစ်တည်အငယ်22မှ25မင်းဒီလဲတရားကိုမတိမိမိဖျားတခင်သရရဖျားဤပညာတော်ကိုလွန်ကျူးပြမှ၍မပြုတ်အပ်သောအမှုကိုပြုမိသည်ဖြင့်အပြစ်ရောက်လင်မိမိပြမှမိသောအပြစ်ကိုတည်သောအခါအပြစ်မပါသောစိတ်ငွေအထီးကိုပူဇော်တကာဖို့ဆောင်ကြရမြ စေကောင်းပေါ်မှာမိမိလက်ကိုတည်း၍သာရဖြားရှိတော်၌မီးရှို့ရာရစ်ကောင်တက်ရာအရတ်တွင်တက်ရမည်အပြစ်ပြရာရစ်ဖြစ်သည်ရစ်ဘိဟိသည်ထိုအပြစ်ပြရာရစ်ဤအသွေးကိုလက်ညိုးနှင့်ယူ၍မီးရှို့ရာရစ်ပလီဥဂျိုတို့၌ထည့်ပြီးမှကျွင်သောအသွေးကိုထိုးပလင်းချည်ရင့်၌တုံရမည်အငယ်၂၆မှ၃၁ မေတ္တာရရစ်ကောင်စီဥကိုပြုတ်တဲ့ကဲ့သို့စီဥရှိသမျှကိုရစ်ပလင်ပေါ်မှာမီးရှို့ရမည်တို့တို့ရေဘောဟေဒီမင်းဤအပြစ်တွေအပြစ်ပြေခြင်းကိုပြုတ်လျင်သူဤအပြစ်လွတ်လိမ့်မည်စိယသာတစုံတစ်ယောက်တီတရားကိုမတိကာရုဘုရားဤပြညာတော်ကိုလွန်ကျူးပြမှား၍မပြုတ်အပ်သောမှုကိုပြုမိသည်ဖြင့်အပြစ်ရောက်လျင် မိမိပြန်ပန်းမိသောအပြစ်ကိုသိသောအခါထိုအပြစ်အတွက်ပူဇော်တကာ့ဘုအပြစ်မပါသောစိတ်တငငအမတ်ကိုဆောင်ခဲ့ရမည်အပြစ်ဖြေရာရိပ်ပြုသောစိတ်ကောင်းပေါ်မှမိမိလက်ကိုတင်၍မီးရှို့ရာရစ်ကံကိုတတ်ရာအရတ်၌ထိုစိတ်ကိုတတ်ရမည်ရစ်ဘ roh ဟိတ္တိအတွေးကိုလက်ညိုးနှင့်ညွှန်၍မီးရှို့ရာရစ်ပလင်ဥဂျိုတို့၌ထည့်ပြီးမှ ကျွင်းတော့အတြိကူရစ်ပလင်ခြေရင်နန်း၌တုံရမည်မိတ္တဟာယရစ်ကောင်စီဥကိုယူတဲ့ကဲ့သို့စီဥရှိသည်များကိုယူ၍သာဝရဖျားအားမွေးကြိုင်စီရန်ဘို့ရစ်ပလင်ပေါ်မှမီးရှို့ရမည်ထိုတို့ရစ်ဘရဟိတ္တိထိုတို့အဖို့အပြစ်ဖြေခြင်းကိုပြုလင်သူဤအပြစ်လွတ်လင့်မည်အငငယ်39မှ35တို့တငယ်ကိုအပြစ်ဖြေရစ်ပြုတ်လိုလင် အပြစ်မှာပါတော့အမအကိုဆောင်ခဲ့ရမည်အပြစ်ဖြစ်ရာရစ်ပြူသောတိုးကောင်းပေါ်မှာမိမိလက်ကိုတီး၍မီးရှို့ရာရစ်ကောင်ကိုတတ်ရအရတ်၌အပြစ်ဖြစ်ရာရစ်ဖြစ်စေခြင်းကတတ်ရမည်ရစ်ဘရဟိတိထိုရစ်ကောင်အတွေးကိုလက်ညှိုးနှင့်ယူ၍မီးရှို့ရာရစ်ပလီဥချိုတို့၌ထည့်ပြီးမှပြန်သောအတွေးကိုထိုရစ်ပလီချေရင်း၌တွန်ရမည်မိတ္တဟာယရစ်ကောင် တုတ်ငင်စီဥကိုပြုတကယ်တို့စီဥရှိသည်များကိုယူ၍သရရပြားအားမိဖြစ်ပူဇောတက္ကနှင့်အတူရစ်ပလင်ပေါ်မှာမိရှို့ရမည်ထိုတို့ရပရဟိတ္တိထိုသူပြမမိသောအပြစ်အတွက်အပြစ်ဖြေခြင်းကိုပြုလင်သူဤအပြစ်လွတ်လေမည်အခန်းကြီး9အငယ်16သဇုံကျောက်တော်သူသည်အမှုကိုမြင်သည်ဖြစ်စေ တီတီဖြစ်စေဂျိန်ဆူစေသောစကားကိုကြောက်၍တက်တီဖြစ်လည်းနှင့်ပြန်မပြောဘဲနေသည်ဖြင့်ပြတ်မှား၍မိမိဒူးစေအဖြစ်ကိုခံရတော်၎င်းသဇုံတယောက်သောသူသည်မစင်ကျဲသောသားရဲသားရဲတော်တက်သောတရိษံဤအတေကောင်အဆရှိသောမစင်ကျဲသောအရာသဇုံတစ်ခုကိုအမှတ်တမဲ့ထိမိသည်ဖြင့်မစင်ကျဲရာသို့ရောက်၍အပြစ်ရှိတော်၎င်း လူ၌ကပ်သောမစင်ကြဲသောအရာသဇုံတစ်ခုကိုလည်းမတိဘဲတိမိ၍နောက်တဖန်ဤလျင်အပြည့်ရှိရာသို့ရောက်တော်၎င်းသဇုံတယောက်သောသူသည်ကောင်းသောအမှုမကောင်းသောအမှုကိုပြုပြီဟုအကျိုးအပြစ်ကိုမတိဘဲဂျိန်ဆူလျက်တစ္ဆာပြု၍နောက်တဖန်ဤလျင်အရင်ဂျိန်ဆူလျက်တစ္ဆာပြုလျရာ၌အပြစ်သဇုံတစ်ခုရောက်တော်၎င်းထိုသို့သောအပြစ်သုံတစ်ခု ယောက်ျဉ်ထူအပြစ်ကိုပေါ်ပြတုံးပံရမြပြမားမိသောအပြစ်အတွက်အပြစ်ပြေရရစ်ဖြစ်စေခြင်းဟာတိုးတငယ်ဖြစ်စေစိတ်တငယ်ဖြစ်စေအမဒကုံကုံဓိဟုသောဒူးရစ်ပြေရရစ်ကိုသာရပြားထန်တော်သို့ဆောင်ခဲ့ပြီးစဉ်ရစ်ဘိဟိတ္တိထိုသူ၏အပြစ်အတွက်အပြစ်ပြေခြင်းကိုပြရမြအငငယ်ခလုံးမှသစေတိုးတငယ်ကိုမတက်နိုင်ရင် ပြမ်းမိတော်အပြစ်အဲ့အပြစ်ပြရာရစ်ဖို့တကောင်မိရှုရာရစ်ဖို့တကောင်ခိုးနှကောင်တို့မဟုတ်ဂျိုးကလေးနှကောင်ကိုသာဝရဘုရားအထံတော်ရစ်ဘုဟိရှိသို့ဆောင်ခဲ့ရမည်ရစ်ဘုဟိသည်အပြစ်ပြရာရစ်ကောင်ကိုအရင်ပူဇော်လျက်ခေါင်းကိုလိမ်၍ပြျက်ရမည်ကိုကိုယ်ရှင်းရှင်းမခွဲရထိုအပြစ်ပြရာရစ်ကောင်အသွေးကိုရစ်ပလင်နိုင်ရန်၌ပြန်၍ ကျွင်တော့အသွေးကိုရစ်ပလင်ခြေရင်းနှမ်းမှာညှိရမည်အပြစ်ဖြရာရစ်ဖြစ်သည်ဒုတိယငှက်ကောင်ကိုပြညက်တရားတိုင်းမိရှုရာရစ်ပူစော်ရမည်ထို့တော့ရစ်ဘရဟိတ်တီထို့သူပြမန်းမိတော့အပြစ်အတွက်အပြစ်ဖြေခြင်းကိုပြုလင်သူဤအပြစ်လွတ်လဲ့မည်အငယ်7မှ73 ကုန် se, းကောင်ဖြစ်စေဂျိုးကလေးကောင်ဖြစ်စေတခုခုကိုမတတ်နိုင်ရင်ပြင်းမာသောသူသည်အပြစ်ဖြစ်ရရစ်အရာ၌မုတ်ညက်တော်မဲကိုဆောင်ခဲ့၍ဆဲရမည်အပြစ်ဖြစ်ရရစ်ဖြစ်သောကြောင့်စီကိုမလုံးရလောဘံကိုမတည်ရရစ်ဘောဟိတံတို့ဆောင်ခဲ့ပြီးလျှင်ရစ်ဘောဟိတီမုတ်ညက်တလက်စွန်းဒီဟုသောပူဇောတကံအတွက်အတာကိုယူ၍သာဝရဗျာအာမိဖြင့်ပြုသော ပူဇောတကာနှင့်အတူရစ်ပလင်ပေါ်မှာမီးရှို့ရမည်အပြစ်ဖြစ်ရာရစ်ဖြစ်သည်ထို့တို့ရစ်ဘရဟိတ္တိထို့တို့ပြမှားမိသောအပြစ်သဇောတစ်ခုအတွက်အပြစ်ဖြစ်ခြင်းကိုပြုလင်သူဤအပြစ်လွတ်လင့်မည်ကျွန်းသောအရာသည်ဘောဇင်ပူဇောတကာကဲ့သို့ရစ်ဘရဟိဖို့ဖြစ်သည်ဟုမောရှိအားမိန်တော်မူ၏အငယ်၁၄မှ၁၆ တပါန်သာရပြာဒီမရှိအမိတ်တော်မူဒီကသစုံတယောက်တော်သူဒီတရားကုန်မဒီသာရပြားဖြင့်ဆိုင်သောအရာတို့၌လွန်ကျူးပြမှားမိရင်ထိုပြမှားခြင်းအတွက်ဒုစရိုက်ပြရာရည်တည်မှုသောအပြစ်မပါသောတိုးဒီကို၎င်းအကြက်တော်လိုက်ချင်းတွေ့၍ချိန်သောအယောငွေးကို၎င်းသာရပြားထံတော်သို့ဆောင်ကြရမည်ထိုတို့ပြားဖြင့်ဆိုင်သောအရာ၌ပြမှားမိရာကို ပြုတ်ပြေးပြေးလေငါစုတစုကိုလေထတ်၍ရပြဟိအားပြရမည်ရပြဟိဒီလေဒူးကြီးပြေးရာရစ်ဖြစ်တော်တိုးအာဖြင့်ထိုသူအဖို့အပြစ်ဖြစ်ခြင်းကိုပြုလေသူဤအပြစ်လွတ်လိမ့်မည်အငယ်၁၉မှ၁၉သုံးလုံးကျောက်တော်သူဒီထာဝရပြားပြညာတော်မူသောအမှုသုံးတခုကိုပြု၍ပြင့်မှားမည်လင်ကိုပြင့်မှန်းမှန်းကိုမတိတော်လေ အပြစ်ရွေးသူအပြစ်ကိုခံရမည်ဒူးဆိုက်ပြရာရစ်ကိုပြုတ်ခြင်းကချင့်တွတ်တော့အယောငွေနှင့်တကွာအပြစ်မပါသောတိုးဒီကိုဆောင်ခဲ့ရမည်တရားကိုမတိပြမှားမိတော်လဲကိုပြစ်မှားမှန်းကိုမတိသောသူအဖို့ရပရောဟိတ်ဒီအပြစ်ဖြေခြင်းကိုပြုလင်ထိုသူအပြစ် လလိမိဒုတိယဖြိုးသောရစ်ဖြသည်အကယ်စင်စစ်ထူထူဒီသရဝရဘုရားကပြမားရာရောက်တည်းဟုမဲ့တော်မူ၏ခကြီးချောအငယ်တက်မှခွနဲ့တပန်းသရဝရဘုရားဒီမောရှိအားမဲ့တော်မူဒီကသုံးတယောက်သောသူဒီသူတပန်းအနှံ့သောဥစ္စာအတွေ့ပေါန့်ထားသောဥစ္စာအတွေ့မိမိနှင့်ဆက်ဆိုင်သောသူအား မှုဒာစကားကိုပြောတော်လည်းကောင်သူအဥ္စာကိုအနိုင်ထက်ယူတော်လည်းကောင်မိမိနှင့်ဆတ်ဆိုင်သောသူကိုလှည့်စားတော်လည်းကောင်ပျောက်သောဥ္စာကိုတွေ့သောအခါမှုဒာစကားကိုပြော၍မဟုတ်မမှန်ပဲကျိန်ဆိုတော်လည်းကောင်ထိုသို့သောဓုစရိုက်တစုံတစ်ခုကိုပြည့်ပြီသာဝရဘုရားကိုပင့်မှားမိလျှင်ထိုသူသည်ပင့်မှား၍အပြစ်ရောက်သောကြောင့်အနိုင်အထက်ယူသောဥ္စာလှည့်စား၍ရသောဥ္စာ ဒုရဘာအနန္တဥ္စာပြောက်၍တွေ့သောဥ္စာမဟုတ်မမှန်ပဲချိန်ဆ၍ရသောဥ္စာအဖိုးနှင့်တကွာငါးစုတစုကိုထက်၍ဒူးစိုက်ပြေသောရစ်ပူသောနေနိုင်ဥ္စာရှင်အားပြန်ပေးရမည်ဒူးစိုက်ပြေရာရစ်ကိုပြုခြင်းကချင့်တွက်သောအယောငွေနှင့်တကွာဒူးစိုက်ပြေရာရစ်တည်မှုသောအပြစ်မပါသောတိုးထီးကိုဒုရဘာဘုရားထံသို့ရစ်ဘောဟိတ်ရှိသူဆောင်ပေးရမည် ယေဘုဟိတိသောတုအဖို့သာရဗျာရှိတော်၌အပြည့်ဖြင်းကိုပြုလေသူပြည့်မှားသမျှသောအပြည့်လွတ်လဲ့မိဟုမိန်တော်မူ၏အငယ်၈3တဖန်မောရှိအားသာရဗျာကတင်သည့်အာယုန်နှစ်သူ၏သားတို့အားဆေ့ဆူရသောမိရှုယားရစ်ပူဇော်ခြင်းတရားဟုမူကရစ်ကံကိုရစ်ပလင်ထင်းပြီးပုံမှန် တညာလုံးနန္နေတိုင်အောင်ရှိစေ၍ရစ်ပလင်မီဒီအစင်လောင်ရမည်ရစ်ဘောဟိတ္တိပိတ်အင်းကြီးပိတ်ပေါင်းပြီကိုဝှက်လျေရစ်ပလင်ပေါ်မှာကျွန့်လွန်သောမီးရွှရာရစ်ပြာကိုကျုံး၍ပလင်နှမ်းမှထားရမည်တဖန်အဝတ်ကိုလဲ၍ထိုးပြာကိုတပ်ပြင်၌ရှင်လင်းသောအရတ်တို့ယူတော်ရမည်ရစ်ပလင်မီဒီမတည်ပဲအစင်လောင်ရမည်ရစ်ဘောဟိတ္တိနန္နေတိုင် တိမိချေ၏သင်ပေါ်မှာမိရှုရရစ်ကိုခင်းရမည်ထိုပလင်ပေါ်မှာလည်းမိတဟာရရစ်စီဥကိုမိရှုရမည်ရစ်ပလင်မိသည်အလင်းမတေပဲအစင်မပြုံလုံရမည်အငယ်၁၄မှ၁၈ဘောဇင်ပူဇောတကာလျာဟုကအာယုန်ဤသားတို့သည်ထိုပူဇောတကာကိုသာရဗျာချံတော်ရစ်ပလင်ရှိမှပူဇော်သောအခါ ဩဇေပူဇောတကမုန်ညက်တလက်ဆွံစီအちょလောဘန်ရှိသမြည်ဒီဟုသောပူဇောတကအထွတ်အထာကိုယူရေဓာဝရဖြံအားမွေးချိုင်ဆန်ဖို့ရစ်ပလင်ပေါ်မှာမီးရှို့ရမည်ကျွန်းသောအရာတို့ကိုအာရုံဖြင့်သူဤသားတို့သည်ပရိတ်သီဝေယတဲတော်ဝင်အတွင်တွင်တန်ရှင်းရာဌာန၌သီမပါပဲစားရမည်ထိုမုန်ညက်ကိုသီသေးထည့်၍မုန်မလုံရ မီဖြင့်ငှာအားပြုသော부조တကာ చే ကထုံမှုညက်ကိုသူတို့အဖို့ဖြစ်စေခြင်းငှာငာပေးပြီးအပြစ်ဖြေရာရည်ဒူးရိုက်ဖြေရာရည်ခဲ့သောအလွန်တန့်ရှင်းပေ၏အာယုံဤသားယောက်ျားအပေါင်းတို့သည်စားရကြမည်မီးဖြင့်သာဝရပြားအားပြုသော부조တကာကို깟သောသူအပေါင်းတို့သည်တန့်ရှင်းရကြမည်ဟုတင်တို့အမျိုးအစင်ဆက်ဆောင်ရသော ပြညတော်ဖြစ်သည်ဟုမိန်တော်မူ၏အငယ်စကောမနစေနတုံးတဖန်သာရပြာဒီမရှိအားမိန်တော်မူディガンအာရုံနှင့်သူ၏သားတို့သည်ဗေဒိတ်ခံသောနေမဆ၍သာရဘောစဉ်ပူဇောတကဖြစ်စေခြင်းကမုံညက်တောမဲကိုနန်နဲ့တဝဲညတ်တဝဲသာရပြာအားပူဇော်ရမည်ထိုမုံညက်ကိုစီထက်၍တန်ပြန်ပူနှင့် မုတ်လုတ်ကြီးမှဆောင်းခဲ့၍ချိုးဖဲ့သည့်ဖြင့်ဘောဇင်ပူဇောတကအချိုးပြေတို့ကိုသာဝရဖျားအားမွေးကြင်เสียဘုပူဇော်ရမည်အာယုံအရာ၌ဗိသိက်ခံသောတားသည်လေထိုပူဇောတကာကိုပြုရမည်သာဝရဖျားဘုသာဝရပြညာတော်ဖြစ်သည့်ရေဘောဟိတ်အတွေ့ပြုသောဘောဇင်ပူဇောတကာရှိသမြကိုအကုန်အစင်မိရှုရမည် အလျင်းမဆ ਾਇ ရဟုမိမ့်တော်မူ၏အငြိနေစက်လေးမှာ30တပံမောရှိအားသာဝရဖုရားမိမ့်တော်မူသည်မှာတင်းဒီအာယုန်နှင့်သူ၏သားတို့အားဆင်းဆွေရသောအပြစ်ဖြစ်ရာရစ်ပူဇောခြင်းတရားဟုမူကားမိရှုယရစ်ကောင်တိုက်ရာအရ၌သာဝရဖုရားရှင့်တော်မှာအပြစ်ဖြစ်ရာရစ်ကိုတိုက်ရမည်အလွန်တန့်ရှင်းပေ၏အပြစ်ဖြစ်မှု ပုဇ si ေ wen, ာသေ ana, ami, ago, ာရဟိတေပြိတ္တသီဝေယတေတေ way, ာ်ဝင်အတွင် am, jam, on, းတွင်တန်ရှင်းရဌာဏ၌စာရမိထိုအတားကိုထိသည်ပြဒီတန်ရှင်း၏အသွေးဖြန်းသည်မြသောအဝတ်တို့ကိုတန်ရှင်းရဌာဏ၌ရှော်ရမိထိုအတားပြုတ်သောမြေအိုးကိုခွဲရမိဈေဝအိုးဖြစ်လျင်ပုတ်၍ရင်းနစ်ဆေးရမိရဟိတယောက်ျားအပေါင်းတို့သည်စားရချမ်း၏အလုံးတန်ရှင်းပေ၏ အပြစ်ပြရစ်အသွေးကိုတန်ရှင်းရာဌာန၌အပြစ်ဖြေခြင်းဟံပြိတ္တစီဝေရာတဲတော့အတွင်းတို့ဆောင်ခဲ့လင်ထိုရစ်အသားကိုမစားရမီးရှို့ရမည်အက ഞ്ഞി ခொနဲ့အငွေတက်မှ၁၀ဒူးဆိုင်ပြေသောရစ်ပူဇော်ခြင်းတရားဟုမူကားအလုံးတန်ရှင်းပေ၏မီးရှို့ရရစ်ကောင်ကိုတတ်ရရ၌ဒူးဆိုင်ပြေသောရစ်ကောင်ကိုတတ်၍ အတွေးကိုရစ်ပလင်အပေါ်၌ပတ်လေဖြန်းရမည်အမီးနှင့်တကွာအူအူကိုဖုံးသောစီဥခန်းအတွင်နား၌ရှိသောကြောက်ကဲ့နှခုနှင့်ကြောက်ကဲ့စီဥကြောက်ကဲ့နှင့်တကွာအသေးပေါ်၌ရှိသောအမီးသည်ဟုသောစီဥရှိသည်မြကူယူ၍ဆက်လျင်ရစ်ဘြဟ္မိဒီရစ်ပလင်ပေါ်မှာမီးရှို့၍သာဝရပြားအားမီးဖြင့်ပူဇော်တက္ကာပြုရမည်ဒုစရိုက်ပြရာရစ်ဖြစ်သည်တည်း အတာဂိုလ်ရေဘုဟိတ်ယောက်ျားအပေါင်းတို့သည်တန်ရှင်းရာဌာန၌စားရကြမည်အလွန်တန်ရှင်းပေ၏အပြစ်ဖြေရာယက်ဒုစရိုက်ဖြေရာယည်ဤတရားတပါးကြီးဖြစ်၍ဒုစရိုက်အပြစ်ဖြေခြင်းကိုပြုသောယေဘုဟိတ်သည်ယူရမည်လူတစ်စုံတယောက်ပြုသောမီးရှို့ရာရှိကိုပူဇော်သောယေဘုဟိတ်သည်မိမိပူဇော်သောယက်ကောင်းအရေးကိုယူရမည် မိပုနေဖုတ်တော့ဘောဇင်ပူဇော်တကအိုခင်းတံပြားပူနှင့်လုတ်တော့အရာရှိသမြတ်ကိုပူဇော်တော့ရစ်ဘရဟိတိယူရမြီစီထဲ့သည်ဖြစ်စေမထဲ့သည်ဖြစ်စေဘောဇင်ပူဇော်တကရှိသမြတ်ကိုအာယုံဤတာအပေါင်းတို့သည်အညီအမျှယူရကြမြီအင်္ဂေစက်တ္တမှ5ထာဝရဖျားအာပြုရတော့ မေတ္တာဟယရစ်ပူဇော်ခြင်းတရားဟုမူကကြီးစုသောဝန်ခံမှုရပူဇော်ခြင်းကြီးစုသောဝန်ခံရန်ရစ်နှင့်တကွာစီယောသောတသိမဲမှုပြစီနှင့်လုသောတသိမဲမှုကျစီယောသောမုံညင်းနှင့်လုတ်၍ကြော်သောမုံပြတို့ကိုပူဇော်ရမည်ထိုမုံပြမှာတပါမေတ္တာဟယပူဇော်တကာနှင့်ဆိုင်သောကြီးစုသောဝန်ခံရန်ရစ်နှင့်တကွာ တစီပာဒောမုံကိုလေပူဇော်ရမည်ပူဇော်တကရှိသမြအထဲကမုံတလုံးကိုထာရက်ဖျားအားချီးမြောက်တော်ပူဇော်တကပြွေသို့မုံကိုမိတ္တဟာယရစ်အသွေးဖျန်းတော်ရစ်ဘောဟိတ်ယူဝါမီကျေးဇူးတော်ဝန်ခံဖို့ရပူဇော်သောမိတ္တဟာယရစ်အသားကိုပူဇော်သောဤခြင်းတွင်စားရမည်နာနဲ့တိုင်အောင်မကျွင်းเสียရ အငယ်စချုံမှာ21တို့မဟုတ်တစ္ဆာပြည့်ပြီးရစ်ပူဇော်သည်ဖြစ်စေကိုလိုလျောက်ပူဇော်သည်ဖြစ်စေပူဇော်သောနေ့ချင်းတွင်ရစ်အသားကိုစား၍အကျွင်းကိုလည်း næ ပြန်နေ့စားရမည်ကျွင်းသေးသောအသားကိုလည်းတပည့်နေ၌မိခေလရမီမိတ်တဟာရရစ်အသားအနည်းငယ်ကိုတပည့်နေ၌စားမည်နှင့်စိတ်တော်နှင့်မတွေ့ ပူဇော်သောသူသည်အကျိုးကိုမရရုံရှာပွဲဖြစ်လိမ့်မည်စသောသူသည်ကို့အပြစ်ကိုခံရလိမ့်မည်မစင်ကြဲသောအရာနှင့်ထိမိသောရစ်သားကိုမစားရမိရှုရမည်စင်ကြဲသောသူတို့သာလျှင်ထိုရစ်သားကိုစားရကြမည်သာရဗျာနှင့်ဆိုင်သောမိတ္တဟာရရစ်သားကိုအကျဉ်သူသည်မစင်ကြဲသောအပြစ်ရှိလျက်နှင့်စားမိ၏ထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည် အချင်းသူသည်လူနိုင်မစင်ကြဲသောအရာမစင်ကြဲသောသာမစင်ကြဲသောပူရအဆရှိသောမစင်ကြဲသောအရာသုံးတစ်ခုကိုထိမိ၍သာရဘုရားနှင့်ဆိုင်သောမိတ္တဟာယယစ်သားကိုစာဤထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်ဟုမိန်တော်မူ၏အငယ်29မှ29တဖန်မောရှိအာသာရဘုရားက တင်ဒီအိဒရေလာအမျိုးသားတို့အားဆေ့ဆူရမည်မှတင်တို့သည်တိုးဆိတ်နွားစီဥကိုအလင်းမဆာရအလိုလိုတေသောသရိစံစီဥတားရဲကြိုက်ဝေတေသောသရိစံစီဥကိုအခြားတို့တုံးရတော်လဲအလင်းမဆာရအချင်းတူဒီသာရတ်ပြားအားမိဖြစ်ပူဇောတကာပြုသောသရိစံစီဥကိုစားဤထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်တင်တို့သည်နေလီယာယာ၌ မြတ်သူသည်တန်တွေးမှဆက်၍အသွေးမြင့်မြတ်ကိုမဆားရအချင်းတူသည်ဒဇုံတစ်ခုသောအသွေးကိုစားဤထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်ဟုမိန်တော်မူဤ။အင်္ဂဏ၃၈ရှစ်မှ33တပံမောရှိအာသာရဘုရားကတင်ဒီဣဒရလအမျိုးသားတို့အားဆင်းဆူရမည်မှသာရဘုရားအားမိတ္တဟာယရစ်ကိုပူဇော်တော်သူသည် မိမိပူဇော်သောရစ်အသေးကသာဝရဘုရားအားဆက်ပို့ရ။ဆောင်ခဲ့ရမည်။သာဝရဘုရားရှေ့တော်၌ယင်ဘက်ကိုခြည်လွဲ၍ခြည်လွဲသောပူဇော်တကပြုစေခြင်းငှာယင်ဘက်နှင့်စီဥ်ဒီဟုသောမိဖြင့်သာဝရဘုရားအားပူဇော်သောအရာကိုကိုတိုင်းဆောင်ခဲ့ရမည်။ရစ်ပရောဟိတ်သည်စီဥ်ကိုရစ်ပြင်ပေါ်မှမိ့လျှို့၍ယင်ဘက်ကိုအာယုန်နှင့်သူ၏သားတို့သည်ယူအပ်ကြမည်။ မေတ္တာဟာယရစ်ထဲကလက်ရပခုံးကိုချီးမြှောက်သောပူဇော်တကာဖို့ရစ်ဘောဟိတ်အားပေးအမိမေတ္တာဟာယရစ်အသွေးနှစ်စီဥကိုအာယုံဤတားတို့တွင်ပူဇော်သောသူသည်လက်ရပခုံးကိုမိမိအဖို့ယူရအမိအငယ်34မှ38ဤဒွေလာမျိုးသားတို့ပြုသောမေတ္တာဟာယရစ်မြားထဲက ချီလွေးသောရင်ပတ်ချီမြောက်သောပခုံးကိုငါနှုတ်ယူ၍ဤကိလေလာမျိုးသားတို့တွင်ရစ်ဘ Rohi အာယုန်နှင့်သူဤသားတို့အားသာရပိညာတော်အဖျင်းငါပေးပြီဟုမိန်တော်မူ၏ထို့သောအာယုန်နှင့်သူဤသားတို့သည်သာရဖျားရှေ့တော်မှရစ်ဘ Rohi အမှုကိုဆောင်ရွက်မိအကြောင်းသူတို့ကိုခန့်ထားသောနေ့၌သာရဖျားအားမိဖြင့်ပြုသောပူဇော်တက္ကမြားတဲ့က သူတို့ခံရသောအဖို့ဖြစ်၏။ဤဒေလာအမျိုးသားတို့လက်မှထိုတို့သောအဖို့ကိုခံရမည်အကြောင်း။သူတို့ကိုဘိသိက်ပေးတော်မူသောနေ၌သာဝရဗြဟ္မာထားတော်မူ၏။သူတို့အမျိုးအစဉ်အဆက်ဆောင်းမြသောပြဉ ्ञ ဖြစ်သည်တည်း။ဤရေကဤဒေလာအမျိုးသားတို့သည်တိနာတော်၌သာဝရဗြဟ္မာပူဇော်တကပြုရမည်အကြောင်း။မှားထားတော်မူသောနေ၌ ទីណាតੰបង្មកតាររៈព្រះ디មោជាអានបីរំទោមានជុយាយិទ្ធិយាបោសិនពុសោតកាតាអភិភិយាឈិទ្ធិយាឌូសយេភិយាយិទ្ធិយាអាយាណៃខន្តាយិទ្ធិយាមេតត ਹਾ យិទ្ធិយាភិតតីហូមិនតောမူឥគណជីហេអង្ငယ်ទីម៉73តបានតាររៈព្រះកទិន디អាយុនិតទゥីតាមា အဘုမင်းလင်းရင်စီအပြစ်ဖြရာရစ်ဖို့နွားတီတူးတီနှစ်ကောင်တဆီးမဲမုတ်တဒုံးကူယူ၍ပြိသက်စီဝေရာတဲတော်တကားရှိသူပြိသက်အပေါင်းကိုစီဝေးစေလို့ဟုမောရှိအားမိန်တော်မူသည့်အတိုင်းမောရှိပြု၍ပြိသက်တို့သည်ပြိသက်စီဝေရာတဲတော်တကားရှိမှစီဝေးကြ၏မောရှိကလည်း ဤသူသရဖြာမှာထားတော်မူပြီခုပိဋကတ်တော်အားပြောဆိုလျက်သရဖြာမှာထားတော်မူသည့်အတိုင်းအာယုန်နှင့်သူ၏သားတို့ကိုခေါ်ခဲ့၍ရေချိုးပြီးလျှင်အာယုန်ကိုအင်းကြီးဝတ်စေ၍ကပန်းကိုစီးစေသေး၏ဝတ်လုံနှင့်တင်တန်းကိုလည်းခြုံစေ၍ထူဆန်းသောတင်တန်းခမ်းစီဖြင့်စီးလေ၏ရင်ဘုံကိုလည်းဆင်စီပြီးရင်ဘုံအထက်၌ ဦးရေနှင့်သူမိန်ကို twin းလီဤသူဤကောင်းပေါ်မှာဘောင်းကိုတည်၍တန်ရှင်းသောရွှေတင်းချပြကိုဘောင်းရှိ၌တက်လီဤ vartheta ပြာမှားထားတော်မူသည့်အတိုင်းမောရှိသည်လိမ့်ရင်စီကိုယူ၍တဲတော်နှင့်တဲတော်တစားရှိသည်များကိုလိမ့်သည်။ဖြင့်တန်ရှင်းစေဤသို့စီကိုရစ်ပလင်ပေါ်မှာခွန်းကြိမ်ဖြင်း၍ရစ် ပြန်တစာရှိတဲ့မြတ်ကို၎င်းအင်ဒုံနစ်ခြေတော့ကို၎င်းတန်ရှင်းစေခြင်းကလိမ့်လိဤလိမ့်ရံစီကိုအာယုံကောင်းပေါ်မှလောက်၍သူ့ကိုတန်ရှင်းစေခြင်းကလိမ့်လိအာယုံဤတားတို့ကိုလည်းအင်းကြည်ဝှစ်စေ၍ကပန်းကိုစီးစေလျက်အုတ်ထုတ်ကိုဆောင်းစေလိဤအငယ်၁၄၈ ကာရပြာမှထားတော်မူသည့်အတိုင်အပြစ်ပြရာရစ်ဖို့နွားဒီကိုဆောင်ခဲ့၍အာယုံနှင့်သူ၏သားတို့သည်မိမိတို့လက်ကိုနွားခေါင်းပေါ်မှတင်ကြ၏နွားကိုတတ်၍မောရှေသည်ရစ်ပလင်ပတ်လျက်ဥယူတို့၌အသွေးကိုလက်ညှိုးနှင့်ယူ၍ထဲ့သဖြင့်ရစ်ပလင်ကိုစင်ကြေစေပြီးမှကျွန်းတုံးအသွေးကိုရစ်ပလင်ချရင်နား၌တွန်၍ သို့ရစ်ပလင်ပေါ်မှာအပြည့်ဖြင်းကိုပ <laughs> ြုမိအကြောင်းတန့်ရှင်းစေဤအူကိုဖုံးသောစီဥ်ရှိသည်။မြတ်အသေးပေါ်၌ရှိသောအမိကြောက်ကဲ့နှစ်ခုနှင့်ကြောက်ကဲ့စီဥ်ကိုယူ၍ရစ်ပလင်ပေါ်မှာမီးရှို့လေဤအေးအသာရှင်းမှုနှင့်တကွနွားကောင်ကိုတက်ပြင်မှရှို့ရဤအငယ်၁၈မှ၂၁ဒါဝရဖျားမှထားတော်မူသည့်အတိုင်း မိရှုရရစ်ပြုသောတူးကြီးကိုလဲဆောင်ခဲ့၍အာယုနှင့်သူသားတို့သည်မိမိတို့လက်ကိုတိုးကောင်းပေါ်မှတင်ကြ၏တိုးကိုတက်ပြီးလျှင်မောရှိသည်အသွေးကိုရစ်ပလင်ပေါ်၌ပတ်လေပြန်သည်ဤတိုးကိုလဲအပိုင်းမင်းဖြတ်ပြီးလျှင်ခေါင်းမှဆွ၍သားဒက်မြားနှင့်စီဥ့ကိုမိရှုလေ၏ဝန်တဲ့၌ရှိသောအရာနှင့်ခြေတို့ကိုစီချော၍တိုးတကောင်လုံးကို ဤပြေမမမိရှူလီမိချင်ညာမှုမိရှူသောရစ <laughs> ်ဖြစ်သည်မိဖြစ်သာဝရဘုရားအားပြုသောပူဇောတကာဖြစ်သည်အငည်၂၂မှာတုံးစေသာဝရဘုရားမှားထားတော်မူသည့်အတိုင်းအချသောတိုးအရာ၌ခံထားရတိုးကိုဆောင်ခဲ့၍အာရုံနှင့်သူ၏တားတို့သည်မိမိတို့လက်ကိုတိုးခေါင်းပေါ်မှတင်ကြ၏ တူကိုတက်ပြီးမှမောရှိသည့်အသွေးကိုယူ၍အာယုံဤလက်ရနှပြင်း၌၎င်းလက်ရလက်မှ၌၎င်းလက်ရချေမှ၌၎င်းထဲ့လေ၏အာယုံဤတတော်ကိုလည်းခေါ်ခဲ့၍သူတို့လက်ရနှပြင်းလက်ရလက်မှလက်ရချေမှတို့၌အသွေးကိုထဲ့ပြီးမှရစ်ပလင်းအပေါ်၌ပတ်လေပြန်လေ၏စီဥ်အမိအူကိုဖုံးသောစီဥ်အသေးပေါ်၌ရှိသောအမိ โจ๊กกะนกุนิจอกกะกูพုံทอสีอุเลยะปะคงทาวระพยาชีโดไนท้าโดตะสีเมมุงตองเดกตะสีเมมุงตะลุงสีเนลุโตมุงปยาตะยามุงจุตตะฉะกูอยู่เวมุงเญะกูสีอุเนเลยะปะคงปอมมาแท่ปีลินอาหยงอี้เล่ตูอี้ต้าโดเล่ไนโทออญาโดกูทาอยู่ทาวระพยาชีโดไนฉีล้ว้ตะพิ่ฉีล้ว้โตปูซอตะกาปิยวเลอี သူရတုကိုသူတို့လက်မှခံယူ၍ရစ်ပလင်ပေါ်မှာမီရှုရာရင့်နှင့်အတူရှုလေ၏။မွေးကြိုင်သောအနတ်ရှိ၍အရာ၌ခံထားရာရစ်ဖြစ်သည်တည်း။သာရုဘုရားအာမီဖြင့်ပြုတ်သောပူဇောတကာဖြစ်သည်တည်း။ထို့နောက်မောရှိသည်ရင်ဘတ်ကိုယူ၍သာရုဘုရားရှိတော်၌ချီလွှဲသည်ဖြင့်ချီလွှဲသောပူဇောတကာပြုတ်လေ၏။အရာ၌ခံထားရာသူဤရင်ဘတ်သည် မောရှိအဖိုးဖြစ်သည်တပံရစ်ပလင်ပေါ်မှာရှိသောအတွင်းလေးရစီကိုယူ၍အာယုံနှင့်သူ၏အုတ်၌၎င်းသူ၏တားတို့နှင့်သူတို့အုတ်၌၎င်းပြင်းသဖြင့်အာယုံမှဆ ảy ၍တားများအုတ်များတို့ကိုတန့်ရှင်းစေလိမ့်ဤအငယ်37မှ36မောရှိသည်အာယုံနှင့်သူ၏တားတို့အားလေ ထိုတူဤအသားကိုပြိသက်စည်းဝေးရာတဲတော်တက္ကနာမှာပြုတ်ကြလောဒါဝရဖျက်ကအာယုန်နှစ်သူဤသားတို့သည်ထိုအသားကိုစားရကြမည်ဟုငှါအ်မှားထားတော်မူသည့်တိုင်ထိုအသားကို၎င်းအရာ၌ခံထားရမုံတောင်း၌ရှိသောမုံကို၎င်းထိုအရ၌စားကြလောကြံကျွင်းသောအသားနှင့်မုံကိုမိရှုရမည်တင်းတို့ကိုအရာ၌ခံထားရကာလ9ရက်မရှိမီ ပရိသသိဝေယတေရတက္ကံပြင်တို့မထွေ့ရခြင်းခொနည်းပတ်လုံးအရာ၌ခံထားခြင်းမင်္ဂလာကိုဆောင်ရကြမြည်ယနေ့ပြုသည့်တိုင်းတင်းတို့အဖို့အပြစ်ဖြေခြင်းကိုပြုမြည်အကြောင်းသာဝရဘုရားမှာထားတော်မူပြီးထို့ကြောင့်တင်းတို့သည်တေဘိနှင့်ကင်းလွတ်ခြင်းခံပရိသသိဝေယတေရတက္ကံအနာမှာခொနည်းပတ်လုံးညံ့မပြတ်နေ၍သာဝရဘုရားအမှုတော်ကိုဆောင်ရကြမြည် သောတို့ငန်းအမှားထားတော်မူပြီဟုဆင့်ဆိုသည်ဖြစ်၍မောရှိအားဖြင့်သဗုဒ္ဓပြားမှားထောင်းတော်မူတမြတ်တိုင်အာယုနှင့်သူ၏တားရိုသည်ပြုကြဤကံကြီးကိုအငယ်တက်မှခொနှင့်အာထမနေ၌မောရှိသည်အာယုနှင့်သူ၏တားများဤတွင်လအမျိုးအသက်ကြီးသူများတို့ကိုခေါ်၍အာယုအန်းတင်းသည်အပြစ်ပြရာရစ်ဖို့ အပြစ်မပါသောနွားတငယ်တကောင်မိရှိုရရစ်ဖို့အပြစ်မပါသောတူးကြီးတကောင်ကိုယူပေသာဝရဖျားရှိတော်၌ပူဇော်တော့ဤဒွေလံအမျိုးသားတို့အားလည်းတင်တို့သည်အပြစ်ဖြေရာရစ်ဖို့ဆိတ်တငယ်တကောင်မိရှိုရရစ်ဖို့အပြစ်မပါအခမ်းမလဲသောနွားတငယ်တကောင်တူးတငယ်တကောင်သာဝရဖျားရှိတော်၌ပူဇော်သောမိတ္တဟာရရစ်ဖို့နွားထိတကောင်တူးထိတကောင်စီနှိရောသော ဘောဇဉ်ပူဇော်တကားကိုယူကြလော့ယနေ့သာရဗျာသည်သင်တို့အားထေရှားတော်မူပြီကိုပြောလော့ဟုဆိုလေ၏မောရှိေမာထားသောအရာတို့ကိုပရိတ္တစီဝေယတဲတော်ရှိသူဆောင်ခဲ့ပြီမှပရိတ္တအပေါင်းတို့သည်ချင့်ကြွေ vartheta ရဗျာရှိတော်၌ရက်နေကြ၏မောရှိကလည်းသင်တို့သည်သာရဗျာမိန်တော်မူသည့်အတိုင်းဤသို့ပြုကြ၍သာရဗျာ၏ဘုန်းတော်သည်သင်တို့အားထေရှားမည်ဟု၎င်း အယု um, oh. s right. <S ံအာ no းလဲတင်ဒီရစ်ပလင်တို့တွား၍ဒါဝရပြံမှားထားတော်မူသည့်အတိုင်းတင်ဤအပြစ်ဖြေရာရစ်မိရှုရာရစ်ကိုပူဇော်သည်။ဖြင့်တင်နှင့်လူများအထက်အပြစ်ဖြေခြင်းကိုပြုလို့လူများဆောင်ယူခဲ့သောပူဇော်တကာကိုလည်းပူဇော်၍တို့တို့အထက်အပြစ်ဖြေခြင်းကိုပြုလို့ဟူ၍၎င်းဆိုလေ၏။အငယ်၈မှ၁၄အယုံဒီလဲရစ်ပလင်တို့တွား၍ မိမိနှင့်ဆိုင်သောအပြစ်ဖြရာရစ်နွားတငယ်ကိုတတ်လေ၏သူ၏သားတို့လည်းအသွေးကိုယူဆောင်ခဲ့သဖြင့်အာယုံသည်မိမိလက်ညှိုးကိုအသွေး၌နှိပ်၍ရစ်ပလင်ဥ宇宙တို့၌ထည့်ပြီးမှကျွန်းသောအသွေးကိုရစ်ပလင်ချည်ရင်းနှန်း၌တွင်လေ၏အပြစ်ဖြရာရစ်ကောင်စီဥကြောက်ကအသေးပေါ်၌ရှိသောအမေးကိုရစ်ပလင်ပေါ်မှမိရှို့လေ၏တို့တို့သာရပြာဒီမောရှိအားမှားထားတော်မူ၏ အတားနဲ့အကြီးကိုတက်ပြင်းမှာမီးရှို့လေဤမီးရှို့ရရစ်ကောင်ကိုလဲတက်၍သူဒီသားတို့ဒီအသွေးကိုဆက်ပြီးရင်သူဒီရစ်ပလင်အပေါ်ပတ်လည်၌ပြန်းလေဤသူတို့ဒီမီးရှို့ရရစ်ကောင်တန်းတဲ့မြန်းနဲ့ခေါင်းကိုဆက်၍သူဒီရစ်ပလင်ပေါ်မှာမီးရှို့လေဤဝန်းတဲ့၌ရှိသောအရာမြန်းနဲ့ခြေတို့ကိုစေးကြော၍ရစ်ပလင်ပေါ်မှာမီးရှို့ရရစ်နှင့်အတူရှို့လေဤ အင်္ဂိသငားမ၂၄လူများပူဇော်တကာကိုလည်းဆောင်ခဲ့၍လူများအပြစ်ဖြေရာရစ်ဖြစ်သောစိတ်ကိုယူတတ်ပြီလင်ရှင်းဤတူအပြစ်အတွက်ပူဇော်လေ၏မိရှုရာရစ်ကောင်ကိုလည်းဆောင်ခဲ့၍ထိုဤတူပူဇော်လေ၏ဘောဇင်ပူဇော်တကာကိုလည်းဆောင်ခဲ့ပြီလင်တလက်စွန်းကိုယူ၍ရစ်ပလင်၌နနှင့်မိရှုရာရစ်နှာမှမိရှုလေ၏ လူများအတွက်မိတ္တဟာရရင့်နွားတိတိုးถี่ကိုလည်းတတ်၍သူဤသားတို့သည်အသွေးကိုဆက်ပြီးလျှင်သူသည်ရစ်ပလင်အပေါ်ပတ်လည်၌ပြင်းလေ၏အမီးနှင့်တကွအဥကိုဖုံးသောစီဥ်ကြောက်ကအသေးအမည်ဤဟုသောတိုးနွားစီဥ်ကိုရင်ပတ်ပေါ်မှတင်၍ရစ်ပလင်၌မီးရှို့လေ၏ရင်ပတ်နှင့်လက်ရပခုံးကိုဓာဝရဖျားရှိတော်၌ခြိလွဲ၍ ခီလွေဒိုပူဇောတကဂိုပူလေအီသဒိုပြရမိခုမောရှိမှတ်သတ္တိအာယုန်ဒီမိမိလက်ကိုလူများရှေ့သို့ချည်က်ကောင်းချီးပေး၍အဖြစ်ဖြရာရင့်မိရှုရာရင့်မိတ်တဟာရင့်ကိုပူဇော်ရာမှဆင်းလေ၏တပံမောရှိနှင့်အာယုန်တို့သည်ပြိတ္တစီဝေရာတဲတော်ထဲသို့ဝင်၍ထွက်ပြီးမှလူများကိုကောင်းချီးပေးသည်ဖြင့်သာဝရဖျားဤဘုန်းတော်ဒီ လူများတို့အားထင်ရှားလေ၏တာဝရပြာထံတော်မှာမိထွက်၍ရစ်ပလင်ပေါ်မှာရှိသောမိရှုယာယင်းနှင့်စီဥ်ကိုလောင်းလေ၏ထိုအကြောင်းရာကိုလူများတို့သည်မြင်သောအခါကြွေးကြော်၍ပြက်ဝုတ်ကြ၏အခါဤတစေငယ်တက်မှခုနှစ်အာယုန်ဤသားနန္ဒတ်နှင့်အဘိဟုတို့သည် ကိုယ်စီဆိုင်သောလင်ပန်းတို့ကိုယူလျက်မိကိုထဲ့၍လောဘံကိုတင်ပြီးလျှင်သာဝရဘုရားမှားထားတော်မူသောမိမဟုတ်ထူကြသောမိကိုရှိတော်၌ပူဇော်၏ထိုအခါသာဝရဘုရားထံသို့မှမိထွက်၍သူတို့ကိုလုံသည်ဖြင့်ရှိတော်၌တည်ကြ၏ထိုအခါမောရှိသည်အာယုံကိုခေါ်၍သာဝရဘုရားကငါသည်တန်ရှင်းခြင်းရှိသည်ဟုငါထံသို့ချင်းကတော်သူတို့သည် မယามီလူအပေါင်းတို့ဒီငါဘုံကိုချီးမြှင့်ရကြမည်ဟုမိန်တော်မူရာ၌ထိုတို့သောအမှုကိုကြီးဆောင်၍မိန်တော်မူသည်ဟုဆိုလျှင်အာယုန်ဒီတိတ်ဆိတ်စွာနေလိမ့်ဤမောရှိသည်အာယုန်ဤဘတွင်ဩစည်းလတာမိရှေလနှင့်အီလာဇာဖန်ကိုခေါ်၍လာချတင်တော်ပောက်ဖို့တို့ကို တန်ရှင်းရာဌာနတို့ကတက်ပြင့်တို့ယူသွားကြလော့ဟုဆိုသည့်အတိုင်းသူတို့သည်လာ၍အင်းကြီးဝိလျက်ရှိသောအသေးကောင်ကိုတက်ပြင့်တို့ယူသွားကြ၏မောရှိသည်အာယုဏ်နှင့်သူဤသားအေးလန်သာနှင့်ဤသမားတို့ကိုခေါ်၍တင်တို့လဲပေးမီလူအပေါင်းတို့အပေါ်မှာအမြတ်တော်တင်းရောက်မြီကိုစိုးရင်သည့်ဖြစ်၍တင်တို့အုတ်ထုတ်ကိုမချွတ်နှင့်အဝတ်ကိုမဆုတ်နှင့် တင်တို့ကြီးကိုဣတရလအမျိုးသားရှိရမြတို့သည်သာရတ်ဖျားပြုတော်မူသောမိလုံချင်းကိုသာငိုကြွေးမြည်တမ်းကြစေ။တင်တို့သည်မူကိုဆိုရင်သည်ဖြစ်၍ပြိသက်စည်းဝေးရာတကားပင်တို့မထွန့်နှင့်။သာရတ်ဖျားဤဘေတေစီသည်တင်တို့အပေါ်၌ရှိသည်ဟုဆိုသည့်တိုင်သူတို့ပြုကြ၏။အငယ်အ shift 17တဖန်အယုန်အားသာရတ်ဖျားက သင်နှင့်သင်တို့သည်တေဘိနှင့်ကင်းလွတ်ခြင်းက၎င်းတန့်ရှင်းသောအရာမတန့်ရှင်းသောအရာစင်ကြယ်သောအရာမစင်ကြယ်သောအရာတို့ကိုပိုင်းခြားတတ်ခြင်းက၎င်းဒါရောဘုရားသည်မောရှိအားဖြင့်မှားထားသမြတ်သောပြညတ်တို့ကိုဤကြေလာမျိုးသားတို့၌တွင်တင်တတ်ခြင်းက၎င်းပြိသစည်းဝေးရာတဲတော်သို့ဝင်သောအခါစပြည့်အဆရှိသောရင့်မျိုးကိုမတောင်းနှင့် เตนोอ묘อสินเส่สร้างณโตปิญญะผิดนี้หุไม่หนอหมู่อีอังเห75มอเชดีแลอายุនិតจวินโตตาเอเลซาอิตมะระโกกอยวยเตนโตดิทาวระพยาอามีภิ่บปิゅโตโบเซนปุจโตตะกาอัจจวินโกอยู่เวตะเสมะปาเบยิปะเลนนามมาสาจะลออโลตันชินเปอี ထိုအကျဉ်သည့်ထာဝရပြာအာမိဖြင့်ပြုသောပူဇောတကသည်ကတင်နှင့်တင်ဤသားတို့ခံထိုက်သောအဖို့ဖြစ်၏တန်ရှင်းရာဌာနတော်၌စားရကြမည်ထိုပညာတော်ကိုငာခံရပြီးခြိလွဲသောရင်ပတ်ခြိမြောက်သောပခုံးကိုကတင်နှင့်တကွာတင်ဤသားသမီးတို့သည်စင်ကြယ်သောအရ၌စားရကြမည်ဤဒွေလအမျိုးသားတို့သည်ပူဇော်သောမိတ္တဟာယရစ်သေးကတင်နှင့် တေဤတာတို့တိခံထိုက်သောအဖို့ဖြစ်တည်းမိဖြင့်ပူဇော်သောရေကောင်စီဦးနှင့်တကားခြင်မြောက်ရပခုံးခြည်လွှဲရရင်ဘက်ကိုသာဝရဘုရားရှိတော်၌ခြည်လွှဲ၍ခြည်လွှဲသောပူဇော်တကားကိုပြုခြင်းကဆောင်ကျေရကြ၍သာဝရပညတ်တော်တိုင်တင်နှင့်တေဤတာတို့တိကိုအဖို့ယူရကြမည်ထို့သောသာဝရဘုရားမှားထားတော်မူပြီဟုဆိုလေ၏ ငါရဲ့ဆစ်ချုပ်မှာ၂၀တဖန်မောရှိသည့်အပြစ်ဖြရာရစ်ပြူသောစိတ်ကိုကြိုးစား၍ရှာတော်လဲမတွေ့မိရှုနှင်းပြီးထိုကြောင့်ကျွင်သွွန်အာယုံသားအီလျာဇာအီတမာရုကိုအမျက်ထွက်လျက်ဆိုဒီကအပြစ်ဖြရာရစ်သားသည့်အလွန်တန့်ရှင်းဤသင်တို့ဒီပရိတ်တ္တုအပြစ်ကိုခံ၍ဒါဝရဖျားရှိတော်၌သူတို့အဖို့အပြစ်ဖြည်ခြင်းကိုပြုစေခြင်းဟာထိုရစ်သားကို వీరోముది ఫివే తన్షియ ఠానడో ၌ బేచొ မစားသည်ထိုရစ်တာအတွေးကိုလည်းတန်ရှင်းယာဌာနတဲသို့မသွင်းပါတကအကယ်၍ငံမှားထားခဲ့သည့်အတိုင်းထိုရစ်တာကိုတန်ရှင်းယာဌာနတော်၌စားရမည်ဟုဆိုလင်အာယုံကယနေ့သူတို့သည်လူများတို့အပြစ်ဖြေရာယစ်မီးရှိုးရာယစ်ကိုပူဇော်ပါပြီအကျွန်ုပ်၌ထိုတို့သောအမှုရောက်တီတွင် ယင်းအပြစ်ဖြရာရစ်သားကိုစမ်းမိလင်သာဝရဖျားနှစ်သက်တော်မူပါမည်လို့ဟုငှောရှေကိုပြောဆို၏ငှောရှေသည်ထိုစကားကိုကြားလျင်ဝန်ခံလေ၏ခန္ဒီသေတငေတင့်မှရှေ့တပံသာဝရဖျားသည်မောရှေနှင့်အာယုံတို့ကိုခေါ်တော်မူ၍တင်တို့သည်ဤဒရလအမျိုးသားတို့အားဆင်းဆူရမည်မှမြေကြီးပေါ်မှာရှိသော တာတကတို့တွင်ခွာကွဲပြ၍သမြုပ်ပြန်သောตาများကိုတင်တို့တီ쌓ရသောအခွင့်ရှိ၏တို့တော်လေသမြုပ်ပြန်သောตาခွာကွဲပြသောตาတို့တွင်မ쌓ရသောตาဟုမူကားကလအုပ်တီသမြုပ်ပြန်တော်လေခွာမကွဲပြသောကြောင့်တင်တို့၌မစင်ကြေရှားဖန်တီသမြုပ်ပြန်တော်လေခွာမကွဲပြသောကြောင့်တင်တို့၌မစင်ကြေ အရဏပတိစမြုပ်ပြန်တော်လေခွာမ껙ပြသောကြောင့်တင်တို့၌မစင်ကြွယ်껙တီခွာ껙ပြတော်လေစမြုပ်မပြန်သောကြောင့်တင်တို့၌မစင်ကြွယ်ထိုတို့သောတရိษံပကူမဆာရအတိကံကူလေမတိရမစင်ကြွယ်ဟုတင်တို့မှ့ရကြမည်အငဲကုမစနှစ်ပင်လေရည်မြည်ရအဆရှိသောရည်၌နေသော တရိသင်တကားတို့တွင်အယက်နှင့်အကြီးရှိသောတရိသင်ကိုယ်တာ쌓ရမည်အယက်နှင့်အကြီးမရှိပင်လေရေမြည်ရေအဆရှိသောရေ၌လှုပ်ရှားလေအသက်ရှင်လျက်နေသောတရိသင်ရှိသည်မြတို့သည်တင်တို့၌ယွံရှားပွဲဖြစ်ရကြမည်အယက်အကြီးနှင့်မပြည့်စုံသောရေတရိသင်အသားကိုတင်တို့သည်မ쌓ရသူတို့အသေးကောင်ကိုယ်လေးယွံရှားရကြမည် အငယ်၁၃မှ၂၈တင်တို့သည်ရွန်ရှားပွဲမှတ်၍မစရသောငှက်မျိ ग, ုးခုမူကရွှေလင်းဒ်ပယ်လေလင်းဒ်လေးယုံဒါဟ်စွန်မျိုးជីမျိုးရှိသည်မြက်ကလအုပ်ငှက်ညက်ဆိုးဥပြိုင်တိမျိုးဈီကွဲ့ဂျူချာဤပေငှက်ကြာဝွန်ပိုးဝွန်လောတောငန်းဒုံးဆတ်မျိုး ဒုံကလာလင်းနူမဆွေအတောင်ရှိလျက်ခြေလေးချောင်းနှင့်တောတက်သောသရစ္ဆန်မျိုးရှိသည်မြသို့တီတင်တို့၌ယွန်ရှားပွဲဖြစ်ရကြမည်တို့ရတွင်အတောင်ရှိလျက်ခြေလေးချောင်းနှင့်တောတက်၍မြေပေါ်မှခုံဆီရမှုအချားခြေထက်ရှိသောခြေထောက်ရှိသောသရစ္ဆန်တို့တွင်အိရဘတ်ချိုင်းမျိုးတလုံးချိုင်းမျိုးခရကလချိုင်းမျိုး ကကတ်ချိုင်းမျိုးကိုစားရမည်အတောင်ရှိ၍ခြေလေးချောင်းနှင့်တော်တတ်သောအခြားတရိစ္ဆာန်တို့သည်တင်တို့၌ရုံရှားပွေဖြစ်ရကြမည်ထိုတရိစ္ဆာန်အဖျင်တင်တို့စင်ကြင်ပစ်တတ်၏သူတို့အသေးကောင်ကိုထီတော်သူသည်ညံဦးတိုင်အောင်မစင်ကြဲထိုအသေးကောင်ကိုဆောင်တော်သောသူသည်မိမိအုတ်ကိုလျှော်ရမည်ညံဦးတိုင်အောင်လဲမစင်ကြဲ ควาเหมาะ괴เดียวโดยตรฤษันสมยุหมเปลี่ยนโดยตรฤษันရှိသည်မြသို့ဒီတင်တို့၌မစင်ကြတူတို့အသေးကံကိုထိသည်မြသောသူတို့ဒီမစင်ကြကြควာမရှိသောအာမျိုးမျိုးတို့ဒီတင်တို့၌မစင်ကြကြသူတို့အသေးကံကိုထိသောသူဒီညံဦးတိုင်အောင်မစင်ကြသူတို့အသေးကံကိုဆောင်သွာသောသူဒီမိမိအဝတ်ကိုရှော်ရမည်ညံဦးတိုင်အောင်လဲမစင်ကြ အင်္ဂိဏစနေကုမ၄၀မြေပေါ်မှာတွားတပ်သောတရိစ္ဆန်တို့တွင်ပွေကြွအိမ်မြောင်မျိုးတောက်တဲ့ငွေပါတင်းချောပုဒ်တံပုတင်တို့သည်တင်တို့၌မစင်ကြေကြသူတို့အသေးကောင်တို့ထီသောသူတို့ညာဦးတိုင်အောင်မစင်ကြေထိုအသေးကောင်ဒီတစ်ခွဲ့အဝုအေရအမွေးအိတ်အဆရှိသောအတုံးဆောင်သုံးစုံတစ်ခုပေါ်သို့ကြာလင်ထိုအတုံးဆောင်မစင်ကြေ ยี၌ให้นิยามีญานอู้ตันออนแลมะสินเจโทน้อมสินเจเลมีมีกล้วยตะซงตะขุปอตุอะธีกองจะลินโทมีกล้วยมะสินเจโตจ่องกวยยามีโทมีกล้วยยีดีซ้าเสียอะเมธาปอตุจะลินอะเมธามะสินเจโทมีกล้วย၌ต๊องเสียยีแลมะสินเจอะจีนยาปอ၌โทอะธีกองจะอิโทยาดีมีบูผิดสีขုံลောက်ผิดสี မစင်ကြေယာတို့ရောက်၍တဲတို့၌မစင်ကြေသောကြောင့်ပြူပြဲ့ရမည်တို့ရတွင်ယေစုဝေးရာဆိုင်ွေတွင်တူသောရည်တွင်သည့်မစင်ကြေယာတို့မရောက်အသေးကောင်ကိုတိမိသောအရာသာမစင်ကြေယာတို့ရောက်ဤကျဲเสียမျိုးစေအပေါ်၌ထိုအသေးကောင်ကြလိမျိုးစေသည်မစင်ကြေယာတို့မရောက်ရည်၌ဆိုင်ထားပြီးသောမျိုးစေအပေါ်၌ ထိုအသေးကောင်ကြာနေမျိုးစေးဒီတင်းတို့၌မစင်ကျဲတင်းတို့စောင်းအပ်သောတရိဆန်တီလင်းအသေးကောင်ကိုထိမိသောသူသည်ညာဦးတိုင်အောင်မစင်ကျဲထိုအသေးကောင်ကိုစားသောသူသည်မိမိအဝတ်ကိုရှော်ရမြီညာဦးတိုင်အောင်မစင်ကျဲထိုအသေးကောင်ကိုဆောင်းသွွားသောသူသည်လဲမိမိအဝတ်ကိုရှော်ရမြီညာဦးတိုင်အောင်မစင်ကျဲအငယ်58မှလေးစနေကိုနေ မီဘောမှာတွတ်တက်တော်သရိဆန်ရှိတဲ့ပြတို့သည်ယွန်ရှားပွဲဖြစ်၍တင်တို့မဆားရခြေမရှိဝမ်းဖြင့်တွတ်သည်ဖြစ်စီခြေလေးချောင်းဖြင့်တွတ်သည်ဖြစ်စီခြေလေးချောင်းမကများသောခြေဖြင့်တွတ်သည်ဖြစ်စီမီဘောမှာတွတ်တက်တော်သရိဆန်စုံတစ်ခုကိုမျှမဆားရယွန်ရှားပွဲဖြစ်၏တွတ်တက်တော်သရိဆန်စုံတစ်ခုအဖျင်းတင်တို့သည်ကိုကိုယွန်ရှားပွဲမဖြစ်စေရထိုတို့အဖျင်း ကိုယ်ညညူအောင်ကို၌မစင်းကြည်ဒီကိုမပြူရငါဒီတင်တို့ဖျားသခင်ထာဝရဖျားဖြစ်ဤငါဒီတန်ရှင်းသောကြောင့်တင်တို့လေကိုကိုကိုတန်ရှင်းစေ၍တန်ရှင်းခြင်းရှိရကြမည်မြေပေါ်မှာတော်တတ်သောသတိဆံသုံးတခုအားဖြင့်မျှတင်တို့ဒီကိုကိုကိုမညညူစေရကြငါဒီတင်တို့၏ဖျားသခင်ဖြစ်ခြင်းဟာတင်တို့ကိုအဲကိုတုပြီမှကဲနှုတ်တော်ထာဝရဖျားဖြစ်ဤ ငါဒီ့တိုင်ရှင်းသောကြောင့်တင်တို့သည်တန်ရှင်းခြင်းရှိရကြမည်။ဤရွေးကစင်ကြယ်မစင်ကြယ်စားအာမစားအပ်သောသရိစံတို့ကိုပိုင်းခြားစေခြင်းကတာင့့ရေ၌တွား၍အသက်ရှင်သောသရိစံမြေပေါ်မှာတွတ်တက်သောသရိစံရှိသည်များနှင့်စိုင်သောတရားဖြစ်သည်ဟုမိန့်တော်မူ၏။အကန်ကြီးစနှစ်အငယ်၁မှ၈တဖန်မောရှိအားသာဝရဘုရားက သင်ဒီဤဒေလအမျိုးသားတို့အားဆင်းဆူရမည်မှမိမသည်ဗရိတရိယူ၍တားယောက်ျားကိုဖွားမြင်ပြီးလင်ဥဒုရောက်၍ခွန်တရ်မစင်ကျဲတကဲ့သို့ခွန်တရ်မစင်ကျဲနေရမည်အာထမနေ၌တားယောက်ျားအားအယိပြားစည်းချင်းကိုပြုရမည်ထိုနောက်အမိသည်စင်ကျဲစည်းချင်းနှင့်ဆိုင်သောအတွေးရှိ၍ အယက်33ရပ်ပတ်လုံးနေရမည်စင်ကြေစေခြင်းဤရမဆင်းမီတိုင်အောင်တန်ရှင်းသောအရာကိုမကင်ရတန်ရှင်းရာဌာနတော်သို့မသွားရတာမိမကိုဖွာမြင်လင်ဥဒုရောက်တကယ်သို့14ရပ်ပတ်လုံးမစင်ကြေနေရမည်စင်ကြေစေခြင်းနှင့်ဆိုင်သောအသွေးရှိ၍အယက်66ရပ်ပတ်လုံးနေရမည်တာယောက်ျားဖြစ်စေမိမဖြစ်စေစင်ကြေစေခြင်းဤရကာလစေသောအခါ မိရှိုးရရစ်ဖို့အကောင်မလဲသောတူးတငဲတကောင်အပြစ်ပြေရရစ်ဖို့ဂျိုးကလေးတကောင်တို့မဟုတ်ခိုးတကောင်ကိုပရိသက်စည်းဝေးရာတဲတော်တကားရှိရစ်ဘရဟိတ်ထံသို့ဆောင်ခဲ့ရမည်ရစ်ဘရဟိတ်သည်တော်ရဗျာရှိသော၌ပူဇော်၍ထိုမိမ့်မအဖို့အပြစ်ပြေခြင်းကိုပြုသည်ဖြင့်သူသည်အသွေးသွင်းအပြစ်မှတန်ရှင်းရလေမည်တူးတငဲကိုမတတ်နိုင်လျှင်ခိုးနှကောင်ဖြစ်စေ ကျောကလေးနှကောင်ဖြစ်စေမိရှိုရရစ်ဖို့တကောင်အပြစ်ပြေရရစ်ဖို့တကောင်ကိုဆောင်ခဲ့၍ရေပုရောဟိတ္တိတူအဖို့အပြစ်ပြေခြင်းကိုပြုသဖြင့်သူသည်တန့်ရှင်းရလိမ့်မည်။ဤရွေးကသားယောက်ျားတာမိမကိုဖွမ်းမြင်သောအမိနှင့်ဆိုင်သောတရားဖြစ်သည်ဟုမိန်တော်မူ၏။ကာညိစတောအငယ်တက်မှရှစ် တပန်ထာရုဘပြာဒီမောရှင်၏အာယုန်အန်းမိန်တော်မူဒီကလူဒီကိုအကြီးအငယ်အဖူးဖြစ်စီရာနဖြစ်စီနူခွဖြစ်စီနူသောလက္ခဏပော်လင်သောသူကိုရေဘောဟိတ်အာယုန်ထန်တို့ဖြစ်စီသူဤသားရေဘောဟိတ်တဇုံတယောက်ထန်တို့ဖြစ်စီခေါ်ခဲ့ရမည်ရေဘောဟိတ်ဒီသောသူဤအကြီးအငယ်ပေါ်သောအနာကူကြည့်စုသောအခါအနာ၌ရှိသောအမွေးဒီဖြူလင်းလကောင်း အနာဒီအေရအောက်၌ဆွဲဟံရှိလင်၎င်းနူနာမှန်ဤရစ်ပရောဟိတ္တိထိုသူကိုကြိရှုပြီးမှမစင်ကြေဟုစီရင်ရမည်ကိုအေရ၌ရှိသောနှုွက်သည်ပြူလင်၎င်းအေရအောက်၌ဆွဲဟံရှိအမွေးမပြူလင်၎င်းရစ်ပရောဟိတ္တိအနာရှိသောသူကို9ပတ်လုံးချုပ်ထားရမည်တာတမတေနိုင်ရစ်ပရောဟိတ္တိကြိရှု၍အနာဒီအေရ၌မတိုးမလျော့နေလင် တပန်ကောနီယဘလုံချုပ်ထားရမည်တပန်သတမနိ၌ကြီးစု၍အနာပြီးအေး၌မတူပွားခက်မဲမဲဖြစ်လေထူထူဒီစင်ကျဤဟုယေဘုဟိစီရင်ရမည်ယာနာတက်တက်ဖြစ်၏မိမိအဝတ်ကိုလျှော်၍စင်ကြရ၏စင်ကြစေခြင်းကယေဘုဟိတီကြီးစုပြီးမှနောက်တပန်ယာနာတူပွားပြန်နှင့်ယေဘုဟိကြီးစုပြန်၍ယာနာတူပွားဒီကိုမြင်သောအခါ သူတို့ဒီမစင်ကြဲဟုစီရင်ရမည်နူနာဖြစ်၏အငဲကုမဆခုနစ်နူနာဆွဲသောသူကိုရေပရောဟိတ်ထံသို့ခေါ်ခဲ့ရမည်ရေပရောဟိတ်ကြည့်စု၍အည်၌ထသောအဖုနှင့်တကွအမွှေးတီဖြူလင်းလကောင်းအဖု၌အသဲဆူရှိလင်းလကောင်းကိုယ်အည်၌ဟောင်းသောနူနာဖြစ်၏ထိုသူဒီမစင်ကြဲဟုရေပရောဟိတ်စီရင်၍ချုပ်တားသည်ဖြင့် သူဒီမစင်ကြဲပဲနေရမည်နူနာဒီအည်ရဲ့၌တူပွား၍အနာဆွဲသောသူတစ်ကိုယ်လုံးခေါင်းထိတ်မှတ်သည်ခြေပွားတိုင်အောင်ရစ်ပရောဟိတ်ကြီးရှုလျက်၌နူနာန်နှက်ပြလင်ထို့တို့တစ်ကိုယ်လုံးအနာနှက်ပြသောသူဒီစင်ကြဲဤဟုရစ်ပရောဟိတ်ဆင်ကျင်၍စီရင်ရမည်တစ်ကိုယ်လုံးဖြူဒီဖြစ်၍စင်ကြဲဤဒို့မဟုတ်အပ္ပာစုပေါ်နှင့်မစင်ကြဲ ယေဘုဟိတေအတာဆိုကိုကြိရှိ၍ထိုးထူဒီမစင်ကြေဟုစီရင်ရမိအတာဆိုဒီမစင်ကြေနူနံအမှန်ဖြစ်၏အတာဆိုဒီခြားနာ၍ဖြူပြန်လင်ယေဘုဟိတံတို့တဖန်လာရမိယေဘုဟိတီကြိရှိ၍အနာဖြူပြန်ဒီကိုမြင်လင်ထိုးအနာရှိသောသူစင်ကြဲ့၏ဟုယေဘုဟိတစီရင်ရသဖြင့်သူဒီစင်ကြဲ့၏အငြင်းဆက်ရှင်းမှာ စေနဲ့တုံးကိုရည်၌အနာစိမ့်ပြေးပြျောက်ပြီးမှအနေရွတ်၌ဖြူသောအဖူးဖြစ်စေဖြူနီသောအနုခွက်ဖြစ်စေပေါ်လာဒီကိုရစ်ဘောဟိတ္တိကြ í ရှု၍အည်အောက်၌ဆွဲဟန်ရှိ၍အမွှေးဖြူလင်ထိုးတူးသည်မစင်ကျဲဟုရစ်ဘောဟိတ်စီရင်ရမည်အနာစိမ့်တက်ကွတ်သောနူနာဖြစ်၏ရစ်ဘောဟိတ္တိကြ í ရှုသောအခါဖြူသောအမွှေးမရှိအည်အောက်၌မဆွဲ ကမေမေဖြစ်ရင်ရပြဟိဒီထိုးတူကိုခုနေးပတ်လုံးချုပ်ထားရမည်အည်၌တူပွားလျင်ထိုးတူသည်မစင်ကျေဟုရပြဟိစီရင်ရမည်နူနာဖြစ်၏ဒုံမုံနူခွေးမ၍မတူပွားလျင်အနန်စိမ့်ရဖြစ်၏ထိုးတူစင်ကျေ၏ဟုစီရင်ရမည်ငင်းရတဲ့စနဲ့5 98အည်အသား၌မီးလောင်တာရှိပြီ မီလောင်နာအသားဆူလိုက်ဖြူနီသောနှုတ်ခွေ့ရှိရင်ရေဘုဟိတ္တိကြည့်ရှုရမည်နှုတ်ခွေ့အမွေးဖြူပေအေးအောက်၌ဆွဲဟန်ရှိရင်မီလောင်နာတဲကထွက်သောနူနာဖြစ်၏ထိုသူသည်မစင်ကျေဟုရေဘုဟိတ္တိစီရင်ရမည်နူနာမှန်၏ရေဘုဟိတ္တိကြည့်ရှုသောအခါနှုတ်ခွေ့၌ဖြူသောအမွေးမရှိအေးအောက်၌မဆွဲခက်မဲမဲဖြစ်လျှင်ရေဘုဟိတ္တိထိုသူကိုခုနှစ်ပတ်လုံး ထုတ်ထားရမည်တတမနေ၌ရေပရဟိတိကြည့်၍နှုတ်껙သည်အရင်၌တူးပွားလင်ထိုသူသည်မစင်ချေဟုရေပရဟိ့စီရင်ရမည်နှူနာဖြစ်၏ဒို့မဟုတ်နှုတ်껙မွှေ့အရင်၌မတူးပွားခန့်မဲမဲဖြစ်လေမိလုံနာအဖူးဖြစ်၏ထိုသူသည်စင်ချေ၏ဟုရေပရဟိစီရင်ရမည်မိလုံသောအနရွတ်တက်တက်ဖြစ်၏ အင်းရဲ့စနေကူမ34ယောက် जा မိမဒီလေခေါင်း၌ဖြစ်စေမေး၌ဖြစ်စေအနာပေါ့၍ရေဘောဟိတိကြိရှိသောအခါအည်အောက်၌ဆွဲဟန်နှင့်တကွာအမွှေးဝါဝါပားပားရှိလင်ထိုးတူးမစင်ကြေဟုရေဘောဟိဆင်ရမည်ခေါင်း၌ဖြစ်စေမေး၌ဖြစ်စေဗောက်နူနာဖြစ်၏ သူအနာကိုရစ်ပုဟိတိကြီးရှုတော့အခါအည်အောက်၌ဆွဲဟံမရှိ၊ net ောအမွှေးလည်းမရှိလင်သူအနာပောက်တော့သူကိုရစ်ပုဟိတိခொနရပလုံချုပ်ထားရမြည်တသမနေ၌ရစ်ပုဟိတိကြီးရှုရ၍အနာမတူဘွားပါတော့အမွှေးမရှိအည်အောက်၌ဆွဲဟံလည်းမရှိလင်ထိုသူ၏အမွှေးကိုရိပ်ရမြည်အနာအမွှေးကိုကမရိပ်ရ တပံခုန်ရပတ်လုံးချုပ်ထားရမည်တာတမတိနိုင်ရေပုဟိတိကြීရှိ၍အည်၌အနာမတူဘွားအည်အောက်၌မစွဲနှင့်ထိုသူသည်စင်ကြဲ့ဤဟုရေပုဟိ့စီရင်ရမည်မိမိအဝတ်ကိုလျှော်၍စင်ကြရ၏အငယ်35မှ46စင်ကြေစီပြီးမှနောက်တပံဘုံနူနာတူဘွားနှင့်ရေပုဟိတိကြීရှိပြန်၍ အနာဒုပွားသည်မှန်လျင်ရေဘုဟိတ္တိဝါသောအမွှေးကိုမရှာရထိုသူသည်မစင်ကြဲသို့မဟုတ်ဗောနုနာသည်ရက်နေဟန်ရှိ၍ net သောအမွှေးပောက်လျင်အနာပြောက်၍ထိုသူသည်စင်ကြဲသောကြောင့်ရေဘုဟိကထိုသူသည်စင်ကြဲဤဟုသိရင်ယောက်ကြားမိမသည်လဲကိုအရင်၌ဖြူသောနှုတ်ခွတ်ရှိ၍ရေဘုဟိတ္တိကြည့်ရှုသောအခါ မွေးတော့အဆင်းရှိရင်အည်နှိုက်ပေါတော့နှီးဖြစ်ဤထိုးထူဒီစင်ကြယ်ဤစပင်ကျွတော့သူဒီခေါင်းပြောင်းတော့လဲစင်ကြယ်ဤနဖူးဆံကျွတော့သူဒီနဖူးပြောင်းတော့လဲစင်ကြယ်ဤပြောင်းတော့ခေါင်းနှိုက်ဖြစ်စီပြောင်းတော့နဖူးနှိုက်ဖြစ်စီဖြူနေသောအနာပေါ့ရင်ထိုးပြောင်ရ၌ပေါတော့နူနာဖြစ်ဤထိုခါရိပ္ပရိဟိတိကြိရှု၍ကိုယ်အည်နှိုက်နူနာထင်တဲ့ကဲ့သို့ ပြောင်ရ night ပောက်တော့အနာဤအဖူးကျူနီလေထိုးသူဒီမဆင်ချေလူနူဖြစ်ဤခေါင်း၌အနာပောက်တော့ကြောင့်အစည်းမဆင်ချေဟုရေပရောဟိတ်စည်ရန်မီနူနာဆွဲသောသူဒီစုတ်သောအဝတ်ကိုဝေ့ရမည်ခေါင်းကိုမဖုံးအထက်နှုတ်ခမ်းကိုဖုံးလျက်မဆင်ချေမဆင်ချေဟုဟိကြော်ရမည်ထိုးအနာဆွဲသည့်ကာလပတ်လုံးသူဒီညညူဤ มสินเจดีผิดฤติเดียวทีเนียมมีตุเนียดีตัดเปลี่ยนมาเสียอย่างมีอังกฤษ58มา50เนะละกอณีหนุนนส้วยตัวอาวุธดีเป้อาวุธผิดเสียโตมวยอาวุธผิดเสียยักก้านบินผิดเสียยักก้านตาผิดเสียเตยผิดเสียเตยนี่ลุโตอต้องซองผิดเสียอาวุธไหนส้วยตัวอนาดีขัดซิ้งซ <laughs> ิ้ง <laughs> ကန္နီနီရှိလေနူနာဖြစ်၏ရေဘရဟိတ်အားပြရမည်ရေဘရဟိတ်တီအနာဆွဲသောအဝတ်ကိုကြည့်ရှု၍ခုနေးပလုံးလုံးကျုံစွာထားရမည်တတမနေ၌တဖန်ကြည့်ရှု၍အဝတ်၌အနာတူပွားလျင်ရကန်းပေဖြစ်စေရကန်းသားဖြစ်စေတရေဖြစ်စေတရေနှင့်လုတော့အရာဖြစ်စေမစင်ကျဲစားတတ်သောနူနာဆွဲပြီး တူအဝုတ်ကိုမီးရှို့ရမည်စားတတ်သောနူနာဆွဲသောယကန်းပင်ယကန်းသားပိတ်အဝုတ်တူးမွေးအဝုတ်တရေအပေါင်းဆောင်ကိုမီးရှို့ရမည်အငယ်53မှ56ရေပရောဟိတ်တီကြီးစု၍ယကန်းပင်ယကန်းသားအဝုတ် တရေအတုံးဆောင်၌အနာမတူးပွားလည်းအနာဆွေးသောအရာကိုစေလျှော်စေမိအကြောင်းရေပရဟိဆင်ရင်၍တပန်းခုနည့်ပတ်လုံးလုံကျုံစွာထားရမည်စေလျှော်ပြီးမှရေပရဟိသည်ကြီးစုပြန်၍အနာမတူးပွားတော်လည်းအဆင်းမချာနာလည်းမစင်ကျဲမိရှုရမည်အတွင်း၌ဖြစ်စေပြင်း၌ဖြစ်စေဆွေးမြေခြင်းရှိ၏စေလျှော်ပြီးမှ ရပရောဟိဒီကြည့်ရှု၍အနာဒီခမဲမဲဖြစ်လျင်အဝုတေရကန်းပင်ရကန်းသားထက်ကအနာကွက်ကိုဆုတ်ဖဲ့ရမည်။နောက်တစ်ဖန်ထိုရကန်းပင်ရကန်းသားအဝုတေအုံဆောင်၌အနာပေါ်ပြန်လျင်တိုးပွားတတ်သောအနာဖြစ်၏။ထိုတို့အနာဆွေးသောအဥ္စာကူမီးရှို့ရမည်။ရကန်းပင်ရကန်းသားအဝုတေ တည်းအတုံးဆောင်ဟူသမျှကိုစေးလျှော်၍အနာပြောက်လင်ဒုတိယအကြိမ်စေးလျှော်၍စင်ကြရဤ၍ကစင်ကြသည်မစင်ကြသည်ကိုစီရင်စင်ခြင်းဟာလူနာဆွဲတော်ပိတ်အဝတ်တူးငွေးအဝတ်ရကန်းပင်ရကန်းသားတည်းအတုံးဆောင်တို့နှင့်ဆိုင်တော်တရားဖြစ်တည်းဟုမိတော်မူ၏အခန်းကြီး၄အငယ်၄မှခொနစ် ကပန်းမောရှိအားထရက်ပြက်ကနူနာစွဲသောသူသည်စင်ကြေစေသောနေ့၌ကျင့်ရသောတရားဟုမူကားထိုသူကိုရေပုရောဟိတ်ထံသို့ခေါ်ခဲ့ပြီးမှရေပုရောဟိတ်သည်တပ်ပြင်သောထွေ၍ကြิษฐုသောကနူနာပြောက်သည့်ပံနှင့်စင်ကြေစေခြင်းကိုခံရသောထိုသူအဖို့အသက်ရှင်၍စင်ကြေသောနှင့်နှက်နှကောင်အာရတေတာဏီမောင်းသောကျိုးခေါုတ်တုပ်ပင်ညွန့်တို့ကိုမှားလဲ၍ စိဒောရေကိုထဲ့သောမြေအိုးတဲ့၌ငှဲ့တကောင်ကိုတပ်ပြီးမှအာရစ်တက်တာညီမောင်းသောကျိုးဟောက်တော့ပင်ညွတ်နှင့်တကွာအသက်ရှင်သောငှဲ့ကိုယူ၍ငှဲ့သွေးရောပြီးသောရေ၌နှစ်ပြီးလင်နူနာစင်ကြဲစီရသောလူအပေါ်မှာခွလချင်းတိုင်အောင်ဖျန်း၍ထိုးသူသည်စင်ကြဲဤဟုရှင်းရမည်ထိုနောက်အသက်ရှင်သောငှဲ့ကိုဟေးလင်းသောအရ၌လွတ်လပ်ရမည် အင်္ဂေရှိမ၁၁စင်ကြေစီရသောသူသည်မိမိအဝတ်ကိုလျှော်၍မိမိသပင်းကိုအကုန်စင်ရိပ်ပြီးမှစင်ကြေခြင်းဟံရည်ချိုးရမည်ထို့နောက်တထဲသို့ဝင်၍မိမိကဲပြင်၌ခုန်ရက်နေရမည်တသမာနေတိုင်းမိမိသပင်းမုတ်ဆိတ်မျက်ခုံးမွေးအစရှိသောကိုယ်မွေးရှိသမျှကိုရိတ်၍မိမိအဝတ်ကိုလျှော်ပြီးမှရည်ချိုးရစီင်ကြရ၏ အတမဤ၌လေအပြစ်မရှိအခါမလေသောတိုးတငေးအထင်းနှကောင်းအမဒကောင်ကို၎င်းပောစေပူဇောတကဘုစီယောသောမုတ်ညက်သုံးအမေနှင့်စီတလောကကို၎င်းယူပြီးလင်စင်ကြေစေသောရိပရောဟိတိစင်ကြေစေအပ်သောလူကိုပရိတ္တသီဝေယတဲတော်တကနာသာဝရဖျားရှိတော်၌ထိုပူဇောတကနှင့်တကွဆက်ရမည် အငယ်ဆနစ်မဆ၈တိုးတငေအထီးတကောင်ကိုယူပြီးလင်ဒူးစိုက်ဖြရာရစ်ဖို့ပူဇော်၍ဒါရဘရားရှေ့တော်၌ချီလွဲသောပူဇော်တကာဖို့စီတလောကနှင့်တကွာချီလွဲရမည်ထိုတိုးတငေကိုအပြစ်ဖြရာရစ်ကောင်မီးရှို့ရာရစ်ကောင်ကိုတတ်ရအရတန်ရှင်းရာဌာန၌တတ်ရမည်အကြောင်းမူကားအပြစ်ဖြရာရစ်ကောင်ကိုရစ်ဘရဟိ ယူပ <cin> <and true> ိ <os> ုင <ic self> ် <selves> းတကယ်တို့ဒူးရိပ်ဖြ ેર ရစ်ကောင်ကိုယူပိုင်း၏အလုံးပတ်ရှင်းပေ၏ရေဘြဟိတိဒူးရိပ်အဖြစ်ဖြ ેર ရစ်ကောင်အတွေးကိုယူ၍စင်ကြေစေရသောသူ၏လက်ရနှပြင်း၌၎င်းလက်ရလက်မလက်ရခြေမ၌၎င်းထဲရမည်စီအချို့ကိုလည်းယူ၍မိမိလက်ဝဲလက်ဝန်း၌လောင်းပြီးလေထိုစီကိုမိမိလက်ရလက်ညှိုးနှင့်တို့ယူ၍သရရပြားရှိသော၌ ခုနချင်းတိုင်းအောင်ပြန်ရမည်မိမိလက်၌ကျွန်းတော်စီကိုစင်ကြေစေရသောသူဤလက်ရနှပြေး၌၎င်းလက်ရလက်မှလက်ရချေမှ၌၎င်းရှိသောဒုစရိုက်ဖြရာရစ်ကောင်အသွေးပေါ်မှထဲ့ရမည်မိမိလက်နှင့်ကျွန်းသေးသောစီကိုစင်ကြေစေရသောသူဤကောင်းပေါ်မှလောက်၍ထို့သူအဖို့အပြစ်ဖြစ်ခြင်းကိုထာဝရဖျားရှေ့တော်၌ပြုရမည်အငယ်စကူးမှ32နှစ် သောမရဘာစင်ကြေစီရသောသူအဖို့အပြစ်ဖြေခြင်းကအပြစ်ဖြေရာရစ်ကိုပူဇော်၍နောက်တဖန်မီးရှို့ရာရစ်ကောင်ကိုတတ်ရမည်မီးရှို့ရာရစ်ကောင်နှင့်ဘောစင်ပူဇော်တကကူရစ်ပလင်ပေါ်မှာပူဇော်သည့်ထိုလူအဖို့အပြစ်ဖြေခြင်းကိုပြည့်၍သူဒီတတ်ရှင်းရ၏ထိုသူဒီဆင်းရဲ၍ဤမြောက်မတတ်နိုင်လင်ချီလွဲ၍မိမိအပြစ်ဖြေခြင်းကိုပြည့်เสียဖို့ သူ့ရဲ့ပြည့်ရာရစ်တိုးတငဲတကောင်ကို၎င်းဘိုးစဉ်ပူဇောတကံမှုစီရိုးသောမှုညက်တောအမင်းနှစ်စီတောကကု၎င်းတက်နိုင်သည်မျက်အတိုင်းခိုးနှကောင်တုံးမှုကြိုးကလေးနှကောင်အဖြစ်ပြည့်ရာရစ်ပို့တကောင်မိရှို့ရာရစ်ပို့တကောင်ကို၎င်းယူ၍မိမိစင်ကြင်ခြင်းအလုံးဟာတော်ရဗျာရှိတော်တွင်ပရိတတ်စည်းဝိရာတဲတော်တကံနရစ်ဘောခိတ်ထံသို့ အတမနေ့၌ဆောင်းခဲ့ပြီမှရေပရောဟိတ်တီဒူးရိုက်အပြစ်ဖြေရယေတိုးတငယ်နှင့်စီတောကကူယူ၍ဒါဝရဖျားရှိတော်၌ခြည်လွဲရပူဇောတကာမှုခြည်လွဲရမည်ထိုတိုးတငယ်ကိုတတ်ပြီလင်အသွေးကိုယူ၍စင်ကြေစေရသောသူဤလက်ရနှပြင်း၌၎င်းလက်ရလက်မလက်ရခြိမ၌၎င်းထဲ့ရမည် စီအချို့ကိုလည်းမိမိလက်ဝဲလက်ဝန်း၌လောင်ပြီလေထိုစီကိုမိမိလက်ညာလက်ညိုးနှင့်သာဝရဖျားရှိတော်၌ခုနှစ်ချိန်တိုင်အောင်ပြန်ရပြီမိမိလက်၌ကျွန်းသောစီကိုစင်ကြယ်စေရသောသူဤလက်ညာနဖေး၌၎င်းလက်ညာလက်မှလက်ညာခြေမှ၌၎င်းရှိတော်ဒူးဆိုက်ပြေရာရစ်ကောင်အသွေးပုံမှန်ထဲ့၍မိမိ၌ကျွန်းသေးသောစီကိုထိုလူခေါင်းပုံမှန်လောင်၍ တူအဖို့အပြစ်ဖြေခြင်းကိုသာဝရဘုရားရှေ့တော်၌ပြုရမည်ထိုသူသည်တတ်နိုင်သမျှတိုင်ခိုးနှကောင်ဖြစ်စေဂျိုးကလေးနှကောင်ဖြစ်စေအပြစ်ဖြေရာရစ်ဖို့တကောင်ဘောဇင်ပူဇော်တက္ကံနှင့်တကွမိရှုရာရစ်ဖို့တကောင်ကိုဆောင်ခဲ့၍ရစ်ပရောဟိတ်တီပူဇော်လျက်ထိုသူအဖို့အပြစ်ဖြေခြင်းကိုသာဝရဘုရားရှေ့တော်၌ပြုရမည်ဤ၍ကနူနာဆွေး၍ မိမိစင်ကြေစေခြင်းကမတက်နိုင်အောင်ဆင်းရဲသောသူနှင့်ဆိုင်သောတရားဖြစ်သည်ဟုမိန်တော်မူ၏။မြေ33မှ38ဓာရုတ်ဖျားသည်မောရှိနှင့်အာယုန်အားမိန်တော်မူဒီကတင်တို့ပိုင်ထက်ရာငါပြေးသောခန္ဓာပြီတို့တင်တို့ရောက်သောအခါတင်တို့နေရာထူပြီတွင်အင်းသုံးတခု၌နူနာကိုငါဆွဲစေလင်၎င်းအင်းချင်းသည်ရိပရဟိတ်ထံသို့တွား၍ အကျွန်ုပ်အင်ကိုနူနာဆွဲဟန်ရှိပါ၏ဟုပြောဆိုလင်လကောထိုအိမ်၌ရှိသည်မြတ်တို့သည်မစင်ကြရာတို့ရောက်မည်ကိုစိုးရင်၍ယေဘုဟိုက်သည်နူနာကိုအကြည့်အရှုမဝေးမီရှိသည်မြတ်ကိုထုတ်စေခြင်းဟာစီရင်ရမည်ထိုနောက်ယေဘုဟိုက်သည်ထိုအင်ကိုအကြည့်အရှုဝေး၍အနာကိုကြည့်ရှုသောအခါကြောက်ထည်ရန်ခြံရတို့၌ခတ်စင်းစင်း ကနီလီပြည့်၍ကျောက်ထရန်ဒဲ့၌အနာဆွေးဟန်ရှိလေအိမ်တကားပြင်တို့ထွဲ့၍သူအင်ကိုခုနရဲ့ပတ်လုံးပိတ်ထားရမည်အငယ်36မှ56နှင့်တန်တမဏိ၌ရေပုဟိတိအကြီးရှုလာ၍ကျောက်ထရန်၌အနာတူပွားစဉ်အနာဆွေးသောကျောက်တို့ကိုနှုတ်ပယ်၍ မျိုးပြေမစင်ကြဲသောအရက်၌ပြစ်ထားစီခြင်းကရစ်ပရိုဟိတ်စီရင်၍ထူအင်ဂူအတွင်းပလက်၌ချစ်စီရမည်ချစ်၍ကြသောအမှုန်ကိုယ်လေမျိုးပြေမစင်ကြဲသောအရက်၌တုံပြစ်ရမည်အရင်ကြောက်အစား၌အချားသောကြောက်ကူယူ၍ထဲ့ပြည်လင်အတစ်သောအင်္ဂရေနှင့်မိုးမှန်ရမည်ထို့သောကြောက်ကူနှုတ်ပယ်၍အင်ဂူချစ်ချင်းအတစ်မိုးမှန်ခြင်းကိုပြုပြီးမှ တပံအနာဆွေးပြန်ရင်ရိပရောဟိတ်လည်းအကြည့်ရှိလာ၍ထိုအိမ်၌အနာတိုးပေါ်သည့်မှန်လင်စားတတ်သောနူနာဖြစ်၏ထိုအိမ်သည်မစင်ကျဲသောကြောင့်ကြောက်တက်သားအင်္ဂရိရှစ်သည်မြတ်ကိုဖြိုဖြဲ့၍မြို့ပြင်မစင်ကျဲသောအရက်တို့ယူတော်ရမည်ထိုမှာလည်းဘာထိုအိမ်ကိုပိတ်ထားသည့်ကာလပတ်လုံးအထဲသို့ဝင်ပြီးတော်သူသည်ညံဦးတိုင်အောင်မစင်ကျဲထိုအိမ်၌အိတ်တော်သူ စာတော်တော်သူဒီမိမိအဝတ်ကိုလျှော်ရမည်အင်္ဂလီစနစ်ရှိမှ58ရိပရောဟိတအကြည့်ရှုလာသောအခါအင်ကိုအသက်မွန်းမှန်ပြိမှအနာမတူးပေါ်လင်အနာပြုတ်သောကြောင့်ထိုအင်သည်စင်ကြဲ့ဤဟုစည်ရင်ရမည်ထိုအင်ကိုစင်ကြဲစေခြင်းဟံငှက်နှကောင်းအာရစ်တတနီမောင်းသောကြဟုတ်တော့ပင်ညွတ်တော့ကိုယူ၍ စီတော့ရေကိုထဲ့တော့မြေအိုးထဲ၌ငှက်တကောင်ကိုတက်ပြီးမှအရိတတဟုတ်တော့ပြညူညီတော်ချူအသက်ရှင်တော့ငှက်ကိုယူ၍ငှက်သွေးရောတော့ရေ၌နစ်ပြီးရင်ထူအင်းကိုခொနှချင်းတိုင်အောင်ဖျန်းရမည်ထို့တော့ငှက်သွေးအဆရှိသည်တို့နှင့်ထူအင်းကိုစင်ကြယ်စေပြီးမှအသက်ရှင်တော့ငှက်ကိုမြို့ပြင်ဟင်းလင်းသောအရတ်၌လွတ်လိုက်လေ ထိုအင်းအဖို့အပြစ်ဖြင်းကိုပြုလင်းစင်ကြင်ရှိလိမိဤရွေးကစင်ကြည်သည်မစင်ကြည်သည်ကိုပိုင်းခြား၍သိစေခြင်းကဘောင်းနူနာအဆရှိသောနူနာအမျိုးမျိုးအဝတ်၌ဆွဲသောနူနာအိမ်၌ဆွဲသောနူနာအဖူရာနာနှုတ်ခွည့်နှင့်ဆိုင်သောနူနာတရားဖြစ်သည်ဟုမိန်တော်မူ၏ခကြီးစင်အားအငယ်၁မှ၈၁ ကပ္ပံမောရှိနှင့်အာယုံအာခါရပြားကပင်တို့သည်ဣဒြေလအမျိုးသားတို့အာဆင့်ဆူရိုက်မြီမှာဤနာဆွဲသောယောက်ျားသည်မစင်ကျဲအစင်ယိုသည်ဖြစ်စေတကားတည်းရက်သည်ဖြစ်စေထိုးထူသည်မစင်ကျဲအိတ်တမြထိုင်တမြတို့အေယာထိုင်ယာတို့သည်လဲမစင်ကျဲသူဤအေယာကိုထီသောသူသူထိုင်ယာအပေါ်မှာထိုင်သောသူ ဝီကိုကိုထီတော်တူတူဤတည်းတွေးကိုထီမိတော်တူသည်မိမိအုတ်ကိုလျှော်၍ကိုကိုရီချိုးရမည်ညံဦးတိုင်အောင်မစင်ချဖြစ်ဤရည်နဆွဲတော်တူစီတော်ကုန်းနှီးလဲမစင်ချသူအောက်၌ရှိသောအရာကိုထီတော်တူသည်ညံဦးတိုင်အောင်မစင်ချတို့အရာဇုံတခုကိုဆုံတော်တူသည်မိမိအုတ်ကိုလျှော်၍ကိုကိုရီချိုးရမည် ညဉ့်ဦးတိုင်အောင်မစင်ကြဲ့ဖြစ်၏ရိဏံဆွဲသောသူသည်လက်မစေးဘဲသူတစ်ပါးကိုလက်နှင်ဖြီးလျင်ထိုသူသည်မိမိအုတ်ကိုလျှော်၍ကိုကိုယ်ရီချိုးရမည်ညဉ့်ဦးတိုင်အောင်မစင်ကြဲ့ဖြစ်၏ရိဏံဆွဲသောသူထီသောမြေတစာကိုခွဲရမည်တက်တားတစာကိုရေနှင်းဆေးရမည်ရိဏံဆွဲသောသူသည်အနာပြောက်သောအခါပြောက်သောနေ့ကစ၍ คนเดียรลมมามิมิอวุโกช่ออยู่สีดอเยนี่โกโกชูทะเพ่นเสญเจยยิอาธมะเด่นัยเลโคณก๋องผิดสีโจกะเล่ณก๋องผิดสีตะขุกุโกทาวะพะยาชีดอไหนปริตัสสีเวยะตกาณาทุส่งแก่อยิยิพรหิอานเปยามิยิพรหิติอปิพเญายิพุตะกังมีชุยะยิพุตะกังกูปูโซยิยิหนันซวยดอตุอโพ ရောရာပြာရှိတော်၌အပြစ်ဖြစ်ခြင်းကိုပြရမည်။ယောက်ျားသည်တုတ်ရီထွက်လျင်တကူလုံးရီချိုးရမည်။ညံဦးတိုင်အောင်မစင်ကြဲ့ဖြစ်၏။တုတ်ရီထီသောအဝတ်တရေရှိသည်များတို့ကိုရီနှင့်လျှော်ရမည်။ညံဦးတိုင်အောင်မစင်ကြဲ့ဖြစ်၏။ယောက်ျားသည်မိန်းမနှင့်တန်ဝံတပြုလျင်နှစ်ယောက်စလုံးတို့သည်ရီချိုးရမည်။ညံဦးတိုင်အောင်မစင်ကြဲ့ဖြစ်၏။အငယ်၁၉မှ นะเสนလေမိမန်ဒီဥဒုရောက်ရင်ခုန်ရဲ့ပတ်လုံးဥဒုမစင်ကြာ၌နေရမည်သူကိုထီတော်သူသည်ညာဥတိုင်အောင်မစင်ကြဖြစ်ဤဥဒုမစင်ကြလေအိတ်သမျထိုင်သမျတို့သည်မစင်ကြဖြစ်ဤသူဤအိမ်ယာသူဤထိုင်ယာကိုထီတော်သူသည်မိမိအုတ်ကိုလျှော်၍ကိုကိုယ်ရီချိုးရမည်ညာဥတိုင်အောင်မစင်ကြဖြစ်ဤသူဤနေရာထိုင်ရန်ဆွ့နှင့် သူနေရထိုင်ရကိုသိတော်တူသည်ညာဥတန်အောင်မစင်ကြဖြစ်ဤဥဒုရောက်တော်မိမနှင့်တန်ဝန္တပြုတော်တူသည်ခொနည်းပလုံမစင်ကြအိယာရှိသည်မြလည်းမစင်ကြဖြစ်ဤအငယ်ဒစနေငါးမှာ30ဥဒုမစင်ကြရာကာလလွန်မှတွေးယူနာမပြောက်လင်အနာမပြောက်မိတိုင်အောင်ဥဒုမစင်ကြလက်နေရတကယ်သူမစင်ကြဖြစ်ဤ အနာမပြုတ်မိတိုင်အောင်သူဤအိရာဒီဥဒုမစင်ကြဲသောအိရာကဲသို့လကောင်းထိုင်ရာဒီလည်းထိုကဲသို့လကောင်းမစင်ကြဲဖြစ်ကြ၏ထိုရာတို့ကိုထီသောသူဒီလည်းမစင်ကြဲသောကြောင့်မိမိအဝတ်ကိုလျှော်၍ကိုကိုယ်ရေချိုးရမည်ညာဦးတိုင်အောင်မစင်ကြဲဖြစ်၏ထိုမိမ့်မသည်တွေးယိုနာပြောက်၍ခွန်နေရလိုရင်စင်ကြဲလိမ့်မည်အာထမတိ၌ခိုးနကောင်ဖြစ်စေဂျိုးကလေးနကောင်ဖြစ်စေ တခုခုကိုပရိသသိဝိယတေရောတကနာရေဘုဟိတံသူဆောင်ခဲ့ရမည်ရေဘုဟိတိအပိပ္ဖြေယာရေပိုတကံမိရှုယရေပိုတကံကိုပူဇော်၍ဥဒုမစင်ကြောမိမတ်ဖို့ဒါဝရဖျားရှိတော်၌အပိပ္ဖြေခြင်းကိုပြုရမည်အငယ်31မှ33ထို့တို့ဣရိလအမြူတာတို့သည်မိမိတို့တွင်ရှိသောငါတဲရောကိုယဉ်ယူးစေ၍ မိမိတို့မစင်ကြေညာ၌မတိစီချင်းကသူတို့ကိုမစင်ကြေခြင်းနှင့်ကင်းစင်စေရမည်။ဤရွေးကဤညာဆွဲသောသူတုတ်ရီထွက်၍ညှူးသောသူဥဒုရောက်သောမိမ၊တန်ဝတပြုသောယောက်ျားမိမမစင်ကြေသောမိမနှင့်တန်ဝတပြုသောယောက်ျားစောင့်ရသောတရားဖြစ်သည်ဟုမိန့်တော်မူ၏။ခဤစချောအငယ်တက်မှ10 อายุ่งอีตาเนี่ยวโตทีทารุพญาชีโตไนปูโซยืเตโดนองทารุพญาทีโมเชออ้าไม่หนอหมูดีกาเตอโกอายุงดีเตบีเนกีนลุมีอาจองตันชิหยาฐานะโดอเถติตตาอโปมาเตนโดอพ้งโกกวยกาโดกะละกาอต้วนโตอคาคัทเต็งมเวินสีจิ้งห่าสิ้นโซลองาดีติตตาพงอโปโมเตในทีช้ามี အယုန်ဒီတန်ရှင်းရာဌာနတော်အသေးတို့အဘဲတို့ဝေရမြည်နှီးခုမူကအပြစ်ပြရာရစ်ဖို့အသက်ပြိုးသောနွားတိတကောင်မိရှိုရာရစ်ဖို့တိုးတိတကောင်ပါရမြီတန်ရှင်းသောပိတ်ချောအင်းကြီးပိတ်ချောဘောင်းဘီကိုဝတ်၍ပိတ်ချောကပန်းကိုဆီးရမြီပိတ်ချောဘောင်းကိုလည်းဆောင်းရမြီထိုအဝတ်အစားတို့ဒီတန်ရှင်းသောကြောင့်ကိုကိုယ်ရချိုးပြီးမှဝတ်ဆင်ရမြီ အပိပိရေပိုစိတ်တငဲနှက်ကောင်မိရှိုရရစ်ဖို့သိုးတကောင်ကိုဣဒွေလမြူသားပရိတတ်လက်မှန်ခံယူရမည်အာယုန်ဒီမိမိနှင့်ဆိုင်သောမိမိအပစ်ဖြေရာရစ်နွားကိုပူဇော်၍မိမိအဖိုးနှင့်မိမိအိမ်သူများအဖိုးအပစ်ဖြေခြင်းကိုပြုရမည်စိတ်နှက်ကောင်ကိုလည်းယူ၍ပရိတတ်စီဝေးရာတဲတော်တက္ကနာသာဝရဖျားရှိတော်၌ဆက်ကရမည် အယုန်ဒီထိုစိတ်နှက္ကံကို vartheta ဘုရားအဖို့စေည်တန်တန်လွတ်လပ်လဟအဖို့တတန်စေည်တန်နှစ်တန်ချွေ vartheta ဘုရားအဖို့စေည်တန်ကြသောစိတ်ကိုဆောင်ရွက်၍အပြစ်ဖြရာရဖြစ်ပူဇော်ရမည်လွတ်လပ်လဟအဖို့စေည်တန်ကြသောစိတ်ကိုအတက်ရှင်လျက် vartheta ဘုရားရှိတော်၌ဆိတ်၍သူအပေါ်မှာအပြစ်ဖြင်းကိုပြုပြီးလျှင်တော၌လွတ်လပ်လဟတို့ ထွက်လိုက်ရပြီအင်ရက်စက်ပြတ်မှ74အာယုန်ဒီမိမိနဲ့ဆိုင်သောအပြစ်ဖြေရာရစ်နွားကိုဆောင်ခဲ့ပြီလေမိမိအဖိုးနဲ့မိမိအိမ်သူအိမ်သားများအဖိုးအပြစ်ဖြေခြင်းကိုပြု၍မိမိနဲ့ဆိုင်သောအပြစ်ဖြေရာရစ်နွားကိုတတ်ရံပြီဒါရုရဖျားရှိတော်ရစ်ပလင်မီခဲနဲ့ပြည်သောလင်ပန်းကိုကြိုင်လေ ညေဆွာတော့နန္တာပေါင်းမွေအမုံကိုမိမိလက်၌အပြည့်ယူ၍ကလကံအတွင်းတို့ဆောင်းသွေးရမြီထိုအခါသူဒီသေးဘိနစ်ကင်းလွီအကြောင်းနန္တာပေါင်းအခိုးငွေဒီတက်တေခန့်ချက်အပေါ်မှာရှိသောတိတ္တာဖုံးကိုမုံးစေခြင်းဟာသာဝရဘုရားရှိတော်၌နန္တာပေါင်းကိုမီးဖော်မှတင်ရမြီနှောအသွေးအချို့ကိုလည်းယူ၍အရှိ့မြဏဘက် တਿੱတ္တဖုံးအပေါ်၌လက်ညိုးနှင့်ဖြန့်ရမည်တਿੱတ္တဖုံးရှိ၌လေခොနှစ်ချောင်းတန်းအောင်လက်ညိုးနှင့်ဖြန့်ရမည်အငယ်55မှ56ထို့နောက်လူများနှင့်ဆိုင်သောအပြစ်ပြရာရစ်စိတ်ကိုတက်၍အတွေးကိုကလေးကံအတွင်းတို့ဆောင်ရက်ပြီးလျှင်နှွားအတွေးကိုဖြန့်တကဲ့သို့တਿੱတ္တဖုံးအပေါ်၌၎င်းရှေး၌၎င်းဖြန့်ရမည် ဤဒေလာအမျိုးသားတို့၏မစင်ကျဲသောအပြစ်ကြောင့်၎င်းပြမှားသောအပြစ်အမျိုးမျိုးတို့ကြောင့်၎င်းတန်ရှင်းရာဌာနတော်အဖို့အပြစ်ဖြေခြင်းကိုပြုရမည်ထို့သောဤဒေလာအမျိုးသားတို့၏မစင်ကျဲသောအပြစ်အแทမှနေရသောပရိတ်သစည်းဝေးရာတဲတော်အဖို့ပြုရမည်တန်ရှင်းရာဌာနတော်၌အပြစ်ဖြေခြင်းကိုပြုအပ်သောကဝင့်သောအခါမိမိအဖို့မိမိအိမ်သူအိမ်သားများအဖို့ဤဒေလာပရိတ်သ အပေါင်းတို့အဖို့အပြစ်ဖြေခြင်းကိုပြ ्यू မထွဲ့မိတိုင်အောင်ပရိသသီဝေယာတဲတော်တဲမှာအဘေတူမြတ်မနေရနောက်တဖန်ထာဝရဖျားရှိတော်ရစ်ပလင်တို့ထွက်လာ၍ထူပလင်အဖို့အပြစ်ဖြေခြင်းကိုပြွန့်သောကလောအသွေးစိတ်အသွေးကိုယူ၍ရစ်ပလင်ပတ်လေဥဂျိုတို့၌ထဲရမည်ရစ်ပလင်အပေါ်၌လည်းထူအသွေးကိုလက်ညိုးနှင့်ခုံးကြိမ်တိုင်အောင်ဖျန်း၍ ဤကြေလံအမျိုးသားတို့၏မစင်ကျဲသောအပြစ်မှစင်ကြယ်တန့်ရှင်းစေရမည်။အငြင်းစမနစလင့်ရှိထူထူတန့်ရှင်းရထာနာတို့အဖို့ပြိတ္တစည်းဝိယတဲရတို့အဖို့ရစ်ပလင်အဖို့အပြစ်ပြေခြင်းကိုပြည့်စည်ပြီးမှအသက်ရှင်သောဆိတ်ကိုဆောင်ကြရမည်။အာယုန်ဒီအသက်ရှင်သောဆိတ်ကောင်းပေါ်မှလက်နှဖက်ကိုတင်လျက်ဤကြေလံအမျိုးသားတို့ဒူးစီရိုက်မှဆ ảy ၍ ပြမသောအပြစ်အမျိုးမျိုးရှိသမျှတို့ကိုဖော်ပြ၍စိတ်ကောင်းပုံမှန်တင်ထားပြီလေတော်လျောသောလူတွင်တောသူစီလွတ်ရမြည်သူတို့အပြစ်ရှိသမျှကိုလူမနေသောအရက်တို့ဆောင်းသွသောထူစိတ်ကိုတိုး၌လွတ်လိုက်ရမြည်တပန်းအာယုန်ဒီပြိတတ်စီးဝိညာတဲတော်တဲသူဝေဝေတသင်းဟာဌာနတော်တဲသူအရင်ဝင်သောအခါဝတ်တော်ပိတ်ချောအဝတ်ကိုချွတ်၍ သူအရက်၌ထားရမည်တန်ရှင်းရဌာနာ၌ကိုကိုရီချိုး၍မိမိအဝတ်ကိုဝုတ်ပြီးမှတဖန်ထွက်လာ၍မိမိမီးရှို့ရယက်လူများမီးရှို့ရရစ်ကိုပူသောသည့်ဖြင့်မိမိအဖို့နှင့်လူများအဖို့အပြစ်ဖြေခြင်းကိုပြုရမည်အပြစ်ဖြေရရစ်ကောင်စီဥကိုရစ်ပလင်ပေါ်မှမီးရှို့ရမည်လွတ်လပ်လဟာတို့စိတ်ကိုလွှတ်လိုက်တော်တူသည်လေမိမိအဝတ်ကိုလျှော်၍ ကူကူရီချိုးရမြီထိုးနှောက်မှတက်သေးသို့ဝင်ရမြီတက်ရှင်းရာဌာနတော်၌အပြစ်ပြေခြင်းကိုပြုအပ်သောကဆောင်းတွင်းသောအသွေးနှင့်ဆိုင်သောအပြစ်ပြေရာရစ်နွားကို၎င်းအပြစ်ပြေရာရစ်ဆိတ်ကို၎င်းတက်ပြင်တို့ယူတွွား၍အေးအသာချင်းတူကိုမိရှို့ရမြီမိရှို့သောသူသည်လဲမိမိအဝတ်ကိုလျှော်၍ကူကူရီချိုးရမြီထိုးနှောက်မှတက်သေးသို့ဝင်ရမြီ အငယ်နစနေကူမ34တင်တို့ဒီအစင်ဆောင်ရသောပြဉ္ညတောဟုမူကအမျိုးသားချင်းဖြစ်စေတင်တို့တွင်တဲနေသောတပံမျိုးသားဖြစ်စေတတ္တမလဆယ်ရက်နေ့၌အလုတ်ကအင်းမလုချိုးချံစွာခြင်းလက်နေရကြမည်အကြောင်းမူကတင်တို့ဒီသာဝရဘုရားရှိတော်၌အပြည့်ရှိသည်များတို့နှင့်င်းစင်ပြီးအကြောင်းထိုနေ့ရက်၌ယစ်ပရောဟိတ်တီတင်တို့ကိုစင်ကြယ်စေခြင်းက အပြစ်ဖြေခြင်းကိုပြုရမည်ထိုနည်းယသည့်သာဝရဖြာပညတ်တော်တိုင်းတင်တို့ရင်ဝို့ရာဥပုံနစ်ချိုးချန်စွာကျင့်ရသောနည်းဖြစ်သည်အဖအယာ၌ယေပုရဟိတ်အမှုကိုဆောင်စီခြင်းငှာအယေယပုရဟိတ်လက်မှဘိသိက်နှင့်တကွယေပုရဟိတ်အရာကိုခံတော်မူသည်ထိုအပြစ်ဖြေခြင်းကိုပြုရမည်ထိုယေပုရဟိတ်သည်တန်ရှင်းသောပိတ်ချောအဝတ်ကိုဝတ်၍တန်ရှင်းရာဌာနတော်အဖို့ ပရိသသစည်းဝေးရာတဲတော်အဖို့ရစ်ပလင်အဖို့ရစ်ဘရခေမြအဖို့ပရိသတ်အပေါင်းတို့အဖို့အပြစ်ဖြစ်ခြင်းကိုပြောရမည်။ဤွေကဤဒေလအမျိုးသားတို့အပြစ်ရှိသည်များတို့ကြောင့်တစ်နှစ်တခါအပြစ်ဖြစ်ခြင်းကိုပြုမည်အကြောင်းသင်တို့သည်အစဉ်ဆောက်ရသောပညာတော်ဖြစ်သည်ဟုမောရှိအားသာရုပ္พရာမှာထားတော်မူသည့်အတိုင်းအာယုံပြုလေ၏။ ကံကြီး၁၆အငယ်၁မှ၉တပံမောရှိအားသာဝရဘုရားကတင်းဒီအာယုန်နှင့်သူဤသာဤဒေလအမျိုးသားတို့အားဆင့်ဆူရမည်မှဤဒေလအမျိုးသားစုံတယောက်တီတိုးဆိတ်နွားကိုတတ်သေးမှတတ်သည့်ဖြစ်စေတက်ပြဲမှတတ်သည့်ဖြစ်စေသာဝရဘုရားဤတဲတော်ရှိတွင်သာဝရဘုရားအားပူဇော်တကပြုခြင်းငှာပြိပတ်စည်းဝေးရာတဲတော်တကားသို့မဆောင်ခဲ့လင် ထိုသူဒီအသက်တတ်သောအပြည့်ရှိသည်ဟုမှတ်ရမည်အသက်တတ်သောထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်ဤကြေလအမျိုးသားတို့သည်တော၌ပူဇော်သောရစ်တို့ကိုပြိတ္တစည်းဝေးရာတဲတော်တကားရှိတွင်ဒါဝရဖျားထံတော်မှရစ်ပရောဟိတ်ရှိသူဆောင်ခဲ့၍ဒါဝရဖျားအာမိတ်တဟာရရစ်ပူဇော်စီခြင်းကထိုသူစီရင်ရသည်ရစ်ပရောဟိတ်သည်ထိုရစ်ကောင်တွဲကို ព្រះតាសីវៈទេរតកាណានៃရှိទោតារុបភារីយិបលិញបោមាភញ្ញីសិឧគូលេតារុបភារអាមួយចែងបានពុមីជុយាមីទ ੁਰ ុតិអធិកកម៉ាយឿនតកេទូណៅតផានណស្សូទោអាយិមពុសោយៈឥពីញត្តិទ ੁਰ ុអញោអសិនសិសោញយតោពីញត្តោភិទ្ធតិឥត្រេលានអញោតាជិនភិទ្ធិសិតិនទោទ្វិនតេនីទោតបានញោតាភិទ្ធិសិ မိရှိုရယစ်အသရှိသောအချားသောယစ်တစုံတစ်ခုကိုပူဇော်သောအခါဒါဝရဖျံအားပူဇော်တကပြုခြင်းကပြိတ္တစီဝေယတကားတို့မဆောင်ခဲ့လင်ထိုသူကိုသူဤအမျိုးမှပယ်ရှင်းရမည်ဟုသူတို့အားဆင့်ဆိုရမည်အင်္ဂယတစေမဆ၆ဣဒရေလအမျိုးသားမှဆက်၍တင်းတို့တွင်တင်းနေသောတပန်းမျိုးသားဇုံတစ်ယောက်သည် အသွေးတမျိုးမျိုးကိုစားရင်ထိုးသူကိုငာသည်မျက်နှာထား၍သူဤအမျိုးမှပယ်ရှင်းပြီအเจ้าမူကားကိုခန္ဓာအသက်သည်အသွေး၌တည်လို့ပြုသောအဖြစ်ကိုဖြေစေခြင်းကထိုးအသွေးကိုတင်လို့အားရစ်ပလင်ပေါ်မှငာပီးပြီလူအဖြစ်ကိုဖြေသောအရာကအသွေးဖြစ်သည်ထို့ကြောင့်တင်တို့၌အဘယ်သူမျှအသွေးကိုမစားရတင်တို့တွင်တဲနေသောတပတ်မျိုးသားလေအသွေးကို မစရယဟုဣဒ္ဒေလအမျိုးသားတို့အားငါအမိမ့်တော်ရှိ၏ဣဒ္ဒေလအမျိုးသားမစရွေသင်တို့တွင်တဲနေသောတပန်မျိုးသားဇုံတယောက်တီပုံဆိုးလို့၍စားရပြုတာငှက်ကိုဖမ်းမိရင်တွေးကိုတွွန်၍မျိုးနှင့်ဖုံးအုပ်ရမည်အသွေးသည်ခတ်သိမ်းသောကိုခန္ဓာအတက်ရှင်အเจ้าဖြစ်၏ထို့ကြောင့်သင်တို့သည်ဇုံတစ်ခုသောကိုခန္ဓာ၏အသွေးကိုမစရယဟု ဣ గ్ర ေလအမျိုးသားတို့အန်ငံ့အမိတ်တော်ရှိ၏ခတ်သိန်းသောကိုခန္ဓာအသက်သည်အသွေး၌တည်သောကြောင့်အသွေးကိုစားသောသူမည်디ကပယ်ရှင်းခြင်းကိုခံရမည်အလိုလိုတည်သောကောင်အာရဲကြိုက်၍တည်သောအကောင်ဤအသားကိုစားသောကိုအမျိုးသားတပန်မျိုးသားမည်디ကစားလျှင်မိမိအုပ်ကိုလျှော်၍ကိုကိုယ်ရီချွရမည်ညဥ်ဥတိုင်အောင်မစင်ကြွယ်ဖြစ်၏ထို့နောက်စင်ကြယ်ခြင်းရှိ၏ အဝူဂိုလ်မရှောယေမချိုးလျင်ကိုအပြစ်ကိုကိုခံရမိဟုသာရဘဖျားဒီပြင်းညတ်တော်မူ၏ခန္ဒီဆက်ရှေအငယ်တင့်မှန်ငါတဖန်မောရှေအားသာရဘဖျားကတင်ဒီဤထရေလာအမျိုးသားတို့အားဆင့်ဆူရမည်မှငါဒီတင်တို့ဤဖျားသခင်သာရဘဖျားဖြစ်၏တင်တို့နေပူးသောအေဂုတုဘီဤအချင်းကို၎င်းတင်တို့ကိုငါပို့ဆောင်လက်တန်းတော် ကနပြီအကျင့်ကုန်လကောတင်တို့ဒီမကျင့်သူတို့တရားလမ်းတို့မလိုက်ရကြငါစီရင်ချက်ရှိသည့်အတိုင်းခြေပေငါပညာတရားလမ်းတို့လိုက်ခြင်းကစောင်းလျှောက်ရကြမည်ငါဒီတင်တို့ဤဖျားဒခင်သာရဖျားဖြစ်ဤထို့ကြောင့်ငါစီရင်ထုံးဖွဲ့ချက်တို့ကိုစောင်းလျှောက်ရကြမည်ထို့အကျင့်ကိုကျင့်တော်မူသည်ထို့အကျင့်အားဖြင့်အသက်ရှင်လေမည်ငါဒီသာရဖျားဖြစ်ဤအမြေချုံမ လဆန်း၃တင်တို့တွင်အပေသူမြကိုပောက်ဖို့တော်သောသူကိုချင်း၍တန်ဝံတမပြူရငါသည်ထာဝရဖျားဖြစ်၏တေအပန်းနဲ့သာဆိုင်သောတေအမိကိုမချင်းရကိုအမိဖြစ်သောကြောင့်တန်ဝံတမပြူရကိုအဖအီးမယားမိဒီကိုမချင်းရအဖားနှင့်သာဆိုင်၏တေအင်းဒီ၌မွေးဖွားသည့်ဖြစ်စေအခြားသောအရတ်၌မွေးဖွားသည့်ဖြစ်စေ တေးနမဂုမချင်းရကိုရင်သွေးဖြစ်တော်သည့်မြေးကိုမချင်းရအမိချသောလေတပတိဖြစ်တော်နမဂုမချင်းရတင်းအဖအ í ပောက်ဖို့ရင်ဖြစ်တော်အဖအ í နမဂု၎င်းတင်းအမိအ í ပောက်ဖို့ရင်ဖြစ်တော်အမိအ í ညီအမဂု၎င်းအဖအ í ညီကိုနှင်သာဆိုင်တော်မိကြီးမိတွင်ဖြစ်တော်အဖအ í ညီကိုမယားဂု၎င်းတားအ í မယားဒီဟုသောချွေးမဂု၎င်း ဤကိုနှင့်သာဆိုင်သောဤကိုဤမယားကို၎င်းမချင်းရကိုမယားဤပေါက်ဖော်ရင်းဖြစ်သောမယားဤသမီးမယားဤမီးကိုမချင်းရမတရားသောအမှုဖြစ်၏ကိုမယားကိုနှောက်ယှက်ခြင်းကသူအသက်ရှင်စဉ်တွင်သူဤညီမကိုမသိမ်းရဥဒုရောက်၍မစင်ကြယ်သောမိမကိုလည်းမချင်းရကိုကိုညီညူးစီလည်းသူ့မယားကိုမပြစ်မှားရ တိတာတမီတို့ကိုမောလုဖျားအာမိဖြစ်မပူโซယတိဖျားသည်ခင်နာမရောကိုမရှုပ်မချယငါတိသောရဖျားဖြစ်ဤမိမနှင့်ပေါင်းဖော်တကယ်သူယောက်ျားချင်းမပေါင်းဖော်ယရွန်ရှားဘွယ်အမှုဖြစ်ဤကိုကိုကိုညှဉ်းညူးစေ၍တိရစ္ဆာန်နှင့်မပေါင်းဖော်ယမိမသည်လဲမိမိနှင့်တိရစ္ဆာန်ဤပေါင်းဖော်ခြင်းကိုမခံယရိုရှားဘွယ်တော့ရောနှောခြင်းဖြစ်ဤ အငယ်နစနေလီမ30ထူထို့သောအမှုအာ न न းဖြင့်ကိုကိုကိုမငည်ယူးစေရတင်တို့ရှိမှငါနှင့်ထုတ်တော်လူအမျိုးမျိုးတို့သည်ထူထို့သောအမှုကိုပြည့် आ आ ၍ကြီးညူးကြ၏သူတို့ပြည်သည်လဲကြီးညူး၏ကြီးညူးသောအပြစ်ကြောင့်ငါဆုံမှ၍ထိုပြည်သည်မိမိသားတို့ကိုအော့အံလေမီတင်တို့မူကငါစီရင်ထုံးဖွက်ချက်တို့ကိုစောက်ရှောက်ရကြမည် ထိုပြည်ဒီတင်တို့ရှိ၌ရှိသောလူအမျိုးမျိုးတို့ကိုအောအံတကဲ့သို့တပန်းညျူးချင်းကိုခံ၍တင်တို့ကိုမအောအံစေခြင်းငှာကိုအမျိုးသားဖြစ်စီတင်တို့တွင်တဲနေသောတပန်းမျိုးသားဖြစ်စီထိုတို့ရွှေရှာပွဲအမှုတို့ကိုမပြုရတင်တို့ရှိ၌ရှိသောပြည်သားတို့သည်ထိုတို့သောရွှေရှာပွဲအမှုတို့ကိုပြုသောအားဖြင့်သူတို့ပြည်ဒီညျူးချင်းရှိ၏ ထိုတို့သောရွှင်ရှားပွဲအမှုတို့ကိုပြုတော်သူမြည်ဒီကသူဤအမျိုးမှပယ်ရှင်းခြင်းကိုခံရမည်တို့ဖြစ်၍တင်တို့ရှိ၌ပြုပူသောထိုရွှင်ရှားပွဲထုံးစံတလေတို့တင်တို့ဒီလိုက်၍ကိုကိုကိုမငီညူးစေခြင်းကငါပညာတရားကိုစောင်းလျှောက်ရကြမည်ငါသည်တင်တို့ဤဘုရားသခင်ထာဝရဘုရားဖီဤဟုမိန်တော်မူ၏ ကဉ္စကုအငယ်တိမ့်မှတဆေတပံမောရှိအားသရဘုရားကတင်ဒီဣဂရေလအမျိုးသားပရိသအပေါင်းတို့အာဆိဆူရံ့မြီမှတင်တို့ဤဘုရားသခင်ငါသာရဘုရားသည်တန်ရှင်းသောကြောင့်တင်တို့လည်းတန်ရှင်းခြင်းရှိကြလောလူတိုင်းကိုမိဘကိုຢູ່သေးရမြီငါဥပုတ်နေ့တို့ကိုလည်းစောင့်ရမြီငါဒီတင်တို့ဤဘုရားသခင်သရဘုရားဖြစ်ဤ ယုတ်ထုစိန္ဓုကိုလဲမချင်းမကတ်ရကိုအဖို့တုံသောဖရာတို့ကိုမလို့ရငါဒီတင်တို့ဤဖရာသခင်သာရဖရာဖြစ်ဤမိတ္တဟာယရစ်ကိုသာရဖရာအားပူဇော်လင်စိတ်တော်နှင့်တွေးအောင်ပူဇော်ရမြီပူဇော်သောနေ့နှင့်နေပြန်နေ့၌စားရမြီတပည့်နေ့တိုင်အောင်ကြံကျွေးလင်မိရှို့ရမြီတပည့်နေ့၌အနေငယ်ကိုမြှန့်စားလင် ယိုးရှားပွေဖြစ်စိတ်တော်နှင်မတွေ့စားသောသူသည်ထာဝရဘုရား၏တန်ရှင်းသောအရာကိုရှုံချသောကြောင့်မိမိအပြစ်ကိုခံရမည်ထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်ကိုပြေ၌ဖြစ်သောစပားကိုရိတ်သောအခါလယ်ထောင့်တို့ကိုအကုန်စင်မရည်ရတိညာတွင်ကြံကျွင်းသောအရာကိုပြန်၍မကောက်မသိညာကိုစပြစ်သည်ကိုလည်းအကုန်စင်မသိညာ ချံချွင်းသောတိကူပြန်၍မဆွရထူသောတိကူဆင်းရဲသောသူအဲ့စေအာဂန္တုအဖို့ချံချွင်းရမည်ငါသည်တင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏အငြေစက်ติမှ8သူဥษาကိုမခိုးရသူတစ်ပါးကိုမလဲ့စားရတယောက်ကိုတယောက်မှုသာစကားမပြောရငါနာမကိုတန်တီဝိမဟုတ်မမှန်ပဲချိန်ဆူချင်းကိုမပြူရ တိဖျားသိခင်နာမကိုမရှုတ်မချရငါဒီထာဝရဖျားဖြစ်ဤကိုယ်นี่ဆတ်ဆိုင်တော်သူ၏ဥษาကိုမတရားသည်ဖြင့်မသိญ ्या အနိုင်အထက်ပြည့်ပေမယူရသူငားခံတိုက်သောအခါကိုတ냐လုံးຫນแหนဲ့တိုင်အောင်မထ้าရနာပင်သောသူကိုမချိန်ဆရမည်စီမမြင်သောသူရှိမှတိမိ၍လဲเสียကိုမထ้าရတိဖျားသိခင်ကိုကြောက်ရွံ့ရမည် ငါဒီထာဝရဖျားဖြစ်ဤတရား widetilde သည့်အမှုမှာမတရားသည့်မစီရင်ရစီရင်သောသူဘဲ၌မငဲ့�ွဲ့ကြီးသောသူဤမျက်နာကိုမထောက်ဘဲကိုအမျိုးသားချင်းကိုတရားသည်ဖြင့်စီရင်ရမည်သူအထရေပြတ်သောသတင်းကိုကြားပြောခြင်းကကိုအမျိုးသားချင်းတို့တွင်မလက်လေရကိုနစ်ဆတ်ဆိုင်သောသူကိုဒေစီခြင်းကမချမ်းစီရငါဒီထာဝရဖျားဖြစ်ဤ တင့်ဤကိုကိုစိတ်အခုခံမရှိရကိုနှစ်ဆတ်ဆိုင်တော်တူ၌ရှိသောအပြစ်ကိုတတ်တန်းမရှိစေဘဲသူ့ကိုအမှန်ဆုံးမရမည်တင့်အမျိုးသားချင်းဒီတင့်ကိုပြမှလေကိုတိုင်းအပြစ်ပြယ်၍မတုံညာအညိုးမထာရကိုနှစ်ဆတ်ဆိုင်တော်တူကိုကိုနှစ်အမြ့ချဲ့ရမည်ငါသည်ထော်ရဖျားဖြစ်၏အငယ်69မှ256 ငါဤပိညာတရားကိုတွင်တို့ဒီဆောင်းရချမိအမျိုးချသောတတိဆန်အထီးမတို့ကိုမရှက်မတင်စေရချာနာသောမျိုးစိတ်ကိုယောနှို့၍လေ၌မကျဲရဝါနှင့်တူးမွေရော၍ရတောအဝတ်ကိုမကိုရထိမင်းဆောင်နှင်းလျက်မရွေးမလွတ်သေးသောကြုံမိမနှင့်တည်နေသောသူဒီရိုက်နှင့်ချင်းကိုခံရမိထိုမိမသည်သူကြုံဖြစ်သောကြောင့်တည်ဖြစ်နှင့်လွတ်ရမိ ယောက်ျားဒီလေဒုရှိ့ဖြရာရစ်ဖို့တိုးထီးတကောင်ကိုပရိသတ်စည်းဝေးရာတဲတော်တက္ကနာသာဝရဘုရားထံတော်သို့ဆောင်ကြရမည်ထိုယောက်ျားပြုတ်မိသောအပြစ်ကိုဖြေရှင်းကဒုရှိ့ဖြရာရစ်တိုးကိုရစ်ဘရဟိတ်တိသာဝရဘုရားရှေ့မှပူဇော်ရမည်ထိုယောက်ျားသည်အပြစ်လွတ်ခြင်းသို့ရောက်လေမည်တင်တို့ဒီငါပေးသွန်းပြည်တို့ရောက်၍သာအပ်တို့အပင်အမျိုးမျိုးကိုစိုက်ပြီးမှ တုံးရင်ပလုံတီးသောအတီးကိုအေးပြင်းဠီးခြင်းကိုမခံသောအတီးဟု၍မှတ်ရမည်ထိုအတီးကိုမဆားရသဒ္ဒဋနှင့်တွင်တီးသောအတီးရှိသည်မြတ်သည့်တိုက်ရှင်း၍တာဝရဖျားဤကျေးဇူးတော်ကိုချီးမွမ်းပူရဖြစ်ရမည်ပိစမနှင့်တွင်တီးသောအတီးကိုစားရမည်ထိုတို့ပြုလင်အပင်တို့သည်တာ၍တီးကြလေမည်ငါသည်တင်တို့၏ဖျားသခင်တာဝရဖျားဖြစ်၏ အငယ်နစနစ်၆မှ၃၁ခုနှစ်အသွေးပါသောအတေကောင်းကိုမဆ ਾਇ ရမကောင်းသောအတက်ကိုမပြည့်စွုရကာလဘီဒင်းကိုမကြည့်ရဥကောင်းအနာပတ်လည်း၌သပင်ကိုဝွင့်၍မရိပ်ရပမုံးကိုလည်းမရိပ်ရတေသောသူတို့အတွက်ကိုအသံကိုမခုတ်မရှရတန်ဘူးမထိုးရငါဒီထာဝရဖျားဖြစ်ဤကိုသမီးကိုပြစ်စံဖြစ်စေခြင်းမှာမရှုတ်မချရ တို့ပြူလင်းတပြီလုံးဒီမတ ਿਆਂ သောမေထုံတို့လက်၍အာရမမှုနှင့်ပြည်လိမိငါဥပုန်နေတို့ကိုစောင့်၍ငါတန်ရှင်းရာဌာနတို့ကိုယူသေးရမည်ငါဒီထော်ရပ္ဖျားဖြစ်ဤကိုကိုကိုညင်ညူးစေခြင်းကနတ်ဝင်သူကိုမမှီဝဲရဆိုးလောက်သူကိုလည်းမရှာဖွေရငါဒီတင်တို့၏ဖျားသခင်ထော်ရပ္ဖျားဖြစ်ဤသဘင်ဖြူသောသူရှေ့မှထရရမည် တဲချီသောသူ၏မျက်နှာကိုယူစေရမည်တိဖြားသခင်ကိုကြောက်ရွံ့ရမည်ငါသည်သာဝရဘုရားဖြစ်၏တိဤပြည်၌တည်နေသောဧသည်ကိုမနှင်းစေရတင်နှင့်အတူနေသောဧသည်ကိုကိုမျိုးတန်းချင်းကဲ့သို့မှတ်ရမည်ကိုနှင့်အမြှင့်ချရမည်သင်တို့သည်အေဂုတုပြည်၌ဧသည်ဖြစ်ကြဘူးပြီငါသည်သင်တို့၏ဘုရားသခင်သာဝရဘုရားဖြစ်၏တိုင်းထွာသောအမှုချင်းတွယ်သောအမှု ချင်းတွယ်သောအမှု၌မတရားစွာမပြုရ။မှန်သောခြင်တွင်မှန်သောအလေမှန်သောအေးဖာမှန်သောဟိန်တို့ကိုတုံးရမည်။ငါသည်တင်တို့ကိုအေဂုတုပြီမှနှုတ်ဆောင်သောတင်တို့၏ပြားသခင်ထာဝရဘုရားဖြစ်၏။တင်တို့သည်ငါ့စီရင်ထုံးဖွဲ့ချက်အလုံးစုံတို့ကိုဆုံးရှောက်ရရချမည်။ငါသည်ထာဝရဘုရားဖြစ်သည်ဟုမိန်တော်မူ၏။ ကိနစေအငငယ်တက်မှရှစ်တဖန်မောရှိအားသာရဖျက်ကတင်းဒီဣဒေလအမျိုးသားတို့အားဆိဆူရမည်မှဣဒေလအမျိုးသားဖြစ်စီဣဒေလအမျိုး၌တဲနေသောတပားအမျိုးသားဖြစ်စီမိမိတားကိုမောလုတ်ဖျက်အားဆက်ကတော့သူသည်အသေးတတ်ချင်းကိုအမှန်ခံရမည်ပြည်သားတို့လည်းဂဲနှင့်ပြည့်ရချင်မြတ်သက်ရှင်းရာဌာနတော်ကိုညဉ်းညူးစီလျက် ငါတိုင်ရှင်းသောနာမတို့ကိုရှုံချလျက်မိမိသားကိုမောလုဖျားအားဆက်ကတော့သူကိုငါသည်မျက်နှာထား၍"တူဤအမျိုးမှပယ်ရှင်းမီမိမိသားကိုမောလုဖျားအားဆက်ကတော့သူကိုပြည်သားတို့သည်အမှုမထမ်းမတတ်ဖဲနေလေထိုတို့နေသောသူနှင့်"တူဤအိမ်သူအိမ်သားတို့ကိုငါသည်မျက်နှာထား၍ထိုသူကိုလည်းကောင်း"တူနှင့်အတူ မိုးလုတ်ဖျားထန်၌မှားရင်သောသူကို၎င်းသူတို့အမျိုးမှပယ်ရှင်းပြီလမ်းလွဲ၍နတ်ဝင်သူစုံးလုတ်သူနောက်သို့လိုက်လေမှားရင်သောသူကိုငါသည်မျက်နှာထား၍သူဤအမျိုးမှပယ်ရှင်းပြီသင်တို့ဤဖျားသခင်ငါထောက်ရက်ဖျားသည်တန်ရှင်းသောကြောင့်သင်တို့သည်ကိုယ်ကိုယ်တန်ရှင်းစေပြီတန်ရှင်းခြင်းရှိကြလောငါဤနိဒယတို့ကိုချေဆောင်ရကြမည် နာဒီတေနုကိုတန်ရှင်းစေသောသာဝရဗျာဘိ။အငေကုမ၂၁မိဘကိုချိန်စေသောသူတိုင်းအသေးသက်ချင်းကိုအမှန်ခံရမည်။မိဘကိုချိန်စေသောကြောင့်တည်တိုက်သောအပြစ်ရှိ၏။သူ့မြားကိုပြှ့မှားသောသူသည်မှားယွင်းသောမိမှန်းနှင့်တကွအသေးသက်ချင်းကိုအမှန်ခံရမည်။ကိုအဖအမိမယားနှင့် တဲ့နေတော်သူဒီအဖနှင်သာဆိုင်သောအရာကိုပြင်းမာသောကြောင့်ထိုမိမမနှင့်တကွာအသေးတတ်ချင်းကိုအမှန်ခံရမည်။တေဒိုက်သောအပြစ်ရှိ၏။ယောက်ျားဒီကိုချွေးမနှင့်တင့်နေလင်ထိုသူတို့ယောက်တို့ဒီရုံရှာပွေသောရောနိုချင်းကိုပြုသောကြောင့်အသေးတတ်ချင်းကိုအမှန်ခံရမည်။တေဒိုက်သောအပြစ်ရှိ၏။မိမမနှင့်ပေါင်းဖော်သကဲ့သို့ယောက်ျားချင်းပေါင်းဖော်လင် ထိုသူနှစ်ရောက်တို့သည်ရွှေရှားပွေသောအမှုကိုပြုသောကြောင့်အသေးသက်ချင်းကိုအမှန်ခံရမည်။တေတိုက်သောအပြစ်ရှိ၏။ယောက်ျားသည်တမိနှင့်အမိကိုမရပြုတ်လျှင်မတရားသောအမှုဖြစ်၏။တင်းတို့တွင်မတရားသောအမှုမရှိစေခြင်းငှာထိုသူသုံးရောက်တို့ကိုမိရှုရမည်။ယောက်ျားသည်တရိษံနှင့်ပေါင်းဖော်လျှင်အသေးသက်ချင်းကိုအမှန်ခံရမည်။ထိုတရိษံကိုလည်းတိုက်ရံမည်။မိန်းမသည်လည်းမိမိနှင့်တရိษံဤ ပောင်းပေါ်ကျဉ်းကိုခံရင်ထိုမိမ့်မနဲ့တရိษံဒီအသေးသက်ချင်းကိုအမှန်ခံရမည်တေတိုက်တော့အပြစ်ရှိ၏ယောက်ျားဒီအဖအီးသမီးအမိအီးသမီးဖြစ်သောမိမိနှမနဲ့တင့်နေရင်မတရားတော့အမှုဖြစ်၏ထိုသူတို့ဒီအမျိုးသားချင်းတို့ရှင့်မုံ၌ပယ်ရှင်းချင်းကိုခံရကြမည်ထိုယောက်ျားဒီနှမနဲ့တင့်နေသောကြောင့်မိမိအပြစ်ကိုခံရမည် ယောက်ျားသည်ဥဒုရောက်လျက်ရှိသောမိန်းမနှင့်တင့်နေလင်ထိုသူတို့သည်သဘောတူ၍သွေးသွန်အနာကိုထေရှားစေသောကြောင့်သူတို့အမျိုးမှပယ်ရှင်းခြင်းကိုခံရကြမည်အဖအီးနှမအမိအီးညီမနှင့်မတင့်မနေရထိုတို့တို့ပောက်ဖို့ရည်နှင့်တင့်နေသောသူတို့သည်မိမိအဖြစ်ကိုခံရကြမည်အဖအီးညီကိုမယားနှင့်တင့်နေလင်အဖအီးညီကိုနှင်သာဆိုင်သော အရာကိုပြတ်မှားတော့ကြောင်းထိုသူတို့သည်မိမိအပြစ်ကိုခံရသည်ဖြစ်သက်သက်လုံးတားမရဘဲနေရလိမ့်မည်ဤကိုယ်ဤမယားနှင့်တင့်နေလိမ့်ဤညူသောအမှုဖြစ်၏ဤကိုယ်နှင့်သာဆိုင်သောအရာကိုပြတ်မှားတော့ကြောင်းထိုသူတို့သည်တားမရဘဲနေရလိမ့်မည်အငြိ29မှ29တင်တို့ကိုငါပို့ဆောင်၍နေရချသောပြည်သည် မောအန်စီချင်းကတင်တို့ဒီငါစီရင်ထုံးဖွဲ့တများတို့ကိုကျင့်ဆောင်ရမည်တင်တို့ရှိမှငါနှင်ထုတ်တော်လူအမျိုးမျိုးတို့ဤဘာသာတလေတို့မလိုက်ရတို့တို့ဒီထိုတို့တို့အမှုခသိန်းတို့ကိုပြွသောကြောင့်ငါယွံရှာ၏တို့တို့ပြည်ဒီဟုသောနို့နှင်းပြည့်ရစီသောပြည်ကိုတင်တို့ဒီအမွေခန်းစီချင်းကငါအပိုင်ပေးမည်ဟုငါအမိန်တော်ရှိပြီငါဒီတင်တို့ကိုအခြားသောအမျိုးနှင့် ခွဲထားတို့တင်တို့ဘုရားသခင်သာရဘုရားဖြစ်၏သူအကြောင်းကြောင့်စင်ကြဲသောတန်မစင်ကြဲသောတန်စင်ကြဲသောငှက်မစင်ကြဲသောငှက်တို့ကိုပိုင်းခြားရမည်ငါခွဲထားသည့်တိုင်မစင်ကြဲသောတန်ငှက်မြေပေါ်မှာတွဲတက်သောတရိษံတစုံတစ်ခုအပြင်ကိုကိုကိုရွှေရှာပွဲမဖြစ်เสียရငါသာရဘုရားတန်ရှင်းသည့်ဖြစ်၍တင်တို့ကိုငါအလိုရှိသည့်ဖြင့် အချမ်းတော်အမျိုးနှင့်ခွဲထားသောကြောင့်ငါ့အဖို့တန်ရှင်းခြင်းရှိရကြမည်။ရောက်ကြဖြစ်စေမိမ့်မဖြစ်စေ၊နှံ့ဝင်တော်သူဆုံးလုတော်သူသည်အသေးတတ်ချင်းကိုအမှန်ခံရမည်။ထိုတို့တို့သူကိုခဲနှင့်ပြည့်ရကြမည်။သူ၌တည်တိုက်တော်အပြည့်ရှိသည်ဟုမိမ့်တော်မူ၏။ကန်ဂျီ၂၇အငဲတင့်မှကို တပံမောရှိအားသရဖြာကတင်ဒီအာယုန်ဤသားရိပရောဟိတောအာဆိဆူယမြီမာအမျိုးသားချင်းတေသောအွဲ့တင်တို့တွင်အဘေသူမြညီညူချင်းမရှိရတို့ရတွင်ပေါ့ဖို့ယင်တိဟုသောမိပသာတမိညီကိုလေမနေသောကညာနှမယင့်အတွက်ညီညူချင်းကိုခံရသောအခွင့်ရှိ၏အမျိုးသားချင်းသူကြီးအွဲ့ ကိုကိုကိုရှုပ်ချ၍ညီညူခြင်းမရှိရရေပရောဟိတ္တိသပင်ကိုမရိပ်ရပမုံကိုမရိပ်ရအသား၌ခုတ်ခြားခြင်းကိုမပြုရသူသည်မိမိဘုရားတခင်ဖုတန့်ရှင်းရမည်မိမိဘုရားတခင်ဤနာမတော်ကိုမရှုတ်မချရသာဝရဘုရားအာမိဖြင့်ပြုသောပူဇောတကမိမိဘုရားတခင်ဤအစာအာဟာရကိုပူဇော်သောကြောင့်တန့်ရှင်းခြင်းရှိရမည်သူသည်ပြစ်ဒစာမိမတ် 地里别多美满，人人挂到美满的陌生朋友，妹妹偏的看破，担心也依；弟弟偏的看白头哥，吃多姜，哥哥担心岁月，弟弟担心多米，哥哥担心多，丫头二偏担心伊，一不黑的米地，鼻子上落雨，哥哥哥胸腔里，妹妹怕哥胸腔也摇伊，偷偷哥微笑也米。 အငေးတစမစငာမိမိအမျိုးသားချင်းတို့တွင်အဝတ်တစားစင်လျက်အရာ၌ခံထား၍မိမိကောင်းပေါ်မှာဆီလောင်းခြင်းဗိတ်တိတ်ကိုခံသောယေဘုဟိမင်းသည်မိမိကောင်း၌တစားကိုမချွတ်ရမိမိအဝတ်ကိုမဆုတ်ရအသေးကောင်းကိုမချင်းရမိဘအတွေ့ညင်ညူးခြင်းကိုမခံရတန်ရှင်းရာဌာနတော်ထဲကမထွက်ရမိမိဖ ያ သခင်ဤ แต่ชินหะฐานะโดยกูไม่ชอบไม่ชายาอจ้อหมู่กามิมิพระทิกินอิเบ้เตษีนี่ใส่โดยเต็งจิกูซ้องยะโดยตุภิฆาดีถาวรพระภิฆิยิพรเฮมินดิอปูกัญญาหนึ่งตาส่งเผยยามีมกซูมาเนเนกัวโดยเมมะตีละเป็ดโดยเมมะปิฎสะเมมะเนี่ยไม่ส่งเผยยามิมิอมิโอตาเชอปูกัญญาหนึ่งตาส่งเผยยามี မိမိသားကိုအမျိုးသားချင်းတို့တွင်မရှုတ်မချရငါသာရဖျာဒီယေပရဟိမင်းကိုတန်ရှင်းစေသည်ဟုမိန့်တော်မူ၏အငယ်6မှ24တဖန်မောရှေအားသာရဖျာကတင်းသည်အယုံအားဆင်းဆူရမည်မှတဤအမျိုးအစဉ်ဆက်တွင်ကို၌အပြစ်ရှိတော်မူသည်မိမိဖျာသခင်ပွေးရောကိုဆက်ကအန်တော်ငါမချေးမကရ မြစ္စည်းကံတော်တူခြေစွန့်တော်တူနှောက်ပီတော်တူအင်ကာပူလွန်တော်တူလက်ချိုးတော်တူခြေချိုးတော်တူကျောကုန်းတော်တူတုတော်တူမြစ္စည်းနာတော်တူဝဲဆွဲတော်တူရားနာဆွဲတော်တူဝေးဆိပ်ပြက်တော်တူဒီမချင်းမကက်ရရေပရောဟိတ်အာယုံအမျိုးတွင်ကို၌အပြစ်ပါတော်တူသစုံတယောက်မြတ်တော်ရဘပြားအားမိဖြစ်ပြုတော် ပူသောတကာကိုဆက်ကန့်အံတော်ငံမချင်းမကက်ရကို၌အပြစ်ပါသောကြောင့်မိမိဘုရားတစ်ခင်ဤမုံတော်ကိုဆက်ကန့်အံတော်ငံမချင်းမကက်ရတန်ရှင်းသောမုတ်ဖြစ်စီအလွန်တန်ရှင်းသောမုတ်ဖြစ်စီမိမိဘုရားတစ်ခင်ဤမုံတော်ကိုစားရမည်ကို၌အပြစ်ပါသောကြောင့်ငါတန်ရှင်းရဌာနအယတ်တုကိုရှုံချမိကိုစိုးရင်း၍ ကလကအတွင်းတို့မဝင်ရရစ်ပလင်တို့မချင်းမကတ်ရငါသာရဖျားသည်ထိုအရတ်တို့ကိုတန့်ရှင်းစေသည်ဟုမိန့်တော်မူ၏မောရှိသည်အာယုန်နှင့်သူဤသားဤကြေလမြို့သားအပေါင်းတို့အားဆင့်ဆိုလေ၏ကံကြီးနစနေနှစ်အငေတိမကိုတပန်းသာရဖျားသည်မောရှိအားမိန့်တော်မူဒီက အယုန်နှင့်သူဤသားတို့သည်ငါအဖို့တန်ရှင်းစေသောအရာအဖျင်တန်ရှင်းသောငါ၏နာမတော်ကိုမရှုတ်မချဘဲဤဒေလာအမျိုးသားတို့သည်တန်ရှင်းသောအရာများဖြင့်ကိုကိုကိုကြွားစီရမည်အကြောင်းဆင့်ဆိုလောငါသည်သာဝရဖျားဖြစ်၏သာဝရဖျားအဖို့ဤဒေလာအမျိုးသားတန်ရှင်းစေသည်ဖြင့်တန်ရှင်းခြင်းရှိသောအရာတို့ကိုကိုမစင်ကြဲနှင့် ချင်းကတော့ရှင်ဘောဟိအမျိုးသားမြည်ဒီကငါ့ธรรมပယ်ရှင်းခြင်းကိုခံရမြည်ငါသည်ထာဝရဖျားဖြစ်ဤနုနာဤနာဆွဲသောအာယုန်ဤအမျိုးသားမြည်ဒီကမစင်ကြဲမီတိုင်အောင်တန်ရှင်းသောအရာကိုမဆားရအသေးကောင်နှင့်ဆိုင်၍မတန်ရှင်းသောအရာကိုဤတော်သူတုပ်ရီထွက်တော်သူညစ်ညူးစေ၍တော်တတ်သောဒိဋ္ဌိဆန်ကိုဤတော်သူ ဤညူးချင်းဆုံးတခုဆွဲ၍ဤညူးသောသူထိုသောသောသူကို widetilde မြသောသူတို့သည်ညာဥတိုင်းအောင်မစင်ကျဖြစ်မိကိုဂူရေမချိုးမင်းနေလင်တန်ရှင်းသောအရာကိုမဆားရနေဝင်သောနောက်မှတန်ရှင်းခြင်းတို့ရောက်တီဖြစ်၍တန်ရှင်းသောအရာသည်သူတို့ဆားเสียဖြစ်သောကြောင့်ထိုနောက်မှဆားရကြမည်အလိုလိုတည်သောအကောင်တားရဲကဲ့၍တည်သောအကောင်အဖျင်း ကိုယ်ကိုညင်ညူးစေ၍မဆာရငါသည်သာဝရဖျားဖြစ်ဤရေပရောဟိတ်တို့သည်ငါပညာတော်ကိုဖြစ်သဖြင့်ကိုအပြစ်ကိုခံရမတေရမြည်အကြောင်းငါပညာတရားကိုစောင့်ရှောက်ရကြမြည်ငါသာရဖျားသည်သူတို့ကိုတန့်ရှင်းစေ၏အငေးတစဲမဆေချောတပါမြို့တာဒီတန့်ရှင်းတော့အရာကိုမဆာရရေပရောဟိတ်၌တဲနေတို့အဲဒေမဆာရ သူငားလဲမစားရရေပရောဟိတ်ဒီကိုငွေနှင့်ဝယ်တော်သူသူဤအိမ်တိုင်းငွေတော်သူဒီသူဤအစာကိုစားရမြေရေပရောဟိတ်တမီးဒီတဘာအမျိုးသားဤမရဖြစ်ရင်တန်ရှင်သောပူဇော်တကအရာကိုမစားရဒွေယဒွေလင်းတေတော်လကောင်းလင်းနှင့်ကွာတော်လကောင်းတားမရှိဘဲမိမိအဖအိမ်တို့ပြန်၍ငယ်စင်းအခါနေတစ်ခဲတို့နေပြန်နှင်အဖဤအစာကိုစားရမြေ တပာမြို့တာမစယလူဒီတန်ရှင်းသောအရာကိုမတိဘဲစားမိလျှင်စားမိသောအရာဤအဖို့နှင့်တကားငါးအစုတစုကိုထပ်၍ယေဘရဟိအာပေးရမည်ဣသရေလအမျိုးသားတို့ဒီသာရဗျာအာပူဇော်၍တန်ရှင်းသောအရာတို့ကိုမရှုတ်မချရထိုအရာတို့ကိုစားမိ၍ပြိမာသောအပြစ်ကိုမခံစေရငါသာရဗျာဒီသူတို့ကိုတန်ရှင်းစေသည်ဟုမိန်တော်မူ၏ အငြိစိကုနေမနစနေတတဖန်မောရှိအားသာရဗျာကတင်ဒီအာယုန်နှစ်သူဤတာဣဒြေလအမျိုးသားအပေါင်းတို့အားဆဲဆိုရမည်မာဣဒြေလအမျိုးသားဖြစ်စီဣဒြေလအမျိုး၌တင်းနေသောတပံမျိုးသားဖြစ်စီတစ္ဆာဂရီရှိဝေပြုသောပူဇောတကအလိုလိုပြုသောပူဇောတကတိဟုသောမိရှိုရရစ်ကိုဒါရရဗျာအားပူဇောလိုလင်စိတ်တော်နှင့်တွေ့ခြင်းက အပြစ်မပါသောသူစိတ်နှာတိကိုပူဇော်ရမည်အပြစ်ပါသောအကောင်ကိုမပူဇော်ရပူဇော်လေစိတ်တော်နှင့်မတွေ့တစ္ဆာဂရုရှိဝေပြုသောပူဇော်တကအလိုလိုပြုသောပူဇော်တကတို့စိတ်နှာကိုဒါရတ်ဖျားအားရစ်ပူဇော်လိုရင်စိတ်တော်နှင့်တွေ့ခြင်းကစုံလင်ရမည်အငယ်၂၂မှ၂၅အပြစ်တစုံတစ်ခုမျှမရှိရ မြစ္စည်းကံတော်အဖြစ်အယိုးကျိုးသောအဖြစ်အင်္ဂါချွတ်တဲ့သောအဖြစ်မြင်းဖူရှိသောအဖြစ်ဝဲနာရာနာဆွဲသောအဖြစ်တစုံတစ်ခုရှိလျှင်သရရပြားအားမပူဇော်ရရစ်ပလင်ပေါ်မှာသရရပြားအားမီးဖြင့်ပူဇော်တကမပြုရတို့ရတွင်အင်္ဂါပူခြင်းချွတ်တဲ့ခြင်းအပြစ်ရှိသောတိုးစေနှွားကူအလိုလိုပူဇော်တကဖို့ပူဇော်ရမည် တစ္ဆာဂရင်း3ရွေးပူဇော်လင်စိတ်တော်နှင့်မွတွေးကျိမ့်နေစုတ်ပြာရံအနာရှိသောအထီးဟူထာဝရဘုရားအားမပူဇော်ရတင်တို့ပြည်၌ထိုထိုသောအကောင်ကိုပူဇော်တက်ကမပြုတ်ရထိုထိုသောအကောင်ကိုတဘာအမျိုးသားဆက်တော်လဲပြက်တော်အပြစ်ပါသောကြောင့်တင်တို့ဤဘုရားသခင်ပွဲတော်ဘုမပူဇော်ရပူဇော်လင်စိတ်တော်နှင့်မွတွေးဟုမိန်တော်မူ၏ အငယ်နစနေချုံမှာ33တပန်းသာရပြားဒီမောရှိအားမိမ့်တော်မူဒီကတိုးစိတ်နွားတို့ဒီမွေးဖွာသောအခါခုနှစ်ရဲ့အတွင်းတွင်တားငယ်ကိုအမိနှင့်မကွာစီရအာသမဏိမဆာ၍သာရပြားအားမိဖြစ်ပူသောတကံမှုတော်သိ၏နွားဖြစ်စီတိုးစိတ်ဖြစ်စီတားမိတကောင်ကိုတနည်းချင်းတွင်မတက်ရဂျေဆူးတော်ဝန်ခံရန်ရစ်ကို အဘရပြားအပူဇော်လို့နိစိတ်တော်နှင့်တွေ့ချင်းဟာပူဇော်လို့တနေ့ချင်းတွင်စာရမြည်နတ်ပြံနေ့တိုင်အောင်မကျင်းစီရငါဒီသာရပြားဖြစ်ဤတင်းတို့သည်ငါပညာတို့ကိုကျင့်ဆောင်ရကြမြည်ငါဒီသာရပြားဖြစ်တန်ရှင်းတော်ငါဤနာမတော်ကိုမရှုတ်မချရဒါရပြားတန်ရှင်းတော်မူသည်ခုဤဒေလာအမျိုးသားတို့သည်ထင်မှတ်ရကြမြည် ငါဒီတင်တို့ဤဘုရားသခင်ဖြစ်ခြင်းဟာတင်တို့ကိုအကုဒုပြီမှနှုတ်ဆောင်၍တန်ရှင်းစေသောထာဝရဘုရားဖြစ်ဤငါဒီထာဝရဘုရားဖြစ်သည်ဟုမိန်တော်မူ၏အခန်းကြီး93အငယ်1မှ6လေးတဖန်မောရှေအာထာဝရဘုရားကတင်ဒီဣသရေလအမျိုးသားတို့အာဆင်းဆူရမြည်မှာတင်တို့သည်စီရင်ရသော ဓမ္မစည်းဝေးချင်းဒီဟုသောငါထာဝရဖျားဤပွဲတော်မြဟူမူက၆ရွေပတ်လုံးအလုလုရမြီတသမ္မနေယတေဉိန်ဝုဆွာနေရသောဥပုန်နေဓမ္မစည်းဝေးချင်းကိုပြုဝသောနေဖြစ်ဤထိုနေ့၌တင်တို့ဒီအလုမလုရကြတင်တို့နေရအရရ၌ထာဝရဖျားဤဥပုန်နေဖြစ်ဤအချင်းတံမှတင်တို့ကြောညာရသောဓမ္မစည်းဝေးချင်းဒီဟုသောထာဝရဖျားဤပွဲတော်မြဟူမူက ပတမလာ14ရဲ့နေ့ညံဦးရန်၌ဒါရတ်ပြားဤပတ္တခါပွဲဖြစ်၏၎င်းလ15ရဲ့နေ့နိုင်သာရပြားဟုအဇုမပွဲကိုခံရကြမီခုနှစ်ပတ်လုံးတသိမဲ့မုံကိုစားရကြမီပထမနေ့၌ဓမ္မစည်းဝေးခြင်းကိုပြုရမီလောကီအလုတ်ကိုမလုပ်ရခုနှစ်ပတ်လုံးဒါရတ်ပြားအာမီဖြင့်ပူဇော်တကာကိုပြုရမီတတိယနေ့၌လည်းဓမ္မစည်းဝေးခြင်းကိုပြုရမီ လောကီအလုကိုမလုရဟုမိန့်တော်မူ၏တပံမောရှိအားသရရပြမိန်တော်မူသေကတင်ဒီဣဒွေလအမျိုးသားတို့အားဆင့်ဆူရမည်မှတင်တို့ဒီငါပေးသောပြည်တို့ရောက်၍စပားကိုရိတ်သောအခါအူကြီးသောကောက်လိုင်းတစည်းကိုရေဘရဟိတ်ထံသို့ဆောင်ခဲ့ရမည်တင်တို့ဒီစိတ်တော်နှင့်တွေ့ခြင်းကရေဘရဟိတ်ဒီဥပုပ်နှင့်လုံးမှနက်ပြန်လေးတွင်ထိုကောက်လိုင်းကိုဒါရရပြရှိတော်၌ ฉีล้วยย่หมี่กောက်ล้ายโกฉีล้วยသောนี่၌อคามละอเป่มะปาသောตู้ตงแก้จีโกทารุระพยัพพุมีชุยะยิ่ปิ๋เปปูโซย่หมี่โถยิ่เนใส่သောบ้อเซนปูโซตะกากาทารุระพย้ามุ้ยจ๋ายยาพุมีผ่นปิ่ต้อปูโซตะกาจีหุโตสีเนยอโดมุญเนนออเม่พย่หมี่ตวนล้องยาปูโซตะกากาสดิยี သုံးလကဖြစ်ရမည်တင်တို့ဤဖျားသခင်ထံတော်တို့ပူဇောတကာကိုဆောင်ခဲ့သောနေ့မရောက်မီ၌မုံစံလဆိုင်သောအတီးနှံကိုမဆားရတင်တို့နေရရရ၌တင်တို့အမျိုးအစင်ဆက်စောင့်ရသောပြည့်ညတ်တော်ဖြစ်သည်အငယ်59မှ23ချီလွဲရာပူဇောတကာကောက်လိုင်းကိုဆောင်ခဲ့သောနေ့ ဥပုညေအလုံးနဲ့ပြန့်နေကဆွေတဲ့ရင်ခွန်တဲ့ရင်စီအောင်ရည်တွေ့ရမည်တတ္တမဥပုညေအလုံးနဲ့ပြန့်နေသည့်အရက်90တိုင်းတိုင်းရည်တွေ့ပြီးလျှင်ဒါရဝဏ်ပြားဘောဇင်ပူဇော်တက္ကအတ္တကိုဆ ẽ ရကြမည်ဒါရဝဏ်ပြားအဖို့အဝူတီသောအတိတဆေဖြင့်ဖုံးကြွက်သောမုံညက်နှောင်းအုံးမင်းနှင့်လို့တော်ချီလွှဲရာမုံနှလုံးကိုတင်တို့အိမ်မှထုတ်ဆောင်ခဲ့၍ တို့မှုနဲ့တကွာအခါမလဲအပြစ်မပါတော့တိုးတငဲခွနကောင်နွားတငဲအထီးတကောင်ဆိတ်နကောင်ကိုဆက်၍ဘောဆင်းပူဇော်တကွာတုံးလုံးရပူဇော်တကွာနဲ့တကွာသာဝရဘုရားအားမွှေးကြိုင်ရာပုမိဖြစ်ပြုတ်တော့ပူဇော်တကာဒီဟုတော့မိရှုရရရက်ကိုသာဝရဘုရားအားပူဇော်ရမည်အပြစ်ဖြစ်ရာရစ်ဖို့ဆိတ်တငဲတကောင်ကို၎င်းမိတဟာရရစ်ဖို့ အကမ္မလေသောတူးတငေနှစ်ကောင်းကို၎င်းပူဇော်၍ရစ်ဘရောဟိတိအူတီသောအတိမုတ်နှင့်တကွာခြိလွဲသည်ဖြင့်တူးတငေနှစ်ကောင်းပါလေသာရဗျာရှိတော်၌ခြိလွဲရပူဇော်တကံပြုရမည်ထိုအရာတို့သည်လည်းရစ်ဘရောဟိအဖို့သာရဗျာရှိမှတန်ရှင်းသောအရာဖြစ်သည်တူနှင့်၌လည်းဓမ္မစည်းဝေးခြင်းကိုစီရင်ရချမည်လောကီအလုတ်ကိုမလုတ်ရတင်တို့နေရရရ၌ တင်တို့အမျိုးအစင်စက်ဆောင်ရသောကိညံ့ဖြစ်သည်အငြင်းစစ်နှစ်မှာ25ကိုမြင်၌ဖြစ်သောစဘာကိုရိတ်သောအခါလေတောင်းတို့ကအကုန်စင်မရိတ်ရတိညာတွင်ကြံကျွင်းသောအရာကိုပြန်၍မကောက်မသိန်းရထိုအရာကိုစည်ရဲသောသူအဲ့တဲ့အာဂန္ဓုအဖို့ချံချွင်းရမည်ငါဒီတင်တို့၏ဘုရားသခင်သာဝရဘုရားဖြစ်သည်ဟုမိန်တော်မူ၏ တပံမောရှိအားသာဝရဘုရားကတင်သည့်ဣဂြိလံအမျိုးသားတို့အားဆင့်ဆိုရမည်မှတင်တို့သည်တတမလပထမနေ့ရ၌တဘိုးမှုပွဲဓမ္မစည်းဝေးခြင်းကိုပြုဝတ်သောဥပုံကိုဆောင်ရခြင်းမြီလောကီအလုတ်ကိုမလို့ရသာဝရဘုရားအားမိဖြစ်ပြုသောပူဇောတကာကိုဆဲ့ရမည်ဟုမိန်တော်မူ၏အငယ်96မှ31နှစ် တပန်တရပြဒီမရှိအမြင့်တော်မူディガンတတမလာတတမနေသည်လေအပြစ်ပြရာနေဓမ္မစည်းဝေးခြင်းကိုပြုတော်နေဖြစ်၏ချိုးချံစွာကျင့်ရမည်ဒါရတ်ဘရားအာမိဖြင့်ပြုတော်ပူဇော်တကားကိုဆက်ကရမည်ထိုနေ့၌အဘယ်အလုတ်ကိုမျှမလုရာသင်တို့ဘုရားသခင်ဒါရတ်ဘရားရှိတော်၌ကိုအပြစ်ပြခြင်းကိုပြုရတော်နေဖြစ်၏ ထိုနေ့၌ချူးချံစွာမကျင့်သောသူမည်သည့်ကမိမိအမျိုးမှပယ်ရှင်းခြင်းကိုခံရမည်ထိုနေ့၌အလုဇုံတစ်ခုကိုလုသောသူမည်သည့်ကိုသူ၏အမျိုးမှငားပယ်ရှားပြစ်စီမည်အဘယ်အလုကိုမြမလုရသင်တို့အနေရန်ရရ၌သင်တို့အမျိုးအစဉ်အဆက်ဆောက်ရသောပညာတော်ဖြစ်သည်ထိုနေ့သည်ငိမ်ဝတ်စွာလျာသောနေ့ချူးချံစွာကျင့်သောနေ့ဖြစ်၏ ရောမမနေညံဥမဆ၍ నె ဖြံညံဥတိုင်အောင်ဥပုပ်ဆောင်ရမည်ဟုမိန့်တော်မူ၏။အငယ်33မှ54တပံမောရှိအာသာရဖျားကတင်သည့်ဤတွင်လမ်းအမျိုးသားတို့အာဆေဆူရမည်မှတင်တို့သည်တတမလ55ရည်နေမှဆ၍9ရဲ့ပတ်လုံးသာရဖျားအဖို့တကီနေပြွေးကိုခိုင်းရခြင်းမိ အတမနေ၌တမစိဝေချင်းကိုပြုရမည်အလုတ်ကိုမလုရခொနည်းပတ်လုံးသာရပြန်းအားမိဖြင့်ပြုသောပူသောတကာကိုဆက်ကရမည်အာထမနေ၌လည်းဓမ္မစိဝေချင်းကိုပြုဝေသာရပြန်းအားမိဖြင့်ပြုသောပူသောတကာကိုဆက်ကရမည်သူစံသောစိဝေချင်းဖြစ်ဝေလောကီအလုတ်ကိုမလုရဤရေကားသာရပြား၏ဥပုဟုတ်နေသာရပြန်းအားဆက်ကရသောအလှူဒါန တေစာကဒီနေဆိုင်သောပူဇောတကအလိုလိုပြည့်သောပူဇောတကမဒဘာနေရဲ့အသီးသီးတို့၌ဒါရဝတ်ဖျားအားမိဖြင့်ပြည့်သောပူဇောတကမိရှုရရရေဘောစဉ်ပူဇောတကရစ်ပူဇောခြင်းတုံးလောင်းရပူဇောတကကိုပြည့်စေခြင်းကဆင်ရသောဓမ္မစီဝေခြင်းဒါရဝတ်ဖျားဤပွဲတော်မြန်ဖြစ်သည့်ထိုမဒဘာတင်တို့သည်မိအသီးနှံကိုသိမ်းယူသောနောက် တဒ္ဓမာလ59ရဲ့နှိမဆွေခုနှစ်ရပ်လုံးထာရတ်ဘုရားအာပွေးခံရကြမြီပထမနေ့နေ့အာသမနေ့၌ဥပုပ်ဆောင်းရကြမြီပထမနေ့၌ကောင်းမွန်သောတည်တည်သွန်းပလုံခက်မိုးမခန့်ပင်အဆရှိသောအရွက်များသောအပင်ဤအ gain ခက်တို့ကိုယူ၍တင်တို့ဤဘုရားသခင်ထာရတ်ဘုရားရှေ့တော်၌ခုနှစ်ရပ်လုံးရွှေလန်းခြင်းကိုပြုရကြမြီ ထူပွဲတော်ကိုတနစ်တနစ်လျင်ခုန်ရက်ပတ်လုံးသာရဖျံအဖို့ခံရကြမည်တင်တို့အမျိုးအစင်အဆက်စောင့်ရသောပြည်ညတ်တော်ဖြစ်သည်ထူပွဲတော်ကိုတတ္တမလာ၌ခံရကြမည်ဤဒွေလာမျိုးသားတို့ကိုအဂုတူပြီမှနှုတ်ဆောင်သောအခါတက်ခဲ့တဲ့၌နေစီကြောင့်တို့အမျိုးအစင်အဆက်တို့သည်တိမှတ်ပြီးအကြောင်းဤဒွေလာအမျိုးသားအပေါင်းတို့သည် တကယ်တည်းနဲ့ခုန်ရပါလို့လ ia ချမိငါဒီတင်တို့ဖြားသခင်သရတ်ဘုရားဖြစ်သည်ဟုမိမ့်တော်မူ၏မောရှိသည်လည်းသရတ်ဘုရား၏ပွဲတော်များကိုဤကြေရအမျိုးသားတို့အားပြန်ချားလေ၏ခိုင်းနေစနေလေအငယ်တင့်မှလေတပန်သရတ်ဘုရားသည်မောရှိအားမိမ့်တော်မူディガンပြိသက်စည်းဝေးရာတဲတော်တွင်တက်တိခန့်ချက်ကလကံပြင်းမှ မီခု၌အစင်မပ <pit> ြတ်မီးထွညာဘူးတန်တွင်ဒီကိုထောင်း၍ယူသောတန်တွင်စီစစ်ကိုအီးထွေလာမြို့သားတို့သည်တင့်ထန်တို့ဆောင်းခင်းရမိအကြောင်းဆင့်ဆူလောအာယုန်ဒီလဲညာဥမတီနန်နဲ့တိုင်အောင်ထရဖျားရှိတော်၌ထူမှုကိုစီရင်ရမည်တင်တို့အမျိုးအစင်ဆက်စောင့်ရသောပြည်ညတ်တော်ဖြစ်သည်တည်းစင်ကျဲသောမီးခု၌မီးခွက်များကိုအာယုန်ဒီထရဖျားရှိတော်မှ အစင်းအမြင်ပြင်ဆင်ရမည်အငြင်းငားမကိုတင်းသည်မုတ်ညက်ကိုယူ၍မုတ်တလုံးလျင်နှောင်းအောမဲစီမုတ်ဆက်နှလုံးကိုလှုပ်ပြီးလျင်ဓာရုရဖျားရှိစင်ကြဲသောသပွဲပေါ်မှာမုတ်တလုံးပေါ်၌တလုံးကိုထ ắt ဆင်၍တဘုံချောင်းလုံးစီနှစ်ပုံပုံရမြီဓာရုရဖျားအားမိဖြင့်ပြုသောပူသောတကားဤဟုသောအောင့်မဲတော်မူဘိုရာဖြစ်စေခြင်းက ထုံမုံနှစ်ပုံပေါ်မှာစင်ကြဲသော लो ဘံကိုတင်ထားရမည်ဒါရုပ္พရာဘုရားဤပြိန်ညှင်းနှင့်ဤကြေလအမျိုးသားတို့လက်မှခံယူသောထုံမုံကိုအာယုံသည်ဒါရုပ္พရာရှေ့တော်၌ဥပုသ္တ္တန်အစင်မြပြည့်စင်ရမည်ထုံမုံကိုအာယုံနှင့်သူ၏သားတို့သည်ပိုင်ရွေတန်ရှင်းရာဌာနတော်၌စားရကြမည်ဒါရုပ္พရာအာမိဖြင့်ပြုသောပူဇောတကံတည်းက သူမုံတီ vartheta ပညာတော်အတိုင်အာယုံအဖို့အလွန်တန့်ရှင်းသောအရာဖြစ်သည်ဟုမိန်တော်မူ၏အငြေတစဲမစခုနေအဂုထုလူနှင့်ဣဒြေလမိမ့်မရရွေဣဒြေလအမျိုးသားတို့နှင့်သူလိုက်လာသောတားတယောက်တီတတ်သေးမှဣဒြေလလူနှင့်ရန်တွေ့သည်ဖြင့်နာမရောကိုပြင်းမာလျက်ချိန်ဆလေ၏သူသူဤအမိကားဒံအမျိုးဒီပရိသမီး ชีโลမိဖြစ်သည်ပြင်ပသောသူကို మో ရှိထံသို့ဆောင်ယူခဲ့၍ฑารုပ္พရား၏အလိုတော်ကိုမတိမိတိုင်အောင်ချုပ်ထားကြ၏ฑารုပ္พရားကလည်းချိန်စေသောသူကိုတပ်ပြင်သို့ဆောင်တော်၍သူ၏ဇကားကိုကြားတော်သူအပေါင်းတို့သည်သူ၏ခေါင်းပေါ်မှလက်ကိုတင်ပြီးပါပြိတ္တအပေါင်းတို့သည်ကြောက်ခဲနှင့်ပြကြစီတင်းဒီဤဂေလာအမျိုးသားတို့အားဆဲဆိုရမည်မှ မိမိပြားတခင်ကိုကျိန်ဆဲသောသူသည်မိမိအပြစ်ကိုခံရမည်။သာဝရဖျားကြီးနာမတို့ကိုပစ်မှားသောသူသည်အတေတချင်းကိုအမှန်ခံရမည်။ပရိသတ်အပေါင်းတို့သည်ထိုသူကိုအမှန်ကြောက်ခဲဖြင့်ပြရကြမည်။အမျိုးသားချင်းဖြစ်စေ၊ကဘာမျိုးသားဖြစ်စေနာမတို့ကိုပစ်မှားလျှင်အတေတချင်းကိုခံရမည်။လူအသက်ကိုတတ်သောသူသည်လည်းအတေတချင်းကိုအမှန်ခံရမည်။ အငယ်၁၈မှ၂၃ဒရိษ္စံအတက်ကိုတတ်တော်သူဒီလေအဥ္စာရှင်အားတကောင်ွဲ့တကောင်ကိုယော်ရမြီလူဒီအိမ်ဤချင်းကိုနန်းအောင်ပြုလှင်သူကိုပြုသည့်အတိုင်းကိုခံရမြီအယိုးကိုချိုးသည့်အတွေ့အယိုးချိုးချင်းကို၎င်းမျက်စီကိုဖျက်သည့်အတွေ့မျက်စီဖျက်ချင်းကို၎င်းတွားကိုချိုးသည့်အတွက်တွားချိုးချင်းကို၎င်းသူကိုနန်းခြင်းစွာပြုသည့်အတိုင်းကိုတိုင်းနန်းခြင်းစွာခံရမြီ တရိစံတကူတတ်တော်သူဒီတကောင်အတွက်တကောင်ကိုပြန်ပြရမည်လူအသက်ကိုတတ်တော်သူဒီအသေးသက်ချင်းကိုခံရမည်ကိုအမျိုးသားဖြစ်စေသူတစ်ပါးအမျိုးသားဖြစ်စေတပါးတည်သောတရားနှင့်သာဆင်းချင်းကိုခံရမည်ငါသည်တင်းတို့၏ဘုရားခင်သ ార ရဘုရားဖြစ်သည်ဟုမောရှိအားမိန့်တော်မူ၏ဣေရလအမျိုးသားတို့သည်ချိန်စေသောသူကိုတတ်ပြင်တို့ဆောင်တော်၍ကြောက်ခဲနှင့်ပြရမည်အကြောင်း မောရှိစဉ်ဆိုသည်ပြီဘာလို့ကဖျားသည်မောရှိအားမှာထားတော်မသည့်တိုင်သူတို့သည်ပြုကြ၏ခိုင်းနေစနှင့်ကငွေတက်မှခွနဲ့တဖန်တိနာတောင်ပေါ်မှာမောရှိအားထာရပြားကတင်ဒီဤရေလအမျိုးသားတို့အားစဉ်ဆိုရမည်မှာတင်တို့သည်ငါပေးတော်ပြည်တို့ရောက်တော်အခါထိုပြည်သည်ထာရပြားပုဥပုဆောင်ရမည် ကျောင်းနှစ်ပတ်လုံးလည်လို့၍စပြည့်ဥယင်ကိုတုတ်တည်၍အတီးကိုတိမ့်ပြေနေရမည်တတ္တမနှစ်တိသာရဖျားအဖို့ဥဘုတ်နှင့်တပီလုံးညင်ဝှက်စွာနေ၍ဥဘုတ်ဆောင်ရသောနှင့်ဖြစ်၏လည်မလို့ရန်စပြည့်ဥယင်ကိုမတုတ်တည်ရလည်၌အလိုလိုပောက်သောအတီးအနှံကိုမျှမရိပ်ရမတုတ်တည်သောစပြည့်ဥယင်အတီးကိုမျှမဆွရတပီလုံးညင်ဝှက်စွာနေရသောနှင့်ဖြစ်၏ ပီဥပုတ်ဒီဟူသောအလိုလိုဖြစ်ွားသောအရာရှိသည်မြတ်သည်တင်ကိုမှဆက်၍တင်ဤဂျွံဂျွံမှသူငှားဧသည်စားเสียတင်ဤပြည်၌ရှိသောတားရင်တားရဲစားเสียဖြစ်ရမည်အငယ်၈19ဥပုတ်နှစ်ခုနှစ်ခုနှစ်ကိုရေတွက်၍ခုနှစ်နှစ်ခုနှစ်လီဒီဟူသော၄၉နှစ်စေပြီးမှ တဒမလာစေရင်အပြည့်ပြည့်ချင်းပြရနေနိုင်ယူပီလတဘိုးကိုတပည်လုံးမှောက်စီရမည်90မြောက်သွန်းနှစ်ကိုတန့်ရှင်းစေသည်ဖြင့်တပည်လုံး၌ပြည်သားအပေါင်းတို့အားလွရအခွင့်ကိုကြွေးကြော်ရမည်ယူပီလနှစ်ဖြစ်၍လူတိုင်းမိမိပိုင်သောမည်မိအဆွေမျိုးထံတို့ပြန်ရမည်90မြောက်သွန်းနှစ်တီယူပီလနှစ်ဖြစ်သောကြောင့်လေမလို့ရ အလ ulu ပုတ်သောအပင်ကိုမြမျှမရိပ်ရမတုတ်တင်သောသပြည့်ဥယင်အတီးကိုမြမဆွရယူပီလန်းနှစ်ဒီတန်ရှင်းသောနှစ်ဖြစ်သောကြောင့်လယ်နှဲ့ရသောအတီးနှံကိုသာစားရမည်ယူပီလန်းနှစ်တွင်လူတိုင်းမိမိပိုင်သောမြေတို့ပြောင်းရမည်တင်တို့ဒီအချင်းချင်းရုံးဝင်မှုကိုပြုလင်တယောက်ကိုတယောက်မနှင်းဆဲရယူပီလန်းနှစ်လွန်၍ လူတို့နှစ်ပေါင်းအတိနံတိလတန်သောနှစ်ပေါင်းကိုရစ်တွဲ့၍ရောင်ဝဲမှုကိုပြွ့ဝမ်မီထိုတို့အတိတိကြသောနှစ်များကိုလက်၍ရောင်သောကြောင့်နှစ်ပေါင်းအနည်းများအလိုက်အဖိုးလျော့လျင်တိုးလျက်ရောင်ဝဲရမည်တင်တို့သည်တယောက်ကိုတယောက်မနှင်းစေရတင်တို့၏ဖျားသခင်ကိုကြောက်ရွံ့ရမည်ငါသည်တင်တို့၏ဖျားသခင်တာဝရဖျားဖြစ်၏အငယ်၃၈မှ၂၂ တင်တို့ဒီငတ်စီရင်ထုံးဖွဲ့ချက်တို့ကိုကျင်းဆောင်ရင်ထိုပြည်၌ဘေးလူလျက်နေရကြလိမ့်မည်မြည်ဒီလဲမိမိအတီနံကိုပေးသည်ဖြင့်တင်တို့ဒီဝါစွာစား၍ဘေးလူလျက်နေရကြလိမ့်မည်တင်တို့ကလည်းတတ်တမနှစ်တွင်ငါတို့ဒီအပေတို့စမ်းရမည်နီလဲမလို့ရအတီနံကိုမသိမ့်ရပါတကားဟုဆိုလင်ဆတတမနှစ်တွင်တင်တို့ကိုငါကောင်းကြီးပေး၍ထိုနှစ်တွင် သုံးနှစ်အဖို့အပြီးနံကိုဖြစ်စေမီတင်းတို့သည်အာတမနှစ်တွင်လည်လို့၍နဝမနှစ်တွင်အပြီးနံကိုတိညာကာလတိုင်အောင်ဟောင်းသောအပြီးနံကိုစားရကြမည်။ငယ်ငယ်၂၃မှ၂၈မြေကိုသူတပန်းအစင်ပိုင်းစီချင်းမှမယောင်းရမြေဒီငှားဥစ္စာဖြစ်၏တင်းတို့သည်ငှား၌တဲသောအဲ့တဲ့အာကန်ဒုဖြစ်ကြ၏တင်းတို့သည်မြေကိုပိုင်းလေးရာ၌ ရွေးနှုတ်ရသောအခွင့်ကိုပေးရကြမည်တင်းဤအမျိုးသားချင်းသည်ဆင်းရဲ၍မိမိပိုင်သောမျိုးကိုရောင်းလှင့်၎င်းသူဤပေါ့ဖို့စုံတယောက်တီဝယ်ခြင်းကလာလည်၎င်းမိမိပေါ့ဖို့ရောင်းသောအဥ္စာကိုရွေးနှုတ်ရသောအခွင့်ရှိရမည်သူမျိုးကိုရွေးနှုတ်သောသူတယောက်မြမပေါ်မရှိ၍မျိုးရှင်ဟောင်းသည်ကိုယ်တိုင်ရွေးနှုတ်နိုင်သည့်မိမိမျိုးတို့ပြန်အံ့သောကရောင်း၍လွန်သောနှစ်ပေါင်းကိုရစ်တွက်ပြီးမှ လူသည်တို့အဖိုးကိုအပြက်ကရောင်းခဲ့တော်သူအပြန်ပြရမြပြန်၍မပြေးနိုင်လင်ရောင်းခဲ့တော်ဥစ္စာကိုယူပီလံနှစ်တိုင်အောင်ဝယ်တော်သူလက်၌ရှိစေရမြယူပီလံနှစ်တွင်လက်လှုပ်၍အရှင်ဟောင်းလက်တို့ရုပ်စေရမြငွေ29မှ34မြို့ဒင်း၌ရှိသောအင်းကိုအင်းရှင်ရောင်းလင် တနှစ်တွင်းတွင်ရွေးနှုတ်သောအခွင့်ရှိစီရမည်တနှစ်တွင်းတွင်မရွေးနှုတ်လျှင်ထိုးအင်ကိုဝယ်သောသူမှဆွ၍တန်းစဉ်မြင့်စေသူသည်အမြဲပိုင်ရကြမည်ယူပီလန်နှစ်ရောက်တော်လေလက်မလွရမြို့ရူးမရှိရွာ၌ရှိသောအင်ကိုလေရာကဲ့သို့မှတ်၍ရွေးနှုတ်ရသောအခွင့်ရှိ၏ယူပီလန်နှစ်ရောက်တော်အခါလက်လွရမည် တို့ရတွင်လေဝိတန်ပိုင်သောမျိုးနှင့်မျိုးအိမ်တို့ကိုအဘေကာလအချိန်မဆိုးဘဲရွေးနှုတ်ရသောအခွင့်ရှိ၏လေဝိတန်ပိုင်သောမျိုးကို၎င်းအိမ်ကို၎င်းသူတပါးဝယ်လှင်ယူဘီလန်နှစ်ရောက်သောအခါလက်လွှတ်ရမည်အကြောင်းမူကားဣတရေလလူအမျိုးသားတို့တွင်လေဝိတန်တို့သည်ကိုးနီယံမျိုးအိမ်မှတပါးအခြားသောအုပ်စားမရှိသောသောဆိုသောလေဝိတန်မျိုးနှင့်၌ရှိသော လေယာတို့ကိုမယုံရအစဉ်မြဲပိုင်းရမည်။အငယ်35မှ36ဒိအမျိုးသားချင်းသည်ဆင်းရဲ၍လက်အားရသောဖြင့်တပန်းမျိုးသားအဲ့တဲ့အာဂန္ဓုကဲ့သို့ဖြစ်လျင်တင့်ထံမှနေစေခြင်းဟံသူကိုမဆ ਾਇ ရမည်။သူ၌အတိုးပွားကိုမယူရဒိအမျိုးသားချင်းသည်တင့်ထံမှနေစေခြင်းဟံ တေးဤပြားသခင်ကိုကြောက်ရွံ့လို့အတူပွားကိုမြှော်လင့်၍ငွေကို၎င်းစားစရာကို၎င်းတူ၌မချေးမငှားရ။ငါသည်ခန္ဓာပီကိုတင်တို့အားပြ၍တင်တို့ဤပြားသခင်ဖြစ်အပ်သောကတင်တို့ကိုဧကရုပြီမှနှုတ်ဆောင်သောတင်တို့ဤပြားသခင်သာဝရပြားဖြစ်၏။အငယ်39မှ46တေးအမျိုးသားချင်းသည်ဆင်းရဲ၍ တင်းနဲ့အယောင်ခံရင်အစေခံကျုံကိုပြုတဲ့ကဲ့သို့သူကိုအနိုင်မပြုရသူဒီသူငှားကဲ့သို့လည်းကောင်းအဲဒေကဲ့သို့လည်းကောင်းတင့်တယ်မှန်နေ၍ယူပီလာနှစ်တိုင်အောင်အစေခံရမည်ထိုအခါသူဒီတာသမီနှင့်တကွထွက်၍မိမိအဆွေအမျိုး မိမိဘုပ္ပပိုင်သောမိတို့ပြែងယံမိအเจ้าမူကားသူတို့သည်အဂုရူပြီမှငားနှုတ်ဆောင်သောငားဤအမှုထမ်းဖြိဝေအစေးခန်းဂျွံဖြစ်စေခြင်းဟမယုံရသူကိုစန်းတန်းစွာမစီရင်ရတင်းဤဘုရားသခင်ကိုကြောက်ရွံ့ရမိတင်းဒီစေခိုင်းသောဂျွံဂျွံမတို့ကိုတင်ပါလေဝန်းကျင်တို့၌နေသောသာသနာပလူတို့တွင်ဝေရမိသုမာဒဘာတင်းတို့တွင်တဲနေသော ကြုံတဲ့နိုင်ငံသားတို့ကို၎င်းတင်တို့ပြည်၌သူတို့ရသောတာမီးများကို၎င်းွယ်၍ပိုင်ရမြီသူတို့ဒီကျုံတပုတ်ဖြစ်၍တင်တို့နှင့်တင်တို့တာမီးတို့သည်အမွေးခံ၍ပိုင်ရမြီကိုအမျိုးသားချင်းဒီဟုတော့ဤတွင်လအမျိုးသားဖြစ်လင်တယောက်ကိုတယောက်စံတန်းစွာမစီရင်ညာ258ခုနှစ်မှ55 တဲ့အနားမှာတဲနေသောတကြွတနိုင်ငံသားသည်ငွေရတရွေသူဤအနားမှာနေသောသည်အမျိုးသားချင်းဆင်းရဲသည့်ပြင်းတဲအနားမှာတဲနေသောတကြွတနိုင်ငံသားနှင့်၎င်းသူဤတမ်းမီ၌၎င်းကိုကိုရောင်းချလင်ရောင်းပြိမှရွေးနှုတ်တော်အခွင့်ရှိစေရမည်မိမိအမျိုးသားဇုန်တစ်ယောက်သည်ရွေးနှုတ်ရမည်ဘာကြီးဘာတွင်ဤကိုတော်မှတ်စား၍ အဆွေမျိုးပောက်ဖို့ရင်ဇုံတယောက်ဒီရွေးနှုတ်ရမည်ကိုယ်တိုင်တက်နိုင်ရင်လဲကိုကူရွေးနှုတ်ရမည်တခင်နှင့်ကျုံလို့ဒီရောင်းဝယ်တော့နှစ်မှတ်စား၍ယူပီလံနှစ်တန်းအောင်နှစ်ပောင်းကိုရေတွက်ပြီးရင်နှစ်ပောင်းအနေအများကိုထောက်၍၎င်းသူငှားလို့ရတော့ကာလကိုထောက်၍၎င်းကိုအဖိုးကိုစီရင်ရမည်ယူပီလံနှစ်မရောက်မီအစေခံရသောနှစ်ပောင်းအနေအများကိုရေတွက်၍ လူတို့တို့နှပေါင်းအနှဲများလိုက်ရွေးရန်ဖူးကိုဝေရင်ွေတဲကနှုတ်၍ပြန်ပြည့်ရမည်ထိုသူဒီတနှစ်နောက်တနှစ်သူငားခဲ့သူနေရမည်တင့်မြဲမောက်၌ညင်ဆဲခြင်းကိုမခံရထိုတို့သောဤဖြင့်မရွေးမနှုတ်လျှင်ယူပီလန်းနှစ်ရောက်သောအခါသူကိုသားမြတ်သည့်တကွတခင်လက်မှလွတ်ရမည်အကြောင်းမူကားဤဒေလအမျိုးသားတို့သည်ငါဤအမှုဒံဖြစ်ကြ၏ အေဂိုတုပြည်မှာင <laughs> ါနှုတ်ဆောင်ခဲ့တော့ငါဤအမှုဒံဖြစ်ကြဤငါသည်တင်တို့၏ဖျားသခင်ဒါဝဒပြားဖြစ်၏ကာရီနေစနေ6အငယ်173တင်တို့သည်ကိုယ်အဖို့ထုလုတော့ရုတ်ထုစင်ဓုကိုမရှိစေရတင်တို့ပြည်၌ကိုးွယ်เสียမှတ်တိုင်ကိုမစိုက်ရထုသောเจ้าကိုထောင်၍မထားရ ငါဒီတင်တို့ဖြားတခင်သာဝရဖြားဖြစ်ဤငါဥပုန်နေတို့ကိုဆောင်း၍ငါတန်ရှင်းရာဌာဏတို့ကိုယူတည်ရမည်ငါဒီသာဝရဖြားဖြစ်ဤတင်တို့ဒီငါထုံဖွဲ့ရာလမ်းတို့လိုက်၍ငါပညာတို့ကိုကျင့်ဆောင်ခြင်းအချိန်တန်မှငါဒီတင်တို့အဖို့မိုးရွာစေသည်ဖြင့်မြေဒီမိမိဗန္တာကိုပြေး၍ဥယင်အပင်တို့သည်အတိတိကျလိမ့်မည် စပါးနင်းနေသောအမှုသည်စပြစ်တီးညရာကာလတိုင်အောင်၎င်းစပြစ်တီးညသောအမှုသည်မြို့စီကျဲရာကာလတိုင်အောင်၎င်းမိသည်ဖြင့်တင်တို့သည်ဝတ်စွာစား၍ကိုပြီ၌ဘေးလူလျက်နေရကြလိမ့်မည်တင်တို့ပြီ၌စစ်မှုကိုငံညိမ့်စေ၍ချင်းချောက်သောသူရှိပဲတင်တို့သည်အေးရကြလိမ့်မည်သို့သောတာရဲတို့ကိုလည်းငံပယ်ရှမ်းမည်တပြီလုံးသည်ဓာဘေးနှင့် ကင်းတို့လေးမြတင်တို့သည်ရန်သူများကိုလိုက်၍ဓာလည်းလည်းဖြင့်အောင်ကြလိမ့်မည်တင်တို့တွင်လူငါးယောက်သည်ရန်သူတရားကိုလိုက်လိမ့်မည်လူတရားသည်ရန်သူတဲတောင်းကိုပြေးစီ၍ဓာလည်းလည်းဖြင့်အောင်ကြလိမ့်မည်တင်တို့ကိုငါဆုံမှတ်သည်ဖြင့်တူပွားများပြားစီ၍တင်တို့နှင့်ငါပြူသောပရိဉ္စင်ကိုငါမြဲမြံစီမည် တူထာသောစပဟောင်းကိုစား၍မကုန်မီစပတိပေါ်သောကြောင့်အဟောင်းကိုထုတ်ရကြမည်။ငါသည်ဆက်ဆုပ်ရုံရှာခြင်းမရှိဘဲတင်တို့တွင်တဲတော်ကိုတီမီတင်တို့တွင်လည်းလှဲ့လေ၍တင်တို့၏ဖျားသခင်ဖြစ်မီတင်တို့သည်လည်းငါဤလူဖြစ်ကြလေမည်။အေဂုရုပြည်၌အစည်းကြုံခံရသောတင်တို့ကိုငါလွှင့်၍နှုတ်ဆောင်သောတင်တို့၏ဖျားသခင်ထာဝရဖျားဖြစ်၏။တင်တို့၏တပူ ကျိုးကိုငါဖြတ်၍တင်တို့ကိုတက်မှတ်စီပြီအငယ်၄၄မှ၂၀တင်တို့ဒီငှစကားကိုနားမထောင်ဤပညာအလုံးစုံကိုမစောက်ငှစီရင်ထုံးဖွဲချက်များကိုရွှေရှာ၍မချီမမြည်ပြုတ်လေငှပညာတရားကိုမကျင့်ငှပရိညာတစ္ဆာကိုဖြတ်လျင်တင်တို့၌ငါပြုတ်လက်တန်သောအမှုမှူကတင်တို့၌မျက်စိပြက်လေ စေပူပံလျက်ရှိစေခြင်းကထိတ်လန့်သောတဘဒူလာဖြာနာတို့ကိုတင်တို့အပေါ်မှာငါခံထမ်းပြီးတင်တို့သည်မျိုးစေကို జే သောလေအကျိုးမရှိရန်သူတို့သည်အတိနှံကိုဆားကြလိမ့်မည်တင်တို့ကိုငါမျက်နှာထား၍ရန်သူရှိမှဆုံးစေမည်တင်တို့သည်ရန်သူ၏အောက်ဆိုးခြင်းကိုခံရ၍အဘဲသူမြမှလိုက်တော်လေပြီးကြလိမ့်မည် သူမြဲ့လောက်ခံရတော်လေငါစကားကိုနားမထောင်ဘဲနေသေးလင်တင်တို့အပြစ်ကြောင့်ခொနဆသောဒဏ်ကိုငါပေးဥမီတင်တို့မာနအစွဲကိုငါချိုးမီမိုးကောင်းကင်ကိုတန်ခဲ့တော်၎င်းမြေကြီးကိုချေးဝါခဲ့တော်၎င်းငါဖြစ်စေသည်ဖြင့်တင်တို့ဒီအချင်းဤ조사အာထုတ်ကြလိမ့်မည်တင်တို့မည်သည်မိမိဗန္တာကိုမပေးဥယင်ပင်တို့သည်အတီးမတီးကြ အငယ်နစင်တေမှ၂၅တင်တို့ဒီငါစကားကိုနမ်းမထောင်ငါကိုဆန့်ကျင်ပဲပြုတ်လင်တင်တို့အပြည့်လျောက်ခွန်စသောဘီးကြီးကိုငါတက်ရောက်စေမိတင်တို့ဤတန်းတွင်းများကိုချီတွား၍တင်တို့ဤတိရိစ္ဆာန်များကိုဖြက်စီးလေတင်တို့ကိုနှဲစေခြင်းခံတားရဲများကိုငါဆေလွတ်သည်ဖြင့်တင်တို့တော်ရလမ်းမတို့သည်လူဆိုင်ငယ်များဖြစ်ကြလိမ့်မည်ထို့တို့ခံရတော်လဲ တင်တို့ဒီတိမိယငါကူဆန့်ကျင်ပဲပြုသေးလင်ငါဒီလဲတင်တို့ကိုဆန့်ကျင်ပဲပြုဝေတင်တို့အပြစ်ကြောင့်ခொနစတော်ဒံကိုပေး ਉ မိငါပရိငျင်ပဲနိုင်နေ၍တရားစီရင်ရသောဒံပေးကိုတင်တို့အပေါ်မှာငါတဲ့ရောက်စီမိတင်တို့ဒီမြိုတဲ့၌စုဝေးသောအခါကာလနာဘေးကိုငါစီလွတ်၍ရန်သူလက်တို့ရောက်စီမိအင်္ဂဏစနေချုပ်မ ၃၁တင်တို့ဤအစာဟာရအထောက်အပံ့ကိုငါပေရှားတော့ခါမိမတကြိတ်တို့သည်တင်တို့ဤမုံကိုမိဖူတဖူ၌ဖုတ်ပြီးမှထိုမုံကိုချိန်ပီးသည်ဖြင့်တင်တို့သည်ဝတ်စွာမစားရကြထိုမြတ်နှောက်ခရံ့တော့လဲငါစကားကိုနားမထောင်ငါကိုစန့်ကျင်ဘက်ပြုသေးလင်ငါသည်လဲအမျက်ထွက်၍တင်တို့ကိုစန့်ကျင်ဘက်ပြုသည်ဖြင့် တင်တို့အဖြစ်ကြောင့်ခေါဏစသောတံကူပေ ਉ မိတင်တို့သည်ကိုသတ္တိတို့၏အသားကိုစားရကြလေမိတင်တို့မြင်သောအရ мян ကိုငါဖြိုဖြဲ့၍ရုတ်တုစိ ንዱ မြန်ကိုခုန်လဲမိတင်တို့အသေးကောင်မြန်ကိုရုတ်တုစိ ንዱ အသေးကောင်အပေါ်မှပြစ်ချ၍တင်တို့ကိုဆက်ဆုပ်ယိုရှာမိတင်တို့မျိုးမြန်ကိုငါဖြဲ့စည်း၍တန်ရှင်းရာဌာနတို့အကူတုတ်တင်ပယ်ရှင်းသည်ဖြင့် တင်တို့နန္တာပေါင်းအမွေးကြင်ကိုငာမနှံတပည်လုံးကိုငာတုတ်တဲပယ်ရှင်းသောအမှုကိုထိုးပြိ၌နေသောတင်တို့ဤရန်သူတို့သည်မြည်၍မိမောတွွေဝေကြလိမ့်မည်။အငယ်33မှ36တာသနာပတုတို့တွင်တင်တို့ကိုအရရက်ငာကွဲပြားစီ၍ဓာန်ဘူးလျက်လိုက်မည်။တင်တို့ပြည်သည်လဲလူဆိုင်ညာလျက် မျိုးတည်လေပြည့်စည်လေရှိလိမ့်မည်ထို့သောတင်တို့သည်ရံသူပြေး၌နေ၍ကိုပြည်သည်လူစိတ်ဉဏ်လျက်နေသောကာလပတ်လုံးဉေငွတ်စွာနေ၍မိမိဥပုန်နေတို့၌မွေးလျော်ရလိမ့်မည်လူစိတ်ဉဏ်လျက်နေသောကာလပတ်လုံးဉေငွတ်လိမ့်မည်တင်တို့ရှိနေသောခါဥပုန်နေတို့၌ပြည်သည်မငြိမ်မဝှက်ရံရံသူပြေးမှကြံကျွင်းသောတင်တို့ရှိနေလုံးထဲသို့ တေလန်တို့တဘောကငါပေးသွင်းတဲ့ဖြင့်တိရွဲ့လှုပ်တမ်းကြောင့်တင်တို့ဒီကြောက်၍ဓာဘီမှပြေးတကယ်တို့ပြေးကြလိမ့်မည်အဘဲသူမြမလိုက်တော်လေလဲကြလိမ့်မည်အဘဲသူမြမလိုက်ဖဲဓာဘီမှပြေးတော်သူကဲ့သို့တိယောက်အပေါ်မှတိယောက်လဲကြလိမ့်မည်ရန်သူရှိမှရက်နိုင်တော်တကူမရှိရရန်သူပြည်သည်တင်တို့ကိုမျိုးဆား၍သာဒနာပလူတို့တွင်ဆုံရှုံကြလိမ့်မည် ကျန်ချွင်းတော့တယ်တို့ရံသူပြိ၌ကိုအပြစ်ဘိုးဘာတို့အပြစ်ကိုခံလျက်ဘိုးဘာနဲ့တကွာအာချော့ကြလိမ့်မည်ရည်လိစမှာ56တို့ရတွင်သူတို့သည်ငါ့ကိုပင့်မှား၍ငါ့ကိုဆန့်ကျင်ပြဲ့ပြွသောကြောင့်ငါသည်သူတို့ကိုဆန့်ကျင်ပြဲ့ပြွ၍ရံသူပြိတို့ပို့ဆောင်သောအကြောင်းများနှင့်တကွာကိုအပြစ်ဘိုးဘာတို့အပြစ်များကိုပေါ်ပြတောင်းမှန်လျင်၎င်း အကြီးပြန်လီချင်းကိုမခံတော့မိမိတို့ຕະလုံးကိုနှိမ့်ချ၍မိမိတို့အပြစ်ကြောင့်ခံရသောဒဏ်ကိုဝန်ခံခြင်း၎င်းငါသည်ရာကုန်နှင့်ပြုသောဗရိညင်ဤဆက်နှင့်ပြုသောဗရိညင်အာပြန်ခံနှင့်ပြုသောဗရိညင်ကို၎င်းထိုးပြီကို၎င်းငါအုံးမိမီထိုးပြီသည်သူတို့လက်မှလွတ်၍သူတို့မရှိဘဲလူစိတ်ညာလျက်နေခြင်းတွင်မိမိဥပုန်နေတို့၌မွေးလျော်လိမ့်မည် သူတိ we, o, go, mi, way, ang, ု့ဒီငံစီရင်ထုံးဖွဲ့ကြဲများကိုယွန်ရှား၍မတီမြဲ့မြင်ပြုသောအပြစ်ကြောင့်ခံရသောဒဏ်ကိုဝန်ခံရကြလိမ့်မည်။တို့ရတွင်ရံသူပြည်၌နေကြသောအခါသူတို့ကိုရှင်းရှင်းဖြည့်စည်၍တို့တို့နှင့်ငါပြုသောဗရိညင်ကိုပယ်တီတိုင်အောင်သူတို့ကိုငါမစွန့်ပြစ်မယွန်ရှား။ငါသည်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏။ငါသည်တို့၏ဘုရားသခင်ဖြစ်အပ်သောငါတာတနာပန်တို့မျက်မှောက်၌ ဧကတိ <es> to então, erm like ု <normal> ့ပြမငါတုတ်ဆောင်တော့သူတို့ဘိုးဘီနဲ့ငါပြတော့ဗရိညင်ကိုသူတို့အတွက်ငါအုံးမိမိငါဒီသာရဗျာဖြစ်တည်ဟုမိန်တော်မူဤွှိကာသာရဗျာဒီတိနာတောင်ပေါ်မှာဤဂေလံအမျိုးသားတို့အဖို့မောရှေလက်တွင်ထားတော်မူသောစည်ရင်ထုံးဖွဲ့ချက်ပြဉ ्ञ တရားဖြစ်သည်ခန်းကြီးနဲ့ဆနေကိုနေအငယ်တင့်မှရှစ် တပန်မောရှိအားသာရဖြစ်ကတင်းဒီဣဒိလအမျိုးသားတို့အားဆင့်ဆူရမည်မာလူဒီတစ္ဆာဂရိပြု၍ပူဇော်လင်ပူဇော်အပ်သောသူဒီတင်းအဖိုးပြတ်သည့်အတိုင်းသာရဖြစ်ဤဗန္တာတော်ဖြစ်ရမည်တင်းဒီအပေမြအဖိုးပြဲ့ရမည်ဤဟုမူကရောက် जा ကိုအသက်20မှ60အတိုင်းအောင်အကျက်တော်လိုက်ငွေအကျက်90နှင့်အဖိုးပြဲ့ရမည်မိမဖြစ်လျှင် ငွ <ion> the the ေအကျက်30နှင့်အဖိုးပြတ်ရက်မိအတက်9နှစ်မှတီ10နှစ်တိုင်အောင်ရောက်ချာကိုအကျက်20မိမကိုအကျက်30နှစ်အဖိုးပြတ်ရက်မိအတက်တလမှတီ9နှစ်တိုင်အောင်ရောက်ချာကိုငွေ9ကျက်မိမကို3ကျက်နှစ်အဖိုးပြတ်ရက်မိအတက်60လွန်ရင်ရောက်ချာကို65ကျက်မိမကို30နှစ်အဖိုးပြတ်ရက်မိတင်းအဖိုးပြတ်တဲ့အတိုင်းမတတ်နိုင်လေ ယေဘုဟိတံတို့ချင့်ကြွေယေဘုဟိတိတစ္ဆာဂရိပြုသောသူတတ်နိုင်သမျှအတိုင်းအဖိုးပြည့်ရမည်အငေကုမစံငာလူဒီတရိษံကိုထာဝရပြန်အားပူဇော်လင်ပူဇော်သမျှဒီတန့်ရှင်းရမည်ကောင်းဒီဖြစ်စေညံ့ဒီဖြစ်စေတကောင်တွဲတကောင်ကိုမလဲရလဲလို့လျှင်နှစ်ကောင်စလုံးတန့်ရှင်းရမည်ထာဝရပြန်အားမပူဇော်အပ် မစင်ကြဲသောတရိစ္ဆန်ဖြစ်လျင်ယေဘုဟိအားပြ၍ကာမကောင်ရှိသည့်အလျောက်ယေဘုဟိအဖိုးပြရမည်ယေဘုဟိပြတ်သည့်အတိုင်းအဖိုးရှိရမည်ပူဇော်သောသူသည်ရွေးလိုလျှင်အဖိုးရင်းတဲ့ငါးစုတစုကိုထပ်၍ပေးရမည်လူသည်မိမိအိမ်ကိုသာရဖျားဖို့တန်ရှင်းစီလျင်ကာမကောင်ရှိသည့်အလျောက်ယေဘုဟိအဖိုးပြရမည်ယေဘုဟိပြတ်သည့်အတိုင်း အဖိုးရှိရမည်ထိုအိမ်ကိုတန်ရှင်းစေသောသူရွေးလိုလျင်ပြတ်သောအဖိုးရင်နှင့်ငားစုတစုကိုပေး၍အိမ်ကိုယူရမည်အင်ငယ်ဆက်ချုံမှ25လူဒီကိုပိုင်သောလေယာကို vartheta ဖျားဖို့တန်ရှင်းစေရင်မျိုးရိုးမျိုးစီကျေးရသည့်အတိုင်းအဖိုးပြည့်ရမည်မျိုးစီတောမဲကျေးရသောလေကိုငွေအကျက်90နှင့်အဖိုးပြည့်ရမည် ယူပီလန်နှစ်မှာစရွ anything, ေမိမိလေကိုတန်ရှင်းစေလင်ပြည့်သည့်အတိုင်းအဖို့ရှိရမည်ယူပီလန်နှစ်လုံးမှာမိမိလေကိုတန်ရှင်းစေလင်နောက်ယူပီလန်နှစ်မီအောင်လူသေးသောနှစ်ပေါင်းကိုရစ်ပရဟိတ်ရွတ်၍ပြည့်သောအဖို့ရင်ငွေကိုရှော့ရမည်မိမိလေကိုတန်ရှင်းစေသောသူသည်ရွေးလိုလင်ပြည့်သောအဖို့ရင်ဖြင့်ငန်းစုတစုကိုပေး၍ လေကူအပိုင်ယူရမည်ဒုံဟိုးလေကူမယွိလို့အချားတော်တူအားရောက်မိရင်နောက်တစ်ဖန်မယွိရယူပီလန်းနှစ်တွင်ထိုလေသည်အမှုလွတ်တော်အခါကျင်းဆိုတော်လေကဲ့သို့အရရဘရားအာတန့်ရှင်း၍ရေဘရဟိ၏အုပ်စာဖြစ်ရမည်လူဒီကိုပိုင်ရဲမဟုဝဲတော်လေရာကိုထာဝရဘရားဟုတန့်ရှင်းစီရင်ယူပီလန်းနှစ်တိုင်းအောင်ပြတ်တော်အဖို့ကိုရေဘရဟိရည်ကျွက်၍ တော်ရပြယာဖို့တိုက်ရှင်းစီသောဤ၌အဖိုးပြတ်သောငွေကိုပြရမည်ယူပီလန့်နှင့်ရောက်သောအခါထိုလေကိုအရင်ပိုင်၍ရောင်းသောသူလက်တို့ပြန်စီရမည်အဖိုးပြတ်လျာလျာ၌အကြတ်တော်လိုက်ပြရမည်အကြတ်က220ဖြစ်သည်ဒီအငင်းနဲ့7629တော်ရပြယာပိုင်ထိုက်သောသရိစံသားဦးကို အပေတူမြမတန့်ရှင်းစေရနွားဖြစ်စီသိုးဆိတ်ဖြစ်စီဒါဝရဖျားဥစ္စာဖြစ်၏မစင်ကျဲသောတရိစံဖြစ်လျှင်အဖိုးပြည့်သည့်အတိုင်းရွေ့၍ငါးဆုတဆုကိုထပ်၍ပေးရမည်မရွေးလိုလျှင်အဖိုးပြည့်သည့်တိုင်းရုံရမည်တို့ရတွင်လူဖြစ်စီတရိစံဖြစ်စီကိုပိုင်းရင်းလေဖြစ်စီဒါဝရဖျားအားချိန်ဆ၍ပူဇော်သည်။မြကိုမရောက်မရွေးရ ကျင်းဆွေ၍ပူဇော်တပြန့်တို့သည်ဒါဝရဖျားအားအလွန်တန့်ရှင်းရမြီလူကိုပြကျင်းဆွေ၍ပူဇော်လင်နောက်တဖန်မရွေ့ရံတဲ့ရံမြီအငယ်30မှ34စဘာဖြစ်စေတတိဖြစ်စေမိကဖြစ်တမရောအတိဏံဆယ်စုတစ်စုသည်ဒါဝရဖျားဤဘန္တာတော်ဖြစ်ဤဒါဝရဖျားဖို့တန့်ရှင်းရမြီဆယ်စုတစ်စုကိုရွေးလို့လင် အပေါ်ကြီးနှင့်ငါးဆုတဆုကိုထပ်၍ပေးရမည်။နွားဖြစ်စေ၊တိုးဆိတ်ဖြစ်စေ၊ကြိမ်လုံးအောက်၌တောသမပြန့်သောအကောင်ဆယ်ဆုတဆုသည်ဒါဝရဖျားဖို့တန့်ရှင်းရမည်။ကောင်းတလုံး၊ညံ့တလုံးဟုမမေးမစီရ။တကောင်အတွက်တကောင်ကိုမလဲရ။လဲလိုရင်နှစ်ကောင်စလုံးတန့်ရှင်းရမည်။အရှင်းမရွေးရဟုမိန်တော်မူ၏။ဤရဲကဒါဝရဖျားသည်တိညာတောင်ပေါ်မှ ဣဒြေလာအမျိုးသားတို့အဖို့မောရှေ၌သားတော်မူသောပြဉ္ညတ်တော်မြတ်ဖြစ်တည်းရှင်မောရှေစီရင်ရေးထားသောဝုညုရကျမ်းပြီး၏